namo tata bhagavato arahato dhamma dhammo tata namo tata bhagavato arahato dhamma dhammo tata namo tata bhagavato arahato dhamma dhammo tata ယနေ့ညနေဓမ္မစကားဝိုင်းမှာပါဝင်ဆွေးနွေးမဲ့သူများကတော့ဝိသုဒ္ဓိမဓမ္မလံဝိပဿနာဖွဲ့ဥဆောင်နိုင်ရကမဟာတတ္တမဇောတိကရဇာဆရာကြီးဒေါက်တာဦးစိုးလွင်နဲ့အတူဝိသုဒ္ဓိမဓမ္မလံဝိပဿနာအဖွဲ့ရန်ကုန်မှဒေါ်ဆန်းဆန်းလာဒေါ်ဝါနုစိုင်းဆရာမကြီးကြီးခေါ်ဒေါက်တာတင်တင်ဝင်ဒေါက်တာမျိုးစင်တို့ဖြစ်ပါတယ်ဓမ္မစကားဝိုင်းမှာကျွန်တော်ဦးကျင်လှမ MC ဖြစ်ဆောင်ရွက်တော်မှာဖြစ်ပြီးဒေါ်ဆန်းဆန်းလာမှာမော်ဒရေတာဖြစ်ဆောင်ရွက်တော်မှာဖြစ်ပါတယ်ဓမ္မစကားဝိုင်းရဲ့အမည်ကတော့ညဒီစင်းကိုဖြတ်ကျော်ခြင်းဖြစ်ပါတယ်ဓမ္မစကားဝိုင်းစတင်နိုင်ရန်အတွက်မော်ဒရေတာဖြစ်ဆောင်ရွက်မဲ့အမဒေါ်ဆန်းဆန်းလာအားကြီးစားစွာဖိတ်ခေါ်အပ်ပါတယ်ဟုတ်ကဲ့ပါရှင်ဆရာဦးကြည်လင်းကျေးဇူးထူတင်ပါတယ်ယနေ့ကျမတို့စကားဝိုင်းလေးကိုမစတင်မီမှာကျေးဇူးရှင်ဆရာအားအလုံးကိုစားဥထိပ်ပန်စင်ဂါရဝပြုပြီးဆရာဆရာမများအားလုံးကိုကြွားရောက်လာတဲ့ဓမ္မမိတ်ဆွေအားလုံးကိုမင်္ဂလာအပေါင်းနဲ့ပြည့်စုံပါစေလို့နှုတ်ခွန်းဆက်ပါပါတယ်။ကျမတို့စကားဝိုင်းနေတာဝန်တာဆရာကောင်းနာကနိုင်ငံကျော်အားလုံးချစ်ကြတဲ့မတ်ကျူးရဲ့လောကအကျိုးပြုစာပေလေးတွေကိုကျမတို့ဆရာယူဆောင်ပြီးဓမ္မအနှစ်သွင်းပြီးလောကနဲ့ဓမ္မဆက်ဆက်နိုင်တဲ့စကားဝိုင်းတွေအဖြစ်ပြောင်းလဲပေးနိုင်တာကိုတကယ်ကိုဓမ္မပီတိကြည်နုပီတိဖြစ်ရပါလေဆရာလဲကြည်နုပီတိဖြစ်မယ်လို့ယုံကြည်တဲ့အတွက်ကြောင့်ဆရာကိုလည်းကျေးဇူးဆက်ခြင်းတမျိုးလည်းဖြစ်တယ်။နောက်ဓမ္မဖြစ်တဲ့အတွက်ကြောင့်ဘုရားရှင်ကိုလည်းကျေးဇူးဆက်ခြင်းလည်းဖြစ်ပါလေ။ယနေ့စကားဝိုင်းလေးကိုတော့အသွင်မတူအောင်တမျိုးလေးပြန်လုပ်ချင်ပါလေ။ခါတိုင်းဆိုတော့ခေါင်းစဉ်ဖြစ်တဲ့ပိုင်ခေါင်းစဉ်ရဲ့ပိုင်ရှင်ဖြစ်တဲ့မတ်ကျူရဲ့ရင်ဖွင့်ချက်လေးနဲ့စတာပေါ့နော်။ဒီတစ်ခါကျတော့လည်းအသွင်တမျိုးမယိုးရအောင်ဆိုပြီးတော့ကျမတို့သက်ဆိုင်ရာရင်မင်းပြမတ်ကျူကိုအရင်ဆုံးချင်းမပွေးဖွင့်ပဲနဲ့ကျမတို့ညီမတွေကသို့မဟုတ်စာဖတ်ပရိသတ်တွေသို့မဟုတ်နားထောင်နေသူတွေကဒီကောင်းစဉ်လေးကိုဓမ္မနဲ့သာဆိုဘယ်လိုခံစားမလဲဆိုပြီးတော့အများရဲ့ခံစားချက်ကိုကိုစားပြုတဲ့အနေနဲ့အခုပထမဆုံးအပြုံးကြီးယနေ့ရွေးလိုက်တဲ့မတ်ကျူရဲ့ကောင်းစဉ်လေးကိုမပြုံးမလို့များခံစားပါသလဲကောင်းစဉ်ရဲ့ဓမ္မရတလေးကိုလောကနဲ့ဓမ္မပူတွဲပြီးဖွင့်ဟပြီပါနော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်မမဆိုင်ကျမတို့ကဒီတဘာဝတရားကြီးတဲ့မှာပေါ့နော်နေထိုင်ရတဲ့ကျမတို့ဟာဒီတဘာဝတရားကြီးရပါပေါ့နော်လှုပ်ဝက်တယ်စမ်းကြယ်တယ်ဆိုတာကျမတို့သိပါတယ်ဒီကျမတို့ကနော်တာယာလှပတဲ့ရှုဝင်လေးတစ်ခုတွေ့လိုက်လို့ရှင်ကျမတို့တာမန်လူတွေကတော့လှလိုက်တာတာယာလိုက်တာလို့ပဲခံစားမိပါတယ်ဒီမြင်ကွင်းကိုပဲကဗျာဆရာတယောက်ကမြင်လိုက်မယ်ဆိုရင်ကဗျာတပုတ်ဖြစ်သွားပါလေ။စာရေးဆရာတယောက်ကမြင်လိုက်မယ်ဆိုရင်လည်းဝိထုတပုတ်ဖြစ်သွားပါလေ။တချင်းရေးဆရာတယောက်ကမြင်သွားရင်လည်းတချင်းတပုတ်ဖြစ်သွားတယ်လို့ဆိုကြပါလေ။ဒါနဲ့ဆက်ဆက်ပြီးပြောရမယ်ဆိုလို့ရှိရင်ကျမတို့လက်ပတာမျိုးစာပွေဟော့ဟောရောက်ရှိလာတဲ့စာရေးဆရာနွမ်ကြာတန်းရဆိုရင်ဒီမြစ်ကဲဒီအစ်ကြတူကြည့်ပြီးတော့ဝိထုတပုတ်ဖြစ်သွားခဲ့တယ်နော်။ဒီဝိထုလေးရဲ့နာမည်ကတော့ညီဦးရန်ဒီပြန်တက်ပါလေတဲ့ဒီဟာเนาะဒီဝိထုလေးကအမှန်တမ်းမှပဲနာမည်ကြီးဝိထုတပုတ်ဖြစ်ခဲ့ပါတယ်เนาะနောက်တစ်ခုပြောရမယ်ဆိုရင်เนาะမကြသေးခင်ကကွင်လွန်သွားတဲ့เนาะစာရေးဆရာလည်းဖြစ်သင်ရေးဆရာလည်းဖြစ်ပေါ့เนาะဒါရိုက်တာကြီးဘယ်နည်းပေါ့ကိုကလေးတင့်အောင်ဟာလက်ပတာကိုရောက်တဲ့အခါမှာသူကเนาะသူမြစ်ထဲမှာပေါ့เนาะအဲဒီပိုက်ချနေတဲ့တငါအိုကြီးကိုကြည့်ပြီးတော့သူကသင်လေးတပုတ်ဖြစ်သွားခဲ့เนาะအဲ့သင်လေးရဲ့နာမည်ကဇယားလို့အမည်ရပါတယ်ဒီတချင်းလေးอ่ะဆိုရင်တာမန်အားဖြင့်တော့တနာစရာကောင်းတဲ့တချင်းလေးတစ်ပုတ်ပါပေါ့နော်ဒီဒါပေမဲ့နားထောင်တတ်မယ်ဆိုလို့ရှိရင်တော့ဒီဟာဒီတချင်းလေးอ่ะဆိုရင်တန်ဝေကရွယ်တချင်းလေးတစ်ပုတ်ဖြစ်ပါတယ်ဒီလိုပါပဲရှားပုံသားဖြစ်တဲ့စာရေးဆရာဇောကြီးကလည်းဒီအတက်ကြမှာမျောနေတဲ့ဗေဒာဘန်းဗေဒာဘုတ်ကလေးကိုကြည့်ပြီးတော့ပေါ့နော်ဗေဒာလန်းကဗျာလေးထွက်ပေါ်လာပါတယ်ခုဒီနေ့ပန်နက်ဒက်စကရှင်မှာနော်နိုင်ငံကျော်စာရေးဆရာမကြီးဂျူးကလည်းပဲမြင့်တေအကြောင်းကိုခံစားပြီးတော့တော့ဒီနေ့ကျမတို့ပြောကြမယ်မြင့်တစင်းကိုဖြတ်ကျော်ခြင်းဆိုတဲ့ဝိထုလေးတစ်ပုဒ်ကိုရေးသားခဲ့ပါတယ်ဒီဝိထုလေးကိုဖတ်ပြီးတော့
no? Cuma miwa cuma dua tiga objek do. Jadi jama jibin lah le, lusu naik malah. Tapi jadi umian tu ya bimak. Mama julu do, lina bimene kan sangat di, apa sih lawau? Mama juga belu je pun le suin. Tiba awak dia ye, kan semu di ni mah, sewen sahwe kau semua lo, jadi babi, no? Ni mian ni ni awak sih sih ni, ni dzin awak suin ni, ni sayamu, tinjamu, tinjamu ni. No, yang saya mula, betul ni bahu. Ni tu saya, tu bahu tadi asal tu sini ni, ni dapat mati ni dapat. Ado, ni dia, cawang cawang ni pergi si la la. No, cawang ni lumayan juga pergi si la la. Tiada mana ni ada, cawang ni cukup dia, pergi lo si la la sudah bawa mudi barai. Tetapi cawang ni dia, cawang ni lo, cawang barai, cawang ni dia lo, cawang ni lo kat sama. Kalau ni dia. No, nak nak biro, maju apa? Mian balik biol esu. Ni design dia mabe. Cun ni aria, nasi ini. Cun ni aria, timuiri. Cun ni aria, ni titan biro. Jangan saya ni balik. Ado ni dia tu bawah. Mama juga biol mabe. Kau biro, teripu mila balik. Loka ma, tim ni tu, pihatan mu solution. Cuma ruah, dongla uli aria, cuanjin muli, cuaca atuh muli, lume lu cuma temale. Cuma ya maro. Tanda ya, ni kan jiu, cepu dek. Tila temari, pinjari, luar melu, cuma jenah mati betul lepabi. Kan sami barai, lu, macam apa ya? Sih, Yesus temari. Okay, nanti orang ini Yesus temari. Selalu biro, no? Cuma lu di lu suami mel sura kama macam apa? Cuma lu timi desing apa cewa ini sura sadaliu, cuma lu lampu biarai, betul biro. Eh, lu mama bawa, timi desing apa cewa ini, ne? Wutuk liu, sampai liu, papi lo, loka ya awak beli kan sabi. Tapi cuma lo loka ni yang lumi awak bi, siapa yang beri bije? Eh lo dema, ni ni le tu mi kan sari, mimi lo kan sara lo, kau sen liu, amya awak cang awak ibu bawa awak mawai. Okay, Yesus bah, Yesus yang siapa ni tu ko, alun dema misunya, mengelapa si. Di ni tu saya ubah jodin sura di wutuk liu, kalau ya lo, di boleh. Jangan orang pun, kalau pertama banyak ni jamu, bano. Cuma orang ni sebiji, jangan mesum. Kadai kama di betul ni deh mah. Mesti lele ina uye tu kuye di peribakan le. Yesus tani le ni disini, jangan mu antiu. Bangsi biro pobiara ni tuya. Di sini mau, tujuh bulan le di sini mau ni uye cama. Mesti na dari, mesti le dari, anu ami apa dari. โอ้มีเรื่องอะไรข้าจะรู้ยินเนี่ยมาเจ๊เขยดีจีโร่ที่อีน้องยี่อยู่เนี่ยสรุปว่าที่อีน้องยี่เนี่ยอยากส่งเนี่ยพ่อวายอยู่ที่ส่งเมย์รู้สึกไหมคุณชายอะไรเฉยหมดไอ้เฉยมาแบบดูดีเกินอ่ะเจ๊เจ๊ยัดตานาทูยินสั่งอะไรอะไรทำอ่ะไอ้ดอมาตัวผู้ว่ามีรถเดียวเนี่ยเดียวเนี่ยแต่ผมก็ตีละอ่ะยังอ่ะเขียนทารุจอยเนี่ยนาเบย์จุ้ยนาเบย์ทุกคนสั่งทารุเอ๊ะอัตตาจีนาเบย์สุดที่สุดที่ที่ไหนกันผู้ ไอ้พุทธมาเยี่ยนนะเว้ยนี่น่าคันเนี่ยดูเว้ยอะไรอยู่ตัวผมปังกว่าบ่เนาะไอ้ตัวจิมารุดีไม่อยากปังจะบอกว่าที่สาวอะไรที่ไอ้น้องนี่จะพูดมาโอ้ปริบเมย์ยงจิมุนี่มีอาบุแต่โมทาจะพูดอ่ะแต่โอ้รู้เลยป่ะเนาะทารีรู้เลยพบยายเนาะแต่จีเดียรู้ดูกองสันเนี่ยพี่ยังที่ไอ้น้องนี่บอกว่าฮะรู้นี่เนี่ยมามาเช่นนั้นเสียมาเลยป่ะไอ้ตัวนั่นคือว่าที่ไอ้น้องที่พูดเยอะเช่นซะที่เนี่ยบุเช่นมา โอ้เสียมาเยอะเผาเยอะทะเลสุดแล้วโอ้จะอู้อ่ะมีมีเทปปูปีโร่อุซาปีบุสุราลีอุยนุทารีพายไอ้รู้จังหวะทะเลอ่ะที่มันดูเลยมีจีโร่ลุงเอเรนนั่งสุนันนี่ละกว่าจีทารีบุตรทำไมจังหวะยินน่ะมาทันซาร่าที่ยาตัวบริปารีลุทันซาร่าอย่างพารุเลสุดแล้วก็ยิ่งมาจังหวะรัวมีบ้าอุพลาวชิดเดตาตมีกูมวยไทยตาตมีอยู่พลาวชิดเดเผยชิดเดเผยเปียวเปียวเด็กเอ๋อดูยาสุยมีกูละชิดสุเม โอ้กำลังมีหลังตากองชาญนี่สุดเลยเสบงนี่ได้ชีเลยนับรอเลยเสียสัตว์เดนัวจะมาบาลีตีทามีเลสุดเสียเปลี่ยนบาลีสุดนี่นู่นเลยรูปปั้นเดียวใช่บีเนี่ยปกนี้จีจาร์ทำมาประตูปงหินจีเลยสุดอะไรอ่ะมันสุดปกปงปงหินชาติจีจาร์ตุเรียนยาดีได้ไม่ใช่มาเลยแล้วพับที่รัวเลสุดอะไรอ่ะมันดีเลยอะคุณเสียรูปเดียวมีน้องเป็นเดียวมีมาโอ้ถ้าอัดจ้าเลยอัดจ้าชิลูกปกปงปงปกปงชิสงอัดจ้าชิลูกปกปงปงหินจีอ่ะ พี่มาตุ้มยาปุ่มจีอ่ะไอ้รถถ้าจะมารู้อ่ะแต่มิมิโกโก้ชิสงสลาวตีดีคู่ดีคู่ไอ้น้องเนี่ยพ่อมาดีคู่โอ้เสียมาอีอ่ะมิมิเทปีอ่ะมีสุร
อุซาปี้เลยสุดเลยสิกว่าอุซาปี้เลยสุดเลยว่าตะเนียพี่เนาะโอ้นี่ป่าวกิเลสตาโลภตณหูสุ่นจีนโหลจะมาสิมาเสียสายอยู่โหนี่ตีนไปได้คําคันซ่าล่ะบ่โหมิมิสิทธิ์ใดญาตะเกยรอผิดฉินเนี่ยมิมิโหลใดผิดฉินเนี่ยดีอัตตสันนะอยู่เผยพี่รออุซาปี้เนี่ยอายามาสุ่นลุดเลยสิทธิ์ชีเนี่ยไอ้ลุสุ่นลุดเนี่ยสิทธิ์ชีมาเลยเปียเอฉันตาเลยทุกข์ฤทธิ์คันซ่ามาจารย์ดิเสียขัดเต็งชုံเนี่ย นี่บ่ยောက်ปูสุดะอธิกมิ้นต้อจักก็เลยพาเลยสรุปดีกิเลสตาโลภอูสุหมดตัวยินเมดาจังบ่รู้มิมิกูกูอัจฉิสงงาลุสวยทาเลยโลภอูสุหมดลิปาเลยสรุปดาริจมะโหนี่บ่อะห่าริอูก็คันซ้ามิเลยเนาะเนาะตะคูอ่ะจ่ารอลิโหมะจูอ่ะเปียวเลยญิกูเด้จมารู้อ่ะอเมบีบีเป็นเนาะญิกก็จมารู้อเมบีเลยญิเด้อะห่าริอ่ะลิจมะลิผ่ายินเนี่ยใส่วนซ่ารอนักข้าวต้องก็เปลี่ยนผ่ามิเลยเออจมารู้อ่ะ ไอ้นี่โหลเว้ยบลูโดตะเกียงนั้นจ้ะเราจมารู้จมอะห่าดิโหตรึมอีรอโหจมารู้อ่ะนี่สิลุกช้านี่อ่ะกิเลสตาอีนั่วเว้ยกิเลสตาดิเนี่ยล้วนโมบิอเมบี้นี่ล่ะบ่จมารู้อ่ะลุกนี่ล่ะเว้ยลูกขันซ้าล่ะอ่ะดิโมนี่น่ะเนี่ยบ่ซ้าจินเนี่ยบ่เวจินเนี่ยบ่ตั้วจินเนี่ยบ่ลุกจินเนี่ยไอ้ฉินเนี่ยမျိုးสုံเนี่ยเว้ยตนาโลภกิเลสตานี่เนี่ยเว้ยสิไข้หน่าอูจมารู้อ่ะตู้อ่ะไข้ขันบัวจုံบัวผิดนี
ကိလေသာဥပါဒစီခိုင်းတာအဲ့ဒီလိုမဟုတ်ဘဲနဲ့စားတင်တာစားမယ်သွားတင်မှသွားတယ်သွားတင်တာသွားမယ်ဆိုတော့အတိနဲ့ပြန်ပြီးတော့လုံနိုင်မယ်ဆိုရင်တတိရှိတယ်မယ်ဆိုရင်ကျမတို့ကတဏှာရဲ့ကြုံမဖြစ်တော့ဘူးအဲ့တော့ကျမတို့လုံချင်တာကနေလုံတင်တာဖြစ်အောင်ကျမတို့သတိဝင်မှုအရေးကြီးရယ်ဆိုတာလေးကိုလည်းဖွင့်ဖြစ်လာတယ်အဲ့တော့မြင်တာပဲဖြစ်ဖြစ်ကြားတာပဲဖြစ်ဖြစ်အာယုံတစ်ခုဝင်လာရင်ကျမတို့ကစိုက်သွားတယ်ကျိုက်ဆွဲဆွဲသွားပြီဆိုတာလေကျမတို့ကကိလေသာရဲ့တဏှာရဲ့ကျင့်ဖြစ်ပါတာပဲအဲ့တော့သတိဝင်လာရင်အမှန်ကိုသိမယ်သတိရအရေးကြီးတယ်အဲ့တော့ဥပါဒဏ်လေးဖြစ်သွားရင်တော့ဖြစ်သွားပါလားလို့ဆရာသိဖို့ဒီကျမတို့ပြောထားတော့ဒီဥပါဒဏ်ဖြစ်ရင်ဖြစ်သွားတယ်လို့သိတာဒါကိလေသာကိုနိုင်တဲ့သူကသူလဲဆိုသတိပဲဆိုတာလေဒီမကျူရဲ့ဒီဟိုဆရာမကြီးရဲ့ဒီမြေတစင်းကိုကြော်ဖြတ်ရှင်းဆိုတဲ့ဟာလေးကိုဖတ်ခြင်းနဲ့ဒီလိုလေးကျမခံစားမှုရတယ်တင်ပြရပါမယ်မိုင်ဟုတ်ယေစုတင်ပါတယ်မမပါအခုမပြုံးရင်မမဝါရဲကမချူအောင်ပြဖို့ရတဲ့ဝတ္ထုရဲ့အဓိကအနှစ်ကလေးတွေကိုတင်ပြသွားပါတယ်။ကျမကတော့ဒီမချူရေမချူကဝတ္ထု၆ဖို့ပေးလိုက်ပါတယ်။၆ဖို့ပေးတဲ့အချိန်မှာကျမရွေးတဲ့အချိန်မှာပထမဆုံးတော့၃နဲ့၄ကိုသိကြိုက်တော့ပါနော်။ဘာကြောင့်မလဲဆိုတော့၃နဲ့၄ကဆရာအမြဲပြောတယ်ဆရာတော်ဘုရားကြီးတွေလည်းပြောတော့လောကတမပေါ့။နော်နီးတယ်လို့လို့နဲ့ကိုမနေတတ်လို့ရှိရင်ဝေးသွားတယ်လို့ကြောက်ခိုင်းတယ်လို့ဖြစ်သွားတဲ့ဆိုတာဒီဓမ္မရဲ့တန်ဖိုးကိုမတိတဲ့လူပါဓမ္မရဲ့နဲ့ဝေးကွာသွားတယ်ဆိုတာလေးကြောင့်ပထမအနေနဲ့ရွေးလိုက်တော့ပေါ့နော်ဒုတိယမှာကျွန်မမြစ်တစင်းကိုကြော်ဖတ်ခြင်းကိုအရင်ရွေးချင်တာဘာကြောင့်မို့ဆိုကျွန်မကလေအဲ့မြစ်တစင်းကိုကြော်ဖတ်ခြင်းဆိုတဲ့မတ်ကျွေးရဲ့ဝတ္ထုနာမည်လေးကိုခေါင်းနှောင်းပေါ်လာတာကျွန်မတို့တန်တရားဝဲခရစ်ကြီးကိုကြော်ဖတ်ခြင်းဆိုတာလေးကိုခံစားလိုက်ရပါတယ်နော်ကျွန်မတို့ကတန်တရားမှာဘဝတန်တရား31ထောင်မှာလည်နေကြတာပေါ့နော်အဲ့31ထောင်နေနေတဲ့တန်တရားကိုပဲဘဝတစ်ခုပြီးလို့လို့ယူဆရင်ဒါတည်းလေကျမတို့ဘဝတန်တရားကိုကျော်ဖြတ်ရမှာပေါ့ရိုးရိုးမဟုတ်ပါဘူးငင်းငန်းဆိုတာနဲ့ကျော်ဖြတ်နိုင်မယ်တစ်ချိန်ကျရင်ကျော်ဖြတ်တတ်ပြီးရပ်နာနိုင်ရမှာပေါ့နော်ဒါပေမဲ့အဲ့ဒီချက်ပို့သဘောကျတာလေမတ်ကျူရဲ့စာလေးကိုစောက်ဖွင့်လိုက်တယ်ခေါင်းစဉ်ပြီးမှပထမဆုံးပေါ်လာတဲ့စကားလုံးကတဘာဝတရားမတ်ကျူကတော့ရေးထားတာပေါ့နော်တဘာဝတရားတို့ရဲ့ဖန်ဆင်းမှုမှာတဲ့မြစ်ကလေးကအကောင်းဆုံးသောပေါ်ပြနေနေစကလုံးလေးပေါ့ပေါ့နော်မြစ်လေးနဲ့ဥပမာပြုပြီးတင်ပြတာအကောင်းဆုံးပဲဆိုကျွန်မအဲ့ဒီမှာသဘာဝဆိုတာဆရာလေးအမြဲပြောတယ်ဒီတရားဆိုတာသဘာဝဆိုတာ ਨੇ ဟာမတ်ကျူရဲ့ဒီကောင်းစဉ်နေရာတော့ကျွန်မတို့ဓမ္မကောင်းစဉ်ဖြစ်တော့ရေးလို့ရပြီတခါမတ်ပြုံပြောပါပါတယ်မြစ်တို့ရဲ့မြစ်တစင်းရဲ့တတိဘေဘောမူတည်လဲဆိုအချိန်နေဘောမူတည်လေနော်အချိန်နေဘောဆိုတာသူ့ရဲ့မြေပြင်လေးရဲ့ခြေပြင်းတဲ့မြေပြင်လေးလားကြောက်ဆိုင်ကြောက်ခဲတွေကိုဖြတ်တမ်းပြီးစီးဆင်းရတာလားတမန်ပြောရင်တော့မြင့်တည်မြစ်တည်မြင့်ရမှာနေရသူစီးဆင်းပြီပေါ့ဒါကလူတွေအပေါ်ရန်ရှက်ပြီးတည်ရပေါ့ကျမတို့ဘဝဆိုတာအဲ့လောက်ရှက်ပြီးတည်လို့မရအောင်အထဲကိုနည်းနည်းဆိုင်ဆိုင်ပြည်ရအဲ့ဒီနည်းနည်းဆိုင်ဆိုင်ပြည်ဖို့ဆိုတာကျမတို့မြင့်တစင်းရဲ့တတိကိုပြန်စဉ်းစားလိုက်တဲ့ကြတော့ဒီမြင့်တစင်းရဲ့တတိကြီးအချိန်နေပေါ်မူတည်ပြီဆိုတော့ကျမတို့လည်းဒီလိုပဲတန်တရာကိုဖြတ်ကျော်တဲ့အခါမှာကျမတို့အချိန်နေပေါ်မူတည်အဲ့တော့ကျမတို့ကိုကျမတို့ asking ourselves မိကုန်းလေးမြေချရအောင်မကြည့်မြင့်ဒီဘဝတန်ရာကိုတဲ့နေမမွေလေးနဲ့ဖြတ်တမ်းတဲ့မြစ်တစင်းကိုဖြတ်တမ်းခြင်းလားဒါမှမဟုတ်ရင်မင်းကချက်တိုင်ချက်ဆောက်နေပေါ့နော်
့ခါလေအဲ့ဒီချာနေကြအဲ့ဒါမောက်ဝပြောသွားတယ်လို့ပေါ့နော်ဇက်လမ်းမှာဂေးနဲ့တွန်လေးอ่ะအိမ်အောင်ပက်လေးနှစ်ခုပေါ့မချူကတိတ်လှတယ်ဒုတိယစာပိုက်အစမှာကျတော့ဘာကြီးပါလဲအကေရွေ့များတဲ့အိမ်အောင်ပက်ကြီးရဲ့နော်သူတို့သွားနေရတဲ့ဘဝခီးလေးကိုတဲ့မြင့်တစင်းရဲ့ဥပမာနဲ့သာနိုင်ရှင်ခွင့်ရမယ်ဆိုရင်ဆိုတော့တင်စားခွင့်ရမယ်ဆိုရင်ဆိုရေးတော့ဒီလိုကျမတို့ကဘဝဖြတ်တန်းတဲ့အခါမှာပေါ့နော်ဟိုကျမတို့ကအတ္တတွေကြီးနေကြရင်ပေါ့အကယ်၍အတ္တတွေကြီးရင်ကျမတို့ဘာနဲ့တူလဲဆိုအတ္တကြီးတဲ့အခါမှာအတ္တရဲ့နောက်ွယ်ကလိုက်လာတဲ့လောဘတွေဒေါသတွေမောဟတွေပေါ့နော်အတ္တဆိုတာတင်ရပြပြောရင်အလွယ်ဆုံးလူတွေမြောင်ပြောရင်ငါသာကတ်လိုက်ပေါ့နော်တဏှာမာနဒိဋ္ဌိကိုငါသာကတ်လိုက်လို့ရှိအဲ့ဒီနောက်ွယ်ဟာဘာတွေလိုက်လာလဲဆိုလောဘဒေါသမောဟဆိုဒီမြင့်ပြင်ကြီးကလောဘဒေါသမောဟတွေလှိုင်းထန်တဲ့လှိုင်းမျိုးကိုဖြတ်ကျော်ပါတဲ့ဘဝမျိုးရောက်တယ်လို့ပဲကျမတို့လည်းဘဝတန်နေရမှာချမ်းချမ်းတန်တန်ပေါ့နော်မကြီးကတော့အိမ်အောင်တဲ့ခီးစဉ်ဘဝကိုခက်တန်နေရိုင်းဆိုင်နေတောင်မို့လေချမ်းနှမ်းနဲ့မြက်ကလေးနဲ့လေဖြတ်ကျော်နေရလို့ဒီနေ့တင်စားရပေါ့ကျမတို့လည်းဘဝတန်နေရဘူးဆရာညွှန်ပြတဲ့အချိန်မှာကျမတို့တင်တင်ငွေ့ငွေ့လေးနဲ့ဖြတ်ကျော်သွားနိုင်မှာပြီဆရာနဲ့မတွေ့မြားဆိုတော့လောဘဒေါသမောဟတိုင်းတပူတွေဟိကြောက်ဆိုင်ကြောက်ခဲခဲမျိုးစုံပေါ့နော်ကျမတို့ကတာယာပဲလို့ထင်နေပြီမြင့်တကယ်အခက်ခဲဒီနဲ့လေကြုံပြီးခံစားခဲ့ရတော့တနည်းပြောရင်မကျွေးမြင့်တစင်းကိုဖြတ်ကျော်ခြင်းဒီကျမတို့ဘဝတန်နေရကိုကောင်းမွန်စွာဖြတ်ကျော်နိုင်ဒါပေမဲ့ဒီညမှာတစ်ခါဖတ်ပြောပါလေဝတ္ထုလေးကတော့ဘဝပေါ်ပေါ့နော်ဒါပေမဲ့ကျမကချက်ချင်းပေါ်လာတော့မကျွေးကိုကျမပြောမိမကျွေးဆရာကပြောတာလေနိဗ္ဗာန်ကိုစုံတုံးဝင်တော့ဥကြည်နဲ့မဆိုင်ရည်တဲ့နော်ဆိုတော့နိဗ္ဗာန်ဆိုတာစုံတွဲသွားလို့မရဟုတ်ပါလေနိဗ္ဗာန်ဆိုတာစုံတွဲတော့တော်လို့မရပါဘူးဒါပေမဲ့နိဗ္ဗာန်ကိုသွားမယ်လမ်းခီးမှာတော့တယောက်နဲ့တယောက်ပါရမီဖြည့်ပြီးသွားနိုင်ဖို့ပေါ့နော်တစ်ချိန်ချင်းကျွန်တော်တို့သွားနိုင်ဖို့အတွက်တော့တခုတခုပါရမီဖြည့်ပန့်ဖို့ရလိမ့်မယ်တော့လုပ်ရပါမယ်ဒါပေမဲ့ကိုယ့်အကူချင်းချင်ပြီးမှသွားပါမယ်အဲ့တော့နိဗ္ဗာန်ဆိုတာစုံတွဲတော့တော်လို့မရဆိုတဲ့ဆရာပြောတာလေးသိပြီးကိုယ့်အကူယုံရပါမယ်အဲ့တော့မတ်ကြီးကြီးအခုမတ်ကြီးရဲ့ဝတ္ထုကြီးကမောက်ဝါပြောပါတယ်လွန်ခဲ့တော့25နှစ်ဟာကျွန်တော်တို့လောကစကားလေးမှာupdate နဲ့ upgrade လို့ဆိုတာရှိပါတယ်။မကျူရဲ့အစာရေးဆရာရဲ့ရင်းနှင်းဖြစ်လေးပေါ့။25နှစ်ကရေးရတယ်။အခုဆရာကြီးဦးစိုးမင်းရဲ့တငယ်ချင်းတပည့်ဖြစ်တဲ့အချိန်မှာဓမ္မတွေသွန့်သင်တဲ့အခါမှာဘလို့လင်းများတန်မိုးတွေညှင့်ပြီးတော့ဆရာခဏခဏပြောတယ် value add ပေါ့။တနည်းပြောရင်ဘလို့များတန်မိုးညှင့်ပြီးရင်ဖွင့်မလဲဆိုတဲ့ကျွန်တော်တို့ညီမ3ယောက်တည်းပူကောင်းတဲ့ရင်ဖွင့်ချက်လေးပေးပါနော်။ပြီးရင်မကျူရင်ဖွင့်ပြီးရင်မကျူတဲ့ပိုးဝီတာတဲ့ဆရာကတော့ဆရာပါပဲဆိုဆရာကလည်းရင်ဖွင့်ခိုင်းပါဦးမယ်ကျေးဇူးအများကြီးကျမရတယ်ရှင်အဲကျမကိုချီကျူးကျမရဲ့ဝိထုလေးပေါ့နော်ကျမရဲ့ဆောင်းပါးလေးကိုချီကျူးရယ်ဆိုတော့အဲလူကတော့ဟိုသွား32ချောင်းပေါ့ပြုံးနေမိတာပေါ့ဘာလို့လဲဆိုတော့လူစာကိုချီကျူးရင်ကြိုက်တာပေါ့နော်ဒါပေမဲ့လည်းအမ်၃ယောက်လုံးကဒီဝိတုလေးကောင်းတယ်ဒီဝိတုလေးကြောင့်ပါညာလို့ပြောတဲ့ခါကျရင်နည်းနည်းတော့ရှက်တာပေါ့ရှက်တဲ့မျက်နှာလေးဟုတ်ပါတယ်ဝမ်းသာတဲ့မျက်နှာလေးဟုတ်ပါတယ်ဟိုတောင်ယောက်လုံးကိုလေဆရာမတို့တောင်ယောက်လုံးကျေးဇူးအများကြီးတင်ပါတယ်ဆရာကြီးဒေါက်တာဦးစိုးနဲ့တကွာအဲကျမတို့ရဲ့ဆရာဆရာမတွေပြီးတော့ဓမ္မမိတ်ဆွေတွေအားလုံးပေါ့နော်အလုံးကိုယူသေးစွာဥခိုက်ကြတော့ပါတယ်အေးစားစွာပဲကျမစကားပြောပါမယ်အဲမဆာကျမကို upgrade လုပ်ခိုင်းတာပေါ့နော်upgrade လုပ်ခိုင်းနေဆိုတော့ جماعه အဲတကယ်တော့ဟုတ်တယ်လွန်ခဲ့တဲ့25နှစ်တုန်းက جماعه ကြီးခဲ့တာဒါကဥတုမဟုတ်ဘူးရှင်ဆောင်းပါပေါ့နော်အဲဆောင်းပါကလည်းဘာလို့ရေးပြစ်လဲဆိုတော့ جماعه ဟိုရုပ်ရှင်တစ်ခုကြည့်တယ် جماعه ရုပ်ရှင်တအားကြိုက်ငယ်ငယ်ကလေးကလေ جماعه ကို جماعه တငယ်ချင်းဒေါက်တာတင်းတင်းရဆိုဘာပြောလဲဆိုညီရတဲ့ရုပ်ရှင်တအားကြိုက်လုံးလုံးညီမိရတဲ့ညီ ਉਹ တဲ့ဟိုညီကိုဝင်တဲ့တော့ငါရုပ်ရှင်တွေခဏခဏကြည့်လာမသိဘူးပဲမဟုတ်ပါဘူး جماعه အမေကအဲ့လိုမကြည့်ရပါဘူးဒါပေမဲ့ကျမကတော့တအားကိုရုပ်ရှင်ကြိုက်တာဆိုတော့အဲ့ဒီခါကရုပ်ရှင်ခံစားမှုဆောင်းပါးဆိုတဲ့အခြေအနေမှာခေါင်းစဉ်အဲ့ဒီကခေါင်းစဉ်တစ်ခုပေါ့နော်အဲ့တော့ဒါလေးကိုဆောင်းပါးတွေကိုစုပြီးတော့ထုတ်မယ်ဆိုတဲ့ခါကျကျမကဒီလေးကအလှဆုံးပေါ့လေနောက်ကျမအကြိုက်ဆုံးပေါ့နော်ခေါင်းစဉ်တွေကိုပြန်ရွေးလိုက်တဲ့ခါကျဒီမြစ်စင်းကိုဖြတ်ကျော်ခြင်းဆိုတာကိုကျမသဘောကျသွားတာပေါ့နော်သူ့ရဲ့မူရင်းရုပ်ရှင်ကအဲ The River Wild The River Wild သူကအမေရိကန်ရုပ်ရှင်ရှင်1994ခုနှစ်လောက်မှာပြတဲ့ရုပ်ရှင်ပေါ့နော်သူက Meryl Streep လို့ခေါ်တဲ့အမေရိကန်ရုပ်ရှင်မင်းသမီးတအားနာမည်ကြီးပါတယ်Meryl Streep ကလေသူကအော်စကာ3ခုတောင်ရထားတာဆိုတော့
ตุอู้ส่งไปปาวันน่ะปะเนาะเออสรุปแล้วจะจ้างหมูเปียวตาไปบาลีไอ้เนี่ยก็ดีตรุตุนเนี่ยตุอมิวตาเนี่ยเยตึกอสินไม่เปลี่ยละได้อีหนองนี้แมะเอาตุโกไรงะญิกูอะหลุจ่อဖြတ်ပြီးတော့จรดีญิกูส่งเส้นပြီးတော့ဟိုหลีหลีปอหลีเนี่ยตั้วเราตะโบจ่าตุโกไรงะญิเยเอแลแลญ่นเดียวปะเนาะญิกูแลญ่นไปได้แลญ่นเดียวแล้วဖြစ်ခဲ့တယ်ဒါဆ่ามาเดียวแล้วဖြစ်တယ်ตะไม้เป็นเนี่ยဆ่ามาเนี่ย ဆိုတော့အဲ့ဒီခကြီးမှာဟိုတွေ့သွားတဲ့အကြောင်းတွေ့သွားတဲ့ဒီအန်ဒီရဲ့ဒီအကြောင်းအဲ့ဒီဟာဒီအကြောင်းကိုသူကြီးထားတာဆိုတော့ရုပ်ရှင်ကိုယ်တိုင်ကအိမ်တော်ရေးအစီအမပြေမှုနဲ့ဒီသူတို့ရဲ့ဟိုတွေ့ရတဲ့နောက်ထပ်ထပ်ပြီးတွေ့ရတဲ့လူစုတွေနဲ့တွေ့တာဟုတ်ဒီကြားထဲမှာလူစုတွေနဲ့တွေ့တော့ဒုက္ခကြီးပေါ့နော်အဲ့ဒီဒုက္ခကြီးအကြောင်းဆိုတော့အဲ့လိုရေးလိုက်တော့ကျမက
ဟုတ်အဖြစ်တွေနဲ့ပေါ့เนาะဒါပေမဲ့လည်းနောက်ပိုင်းကျတော့ဘုဘကဟာရန်သူနဲ့တွေ့တဲ့အခါကျတော့ဒီဇနီးမောင်လာနှစ်ယောက်ကသူတို့မြောက်ပြန်ပြီးတော့ကြဟိုတက်ဖို့တောက်ပြီးမှရင်ကုညီရင်းနဲ့တက်ဖို့တောက်နားလဲပါကြတယ်အကြောင်းပေါ့เนาะတော့အဲ့ဒါကဒါလွန်ခဲ့တဲ့25နှစ်ကကျွန်မတရားဗုဒ္ဓတရားနဲ့လည်းတော်တော်ကိုလှမ်းဝေးတယ်ရှင်အခုတော့ဆရာဥဆုလွန်ရဲ့ကျေးဇူးနဲ့ကျွန်
ပေါက်နားလည်လာပေါ့နော်ဆိုတော့ဒီသူချင်များ upgrade လုပ်ရမယ်ဆိုရင်ဒီဆောင်းပါးကိုကျွန်မရေးပြမယ်ဆိုရင်ကျွန်မထင်တယ်အဲနည်းနည်းပါးပါးတော့ထပ်ပြီးတော့ချိမိမယ်လို့ကျွန်မထင်တာပေါ့နော်နည်းနည်းပါးပါးဆိုတာအဲကိုသိသလောက်ကလေးပေါ့လေကိုသိသလောက်ကလေးအဲဘယ်လိုဖြစ်မိမလဲဆိုတော့ကျွန်မထင်တယ်တုတ်တန်တရားတော်ကြီးတော်တော်များများလဲကျွန်မနားထောင်နားကြားဘူးလေဆိုတော့ကျမကဆရာလေးပြောခဲ့ဘူးတယ်လို့ထင်တယ်။မြတ်စွာဘုရားဟောတဲ့တရားတစ်ခုရှိတယ်လေ။အဲဘေးရန်ရဲ့သူပြောတယ်မြည့်ရဲ့တစ်ဖက်ကန်းကနေပြီးတော့ကိုပဲဘေးရန်ရဲ့ကင်းငိမ့်နဲ့အဲမြည့်ရဲ့နောက်ထပ်တစ်ဖက်ကန်းပေါ့နော်။အဲ့နောက်ထပ်တစ်ဖက်ကန်းကိုကူးဖို့အတွက်လှေလိုတယ်ပေါ့။လှေတစင်းလိုတယ်။လှေငယ်လေးဖြစ်ဖြစ်လိုတယ်။အမေအဲ့ဒီလှေတကယ်လို့မရှိခဲ့ဘူးဆိုလို့ရှိရင်ဘာလုပ်ရမှာလဲဆိုတော့အနီးနားမှာရှိတဲ့မြက်ပင်လေးတိမြက်ချောက်တဲ့တိတ်ကိုင်းချောက်တဲ့အဲ့ဒါတွေကိုဟိုဖွဲ့ပြီးတော့ဖောင်ဖွဲ့ပြီးတော့ကြောက်ဖောင်နဲ့ဖြစ်ဖြစ်ကူးရမယ်လို့ဟောတာ哦အဲ့တော့အဲ့လိုကူးသွားရမယ်လို့မြတ်စွာဘုရားဟောခဲ့တဲ့တရားကိုဒီမှာနားရဦးပါလေအဲ့တော့စဉ်းစားကြည့်လိုက်တဲ့အခါကျတော့မဆန်းလို့မဟိုညို့ကိုပြောတယ်လို့တန်တရားဆိုတဲ့မြက်တန်တရားဆိုတဲ့မြက်ကိုကူးတဲ့နေရာမှာကိလေသာအနှောင်ဖွဲ့တွေပေါ့နော်ကိလေသာအနှောင်ဖွဲ့ရတော့ကြောက်ဆောင်ကြောက်ကပားတွေဖြစ်မယ်ရေစည်းတွေဖြစ်မယ်ပေါ့နော်အတားအဆီးတွေရှိမယ်နောက်အဲ့ဒီကြားထဲမှာကိုယ်ဒီလေကိုပေါ့ဆွဲပြီးနှိမ့်မဲ့ဝဲကြော့တွေရလည်းအများကြီးရှိတယ်ဆိုတော့အဲ့ဒီလိုမျိုးကူးတဲ့အချိန်မှာသီလရယ်တမာတိရယ်ပညာရယ်ဓာရီနဲ့တိဆောက်ထားတဲ့ဖောင်ပေါ့အဲ့ဒီဖောင်ကိုမှဝိရိယဆိုတဲ့တော်တက်နဲ့အားဆိုင်ပြီးတော့ကူးနိုင်မှဒီတန်တရားခကြီးကိုလွတ်မယ်ဆိုတာကျွန်မအဲ့ဒီသဘောမျိုးလေးများအဲထဲမိမလားကျွန်မအဲ့ဒါကိုခုသဘောပေါက်သွားတယ်ဆိုတော့လေမဆန်အဲ့ကျွန်မအဲ့လို upgrade လုပ်ရမယ်ဆိုရင်အဲ့လိုအတွေးမျိုးလေးများထဲမိမလားမသိပါဘူးရှင်ဟုတ်ကဲ့သာဓုပါမှန်ပါတယ်မတူရေနော်ကျွန်မတို့လည်းခံစားရပါတယ်ဘာကြောင့်မဆိုလူရဲ့တင်စားကြတယ်ဒီနိဗ္ဗာန်တောက်ကန်ဆိုတော့ကျွန်မတို့ကနိဗ္ဗာန်ကန်ကိုစိုက်နိုင်လို့အတွက်ခုနမပြောတဲ့တိလသမာဓိပညာနဲ့တိဆောက်ထားတယ်နော်ဝရိယနဲ့လှောခတ်တဲ့လေဆိုတနည်းအားဖြင့်ပြန်ချုပ်လိုက်ရင်တော့ကျမတို့မက်ကင်လေးပေါ့နော်အဲ့ဒီမက်ကင်လေးနဲ့အဲ့ဒီမှာတကယ်ပြေကင်ရတော့ဆရာကြီးပေါ့နော်အဲ့လိုမျိုးပေါ့ဆရာကြီးကလမ်းညွှန်ပေးတာ哦အဲ့ဒီမှာကျမတို့ကိုယ့်အောက်ကိုပို့ပြီးစိုက်လျော်အောင်ပေါ့နော်အဲ့ဒါဆိုရင်တော့တနည်းနဲ့တစ်ချိန်ချိန်မှာဟိုအချိန်ရောက်ပြီးပါရမီပြည့်တဲ့အချိန်ဒီမှာကျမတို့ချမ်းမြေ့စွာနဲ့စိုက်ရောက်မှုကိုထင်ပါတယ်နောက်တစ်ခုကလေကျမမြည်သေးတယ်ဆိုကျမပြောရဲဖိုးကန်ကောင်းလေးကြီးကျမအခုငါ့ချင်းပြောတာလေးကိုလည်းနားထောင်ရင်းနဲ့ပေါ့နော် upgrade လုပ်တာနားထောင်ရင်းဒါဆရာနဲ့တွေ့တဲ့အချိန်မှာဒီမှာမတ်ဂျူတင်မကပဲနဲ့နောက်မတ်ဂျူရေးမဲ့ဝတ္ထုစာတွေမှာဓမ္မအနှစ်လေးနဲ့အနာတတ်မယ်ဆိုတာမြင်တဲ့အတွက်ကြောင့်ပေါ့နော်အရန်ကိုကံကောင်းကြပါလေအဲ့တော့ကျမတို့ဟာရိုးရိုးကံကောင်းတာမဟုတ်ပါဘူးနော်ဆရာနဲ့တွေ့တာဆိုတော့ကံထူးတဲ့သူဖြစ်ပါလေနောက်ကျမတို့ကတခုကျမတို့အမြင်နေလေအခု၄ယောက်လုံးကညီမ၄ယောက်ကလေခောင်းနဲ့ထင်လို့တင်ပြကြတာပေါ့နော်ဒါပေမဲ့ကျမတို့ဘယ်လိုတင်တင်ပြီးရတဲ့မနေ့ကဟိုတိမ်တောက်တဲ့နေလူချင်းဆိုတော့ကျန်တဲ့ panelist တွေမြင်တဲ့အမြင်နဲ့ဆရာမြင်တဲ့အမြင်ကလုံးဝမတူဆရာတစ်ချက်တည်းထင်းကနေပြလိုက်တယ်နိကျမတို့ကနိဗ္ဗာန်တောင်ကရောက်တဲ့နိဗ္ဗာန်လောက်ဖြစ်သွားတယ်လို့ပဲဖြစ်သွားတာပေါ့နော်ကျမတို့ကနေနေဆိုဘဝညိုမယ်လို့ထင်နေတာဘယ်ဟုတ်မလဲကိလေသာတွေပါဝါရဲမှိန်သွားတဲ့အချိန်မှာညံလင်းနေတောက်တဆောဆရာကနိုင်ငံပြလိုက်တာအရန်ကောင်းတယ်ဖိတော့ဒ
ဒီလိုပဲမတ်ကျွေးရမြစ်တဆင်းကိုလှမ်းကြလှမ်းမြစ်တဆင်းကိုဖြတ်ကျော်ခြင်းဟာလေဆရာသာမိမောင်းထိုးလိုက်အားလုံးဟာဟာကနေဖြစ်ပြီးကောင်းကောင်းမယ်လို့ထင်နေအတွက်ဆရာကြီးကတော့ပါဆရာကြီးရှင်ဆရာကျမတို့နဲ့အတူဦးဆောင်ပြီးတော့ဆရာကောင်းစဉ်ပေးဖို့တရားဖို့ပေးပါဟာဖွင့်ညွှန်းပေးပါဟာလို့တောင်းဆိုပါတယ်ဆရာ ရန်ကုန်ဖွဲ့ရပါနော်အဲမြစ်ဒဇင်းကိုဖြတ်ကျော်ခြင်းဆိုပြီးတော့ဒီကလည်းဆရာမကြီးဂျူအာကိုနေနေမိုက်ပြပါဗောဆရာမကြီးဂျူကဝတ္ထုသံဝါလေးတွေခေါင်းစဉ်ယူပြီးတော့အဲဒီပနယ်ဒစကရှင်လေးလုပ်တယ်ဒါလည်းအလွန်ကောင်းမှန်ပါတယ်အဲတချို့လည်းဒါတစ်ချင်းလေးတွေကိုယူပြီးတော့အဲဓမ္မနဲ့ပတ်သက်တဲ့ပေါ့နော်ဆွေးနွေးပွဲလေးတွေဒစကရှင်လေးတွေ ညာပြန်တိတ်တော်မစဉ်းစားမိကြဘူးတရားဓမ္မတွေနဲ့ဝိထုတွေမချင်းနေပေါ့နော်ဆောင်းပါးတွေနဲ့ဒီလိုဆွေးနွေးနိုင်လိမ့်မယ်လို့ကျွန်တော်တို့ဒီလိုရှုထောင့်တစ်ခုကိုကျွန်တော်တို့သိမစဉ်းစားခဲ့ဘူးဘူးဒီဝိပဿနာပညာနဲ့ပတ်သက်ပြီးတော့ပေါ့နော် approach တွေတွေကအဲ့လိုလိုဘယ်မှစိတ်ထဲမှာတွေးထင်ခဲ့ဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့အဲ့ဒီနေရာတစ်ခုကိုအမှတ်မတင်ဘူးရောက်လာခဲ့ပြီ ဆိုတော့အလွန်မမတင်နဲ့ဘယ်နဲ့ရောက်သွားတာပေါ့အလွန်ဝမ်းသာစရာကောင်းတယ်ဓမ္မနဲ့ဘဝကိုကျွန်တော်ဆက်ဆက်နှိပ်လာတယ်လောကရဲ့ကိုကျွန်တော်တို့ဓမ္မတွေကိုအဲငင်းလာပြီပေါ့ဒါအလွန်ကျွန်တော်တို့မထင်မဖဲနဲ့ဖြစ်သွားတာပေါ့နော်ဒါအလွန်ဝမ်းသာဖို့ကောင်းပါတယ်ကျွန်တော်တို့ apply နေပေါ့ခဲ့လို့ပြောမယ်ဆိုတော့အဲ့တော့ဒီမြစ်ဒဇင်းကိုဖြတ်ကျော်ခြင်းဆိုတော့အဲ့တော့ မြစ်ဆိုရပါလေဆိုတော့ကျွန်တော်နေ့ဒီမှဟိုမဆန်ကျွန်တော်ကိုဖွင့်ဆိုတာအမှန်ကကျွန်တော်ဒါဖမ်းရတာလည်းမဟုတ်ဘူးပေါ့နော်ကျွန်တော်ရှိလဲပို့ပေးတာလည်းမဟုတ်ဘူးပေါ့နော်ပို့ပေးလည်းမျိုးပေါ့နော်သူတို့ကကျွန်တော်ကိုလည်းပို့မပေးဘဲနဲ့သူကလျှော့ဝဲတစ်ချက်ကျွန်တော်ကိုကျွန်တော်ကဟိုဆပ်ပရိုက်မိတဲ့ question ကျွန်ပြန်ရိုက်လိုက်သလားတော့ထင်ရတယ်ပေါ့เนาะပညာရှိရိုက်နေတယ်အကွက်လည်းဘာမှမသိဘူးဘူးမသိပါမသိအဲ့ဒါကိုပဲဟိုကျွန်တော်အထွတ်တင်ပြီးတော့ဒါဆရာရှင်းပြပါဆိုတော့ဟာဖြတ်မြန်ရိုက်လိုက်သလားတော့ထင်ရတယ်ပေါ့เนาะပညာရှိရိုက်နေတယ်အကွက်လည်းဘာမှမသိဘူးဘူးမသိပါမသိအဲ့ဒါကိုပဲဟိုကျွန်တော်ခံစားမှုတစ်ခုကိုပေါ်လွင်အောင်ရှင်းရတာပေါ့เนาะလူတယောက်ကိုဒီဟာလေးကိုကျွန်တော်ခံစားမှုလေ
ော့တိတ်ပေါ်လွင်တဲ့သဘောတော့မရှိဘူးပေါ့ကျွန်တော်တို့ခံစားမှုလေးနဲ့ပတ်သက်ပြီးတော့အဲဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဟိုနည်းနည်းပြောချင်တဲ့ဇောတွေများနေတာပေါ့နော်အဲပြောချင်တဲ့ဇောဘက်ကိုများနေ public ကိုပြောချင်တဲ့ဇောများနေပြီးတော့ကိုယ့်ရဲ့ဒီခံစားမှုဘက်ကအားနည်းနေကြတာဒီအလေးဖက်တော့ကိုဘလို့ခံစားရတယ်ဆိုတာလေးကိုဟိုကိုယ့်ရဲ့ခံစားမှုလေးကိုတင်ပြရတဲ့နဲ့ဆိုင်ပြည့်တဲ့ audience ကိုသူနည်းနည်းလေးအဆိုင်ပြီးတော့ပြောနေတဲ့အတွက်အဲဒီဆောင်းမလေးနဲ့ပတ်သက်ပြီးတော့အဲဒီဖတ်သူတွေရဲ့ခံစားမှုဟာနားထောင်ကြည့်ရကတိတ်မပေါ်လွင်ခဲ့ဘူးပေါ့အဲမပေါ်လွင်တော့ဆရာတိတ်ခံစားဘာလို့ခံစားရမလဲဆိုတာဖမ်းလို့မမိနိုင်ဘူးပေါ့အကြမ်းများအဖြစ်ဟုတ်လားအဲ့တော့ဒါပေမဲ့အဲ့အကြောင်းပေါ့နော်ကဒီအဲဒီရနဲ့ပတ်သက်ပြီးတော့တိတ်ခံစားမှုကိုဖမ်းလို့မရခဲ့ဘူးပေါ့ဆရာသေးချာလေးတော့နားထောင်ပါတယ်ဒါပေမဲ့ပြောတဲ့ဆိုတဲ့လူတွေကသူခံစားမှုလေးကိုပေါ်လွင်အောင်မပြောနိုင်မနဲ့ miss ဖြစ်နေတာပေါ့နည်းနည်းလောနေတာပေါ့ဓမ္မနဲ့ miss ဖြစ်လို့တော့ကျွန်တော်ကဒီ with to ဆောင်းမလေးရဲ့ရွေကျလေးကတိတ်မပေါ်လွင်မှုဖြစ်နေပေါ့နော်ကျွန်တော်တို့ကအဲ့လိုလေးပါအဲ့တော့မြင့်စင်းကိုဖြတ်ကျော်ခြင်းဆိုတော့မြင့်ဆိုတာပါလေဆိုတော့အဲမြင့်ဆိုရတော့ဟိုချောင်းနေမြောင်းနေလို့တော့မဟုတ်ဘူးပေါ့နော်နည်းနည်းအင်အားတူကြီးတယ်ပေါ့ပင်လေရတော့မှတ်နေဒါပေမဲ့ပင်လေကမလှဘူးမြက်ကလှတယ်ပင်လေကပြောကြတာရှိရဲ့မလှဘူးအဲနော်အဲ့တော့မြင့်စင်းရဲ့အလှကိုပဲကိုယ်ကပဲဖွဲ့ရမလို့ဖြစ်နေဟမ်အဲတော့အဲမြေဆိုတာကချောင်းလိုလည်းမဟုတ်ပင်လယ်လိုလည်းမဟုတ်ဘူးပေါ့နော်အဲဆိုတော့သူကအင်အားလည်းတော်တော်လေးရှိတယ်ဟိုကသူ့ရဲ့အင်အားတွေလည်းရှိတယ်အများဖြင့်ခြေကန်တာကတောင်တန်းတွေပေါ်က
အော်အဲ့တော့မြစ်ပြောနေတောင်တန်းတွေပါပါလာပြီဆရာမကြီးလုံဇလန်းနေရာတော့နည်းနည်းရှုပ်ကုန်တော့ပဲတောင်တန်းတွေရောမြစ်တွေရောဆိုတော့ဒီတောင်တန်းနေဆိုတာအရင်အလွန်ကြီးတယ်ဒီတောင်တန်းနေကနေစပြီးတော့မြစ်တွေအများဖြင့်မြစ်ဖြားခံခဲ့ရများတယ်ပေါ့လေတောင်တန်းတွေတောတွေပေါ့နော်အဲသူစိတ်ရည်စမ်းရည်တွေကနေပြီးတော့အဲဒီလိုစတင်ဖွဲ့လာတော့အဲ့တော့မြေတစင်းလေးစတင်ဖွဲ့တည်မှုကတခုချင်းစီကနေနည်းနည်းစရတာဘာလို့စိတ်ရည်စမ်းရည်သာစမ်းကြယ်တယ်ဒီစိတ်ရည်စမ်းရည်လေးကနေမြေတစင်းဖြစ်လာဖို့ဆိုတာကထင်တော့မထင်ဘူးဒါပေမဲ့လည်းဒီစိတ်ရည်စမ်းရည်လေးတွေကနေစုဖွဲ့ရင်စုဖွဲ့ရင်နဲ့နောက်ဆုံးတော့မြေကြီးတစင်းဖြစ်လာတာပြအဲ့ဒီမြေကြီးကမခန်းချောက်ဘူးဟာဆရာမကြီးကျွန်တော်ပြဿနာတော့တက်နေပြီမခန်းချောက်တာတော့ဖြစ်နေပြီဟာအော်ဆရာမကြီးလုံးလုံးပဲကျွန်တော်မြစ်ကိုပဲခုခံစားပြနေရတာဖြစ်နေတာပဲမြစ်ကိုစတင်ပြီးတော့ဖွဲ့စည်းနေရတာဟောဆရာမကြီးရဲ့ဟဲ့ခုတော့တစ်တော်တွေလည်းပြုံးတော့ပြစိတ်ရင်စိတ်ရင်လည်းမရှိတော့ခန်းတော့မနေတူရတယ်တောင်နေလဲထွန်းတော့မနေတူရဟုတ်ကဲ့ဆရာမြစ်တွေကခန်းတတ်တယ်ဆရာနောက်ပိုင်းကျတော့နော်တကယ်တော့ဘဝကမြစ်ကိုမခန်းအောင်လုပ်ပေးမယ်ခန်းတဲ့မြစ်တွေရှိပါတယ်ဆရာရဲ့ဆရာမကြီးခန်းတဲ့မြစ်တွေရှိတာတော့မပြောနဲ့ကျွန်တော်ကတော့ဟိုအဲ့ဒီမြစ်ထဲမှာလမ်းလျှောက်ဘူးတယ်ဘယ်မှာလဲဆိုတော့အိန္ဒိယနိုင်ငံဗုဒ္ဓဂါယာနေရင်စရာမြစ်ကြီးอ่ะအရင်တော့တော့မြတ်စွာဘုရားလက်ထက်ကလေးစိတ်ကျွန်တော်တို့ပထမဆုံး2014မှာသွားတော့ရေးလေးနဲ့တွေ့သေးတယ်နောက်နေ့တွေ့တော့ရေးကိုလုံးဝမရှိတော့ဘဲနဲ့အဲ့ဒီဟိုမြစ်ကြီးထဲမှာပဲကားတွေဖြတ်မောင်းတာပေါ့နော်ထုံစက်တွေသူတို့ဖြတ်မောင်းနေကြပြီပေါ့နော်နေရင်စရာမြစ်ကမြစ်ကြီးကတော့တရှိတော့မယ်အကျယ်ကြီးပဲအဲကျွန်တော်တို့အဲ့ထဲမှာပေါ့နော်မြစ်ပုံစံအဲ့တော့အဲဒီမြစ်တစင်းကခုနကဆရာမကြီးပြောသလိုအင်းအားတွေကောင်းတယ်ဒါမှမဟုတ်သူ့မှာအကွေတွေအကောက်တွေအဲညစ်ချင်းနေပေါ့နော်အဲတချို့တောင်တန်းနေဆိုလို့ရှိရင်သူဟိုကြောက်ဆောင်ကြောက်ရဲတိုးစင်းလာရဲဟိုငိန်သက်တာလေးရှိလို့လှိုင်းထန်တာပေါ့နော်အခက်ခဲတွေလည်းအများကြီးရှိတယ်ဒါမှမဟုတ်လောကကိုလည်းအများကြီးကျိုးပြူသွားတယ်မြစ်တစင်းကဟုတ်လားသူကိုယ်တိုင်းလည်းရုန်းကန်နေရတယ်လို့လောကကိုလည်းအများကြီးကျိုးပြူသွားတယ်အဲ့တော့ဆရာတော့မြစ်တစင်းကိုခုစဉ်းစားမိတာကတော့ဟိုဆရာမကြီးလိုအိမ်တော်ကြီးနဲ့ပတ်သက်ပြီးမစဉ်းစားမိဘဲနဲ့ဆရာတော်အခုရုံးကန်နေရတော့ဆရာတော်အခုမြစ်ထဲမှာတောတွေတောင်တွေကြောက်ကန်းနေနေတွေ့နေရတဲ့ဘဝမျိုးရောက်နေပါဘောနော်စောက်လို့ရေလို့ကသင်ချမ်းမှုရဲ့ပြေးတာတခါကျစနေနေ့မနေ့တော့ဘဝတော့မေ့နေညကြမှာကောင်းကောက်တည်ရတာညတီးနှုတ်ရေရဆိုလုံးချောက်ကိုလိုက်နေရဲအခုမြစ်စင်းနဲ့တွေ့နေကိုကိုကိုဖြတ်တန်းနေရတဲ့တောတွေတောင်တွေကြောက်ဆောင်နေတဲ့မှာရုံးကန်လှုပ်ရှားဟိုဘက်ရိုက်လိုက်ဒီဘက်ရိုက်လိုက်ပေါ့နော်အမျိုးမျိုးတွေဟိုဖြတ်တန်းနေရတဲ့ဘဝတစ်ခုနဲ့အမြစ်စင်းကဘဝတစ်ခုလိုပဲဘဝမြစ်ပါနော်အဲ့တော့ဘဝနဲ့ဆိုင်တဲ့ဘဝမြစ်ဖြစ်သွားတာအဲ့တော့ဒီမြစ်တစင်းဖြတ်တန်းရတဲ့အခက်ခဲတွေကနေအဲမြစ်တစင်းကိုယ်တိုင်ကလည်းခက်ခဲတယ်ဒါပေမဲ့လည်းလူတွေကလည်းဒီမြစ်ရှိတဲ့အတွက်လည်းပြဿနာရှိနေပြန်ရောဖြတ်တန်းရမယ်ဟိုဘကန်းဒီဘကန်းနေကူးလက်ဆက်ဆက်အကူရသွားရဖြတ်တန်းရအောင်မယ်အဲ့တော့အဲကျွန်တော်တို့မှမြစ်ရဲ့သဘောကကောင်းတာလေးနဲ့ကြုံရတယ်လို့ပဲဆိုတာတည်းလေကြုံရမှာမြစ်ပေါ်မှာအဲ့တော့လောကမှာအဲဒါပေမဲ့လည်း तू ကအလုံးကိုတော့အကျိုးပြုသွားတယ်အဲပြန်ပြူးနေတဲ့အထက်မှာလည်းတည်ယူပို့ဆောင်ရေးအတွက်နောက်အဲခနောင်းလို့ပေါ့နော်ဝမ်းစားရှာဖို့အတွက်စိုက်ပျိုးဖို့အတွက်ရေးပြီးအဲပေးရတယ်လို့ပဲတကယ်လို့ပြန်ရေးကွန်နေနဲ့ကြောက်ဆုံနေတွင်လေ तू လျှက်စစ်ထုတ်ဖို့အတွက်အားတွေဖြည့်ပြီးနေရပြန်ဘော तू အခက်ခဲကြာနေလဲလောကကောင်းကျိုးတွေပေးတာပဲအခက်ခဲနဲ့တရားပြပြနေတဲ့အချိန်မှာလဲလောကကောင်းကျိုးတွေပြတာပဲနောက်ဆုံးမှာကျမှဘယ်ထဲကိုစီးဝင်သွားလဲဆိုတော့အနောက်ဆုံးကျမှပင်လေဆိုရက်ဒီလောကပင်လေဆိုရက်တဘာဝတဲကိုစီးဆင်းသွားတာပေါ့နော်ဒီလောအဲ့တော့မြစ်လေးအစနေအဆုံးလေးတော့ခံစားပြီးပြောပြသွားတာပေါ့အဲ့တော့ကျွန်တော်လဲမြစ်လိုပဲအဲပြန်ပြူတဲ့အချိန်လဲဆိုခက်ခဲတွေလည်းရှိတယ်ဒါပေမဲ့ကျွန်တော်လောကအကောင်းကျိုးကိုခက်ခဲနေတဲ့အချိန်မှာလဲလုံးဝမဲဆိုရစိတ်ရှိလို့ပြန်ပြူတဲ့အချိန်မှာလဲလောကအကောင်းကျိုးကိုပေးရမယ်ပေါ့နော်ဟုတ်လားအဲ့တော့ကျွန်တော်ပေါ်နေပြီးအားလုံးပဲဖြတ်တန်းသွားကြပါလို့ပဲကျွန်တော်တော့ပြောချင်ပါတယ်ကျွန်တော်ကိုအသုံးချပြီးတော့ပဲဟုတ်လားကျွန်တော်ကိုအသုံးချပြီးတော့ပဲအားလုံးကိုဖြတ်တန်းသွားကြပါလို့အဲမြစ်တစင်းကိုဖြတ်ကျော်ခြင်းဖြစ်သွားတာပေါ့နော်ကျေးဇူးတင်ပါတယ်โอเคဆရာအချင်းပြောမှာဆရာနဲ့ပတ်သက်ပြီးဆရာလေဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်အခုဆရာကျမတို့လမ်းညွှန်လိုက်သလိုပဲကျမတို့ဒီလေမြစ်တစင်းကိုပမာပြပြီးတက်နိုင်သမျှဆရာကိုစံပြထားပြီးတော့နော်ပြန်ပြူနေတဲ့အချိန်ဒ
အဆင်ပြေတဲ့အချိန်မှာလည်းလောကကိုအကျိုးပြုနိုင်အောင်ကြိုးစားပါမယ်။အခက်ခဲတွေဖြစ်နေတဲ့အချိန်မှာလည်းလောကကိုအကျိုးပြုနိုင်အောင်ကြိုးစားပါမယ်ဆရာ။ဟုတ်ကဲ့ပါ။ဆက်လက်ပြီးစကားဝိုင်းလေးကိုဆွေးနွေးပါမယ်။မပြုံးရင်နော်ကျွန်မတို့စကားဝိုင်းလေးကိုမပြုံးဆက်လက်ပြီးတော့နော်ညဝေပြီးတော့ပြောပြပါအောင်နော်။ဟုတ်ကဲ့ပါမဆိုင်။ကျေးဇူးတင်ပါတယ်။ဆရာကြီးကိုလည်းဥခိုက်ကာရပြုပါတယ်။ဆရာကြီးသုံးမှတူပါပဲ။ကျမတို့ကညီညာပြန်ပြုပြီးတော့ကိုဘွားမှာတာယာနေတဲ့ချိန်တော့ကောင်းကျိုးပြုဖို့စိတ်တွေဝင်ရောက်လာတတ်ပါတယ်။တကယ်အခက်ခဲတွေကြုံလာရင်တော့ဒီကိလေသာတွေကိုနော်မတွန်းလှန်နိုင်တဲ့လူမျိုးပေါ့။ဘဝရဲ့ကောင်းကျိုးကိုပြုရမယ်ကောင်းကျိုးတွေမြင့်နေတတ်ပါတယ်။ဟိုဆရာမဆရာကြီးသုံးမှတဲ့အတွက်ကြောင့်မင်းကျမတို့ကနော်အခက်ခဲကြားကလည်းနော်ကောင်းကျိုးပြုရမယ်ဆိုတာလေးကိုကျမအနားလည်းတော့ပောက်ပါတယ်အဲ့တော့ဆက်လက်ပြီးတော့ကျွန်မမျှဝေရမယ်ဆိုရင်တော့နော်ဆရာမကြီးကျူးကဝိထုထဲမှာဗာလိရေးထားလာတယ်ဆိုတော့တစုံတယောက်ကတဲ့ဒီမြစ်ပြင်ပေါ်ကိုနော်ကိုယ်တိုင်မရောက်ဘူးလို့ရှင်တော့မြစ်ကဲတဘာဝနဲ့နော်ဒီတဘာဝတရားယူဖို့မြစ်ကဲတဘာဝအမှန်တိုင်းသိဖို့မလွယ်ကူဘူးတဲ့နော်ဒီဝိထုလေးကလည်းနာမည်လေးကိုလည်းခုနမမကျူးကပြောသွားပါတယ် The River Wine ဆိုတာနော်ရုပ်ရှင်ကိုအမိပြုပြီးတော့ရေးခဲ့တာပါเนาะဒီကောင်းစင်ဒီရုပ်ရှင်လေးပေါ့เนาะအဲ့တော့ကျမကဒါမြစ်ရိုင်းတစ်စင်းလို့လဲဘာသာပြန်ရင်တော့ရမထင်ပါဘူးเนาะအဲ့တော့ကျမဒီမြစ်ပေါ်ကိုယ်တိုင်ရောက်မှဒီမြစ်ကတဘာဝပေါ့เนาะအမှန်ကိုသိမယ်ဆိုရင်ကျမကတော့ပါဠိပြောကျင်လဲဆိုတော့ဒီမြစ်တစ်စင်းပေါ့เนาะဒီကျမကိုယ်တိုင်မို့ဖြတ်တန်းခဲ့တဲ့ခက်တန်ကြမ်းတမ်းနဲ့เนาะမြစ်ကအတွေ့အကြုံလေးကိုတော့ကျမမျှဝေခြင်းပါတယ်ကျမတညာလေးပြန်ပေါ်လာပါဘောเนาะအဲ့တော့ကျမကဘလို့ဖြတ်ကျော်ခဲ့ရလဲဆိုရင်ကျမတို့ကဒီကျမတို့ကလက်ပတာနေပြီးတော့ကျမတာဝန်ကြတဲ့ရွာ ਉਹ ပေါ့နော်သွားတဲ့အခါမှာကျမတို့ပြန်မလို့မြစ်ကြီးကိုဖြတ်သွားပါတယ်ပြန်မလို့မြစ်ဆိုတာကျမတို့ရဲ့မြဝချုံပေါ်မှာနာမည်အကြီးဆုံးပါပဲဒီပြန်မလို့မြစ်ကြီးရဲ့မူလနာမည်ကပြန်ပေတော့တဲ့ဒီမြစ်ကြီးကိုမဖြတ်နဲ့ပေါ့နော်ပြန်ပေတော့ဆိုတဲ့အဓိပ္ပာယ်ရှိပါတယ်ဒါပေမဲ့ကျမတို့ကသူပြန်ခိုင်းလည်းမပြန်နိုင်ပါဘူးဒီမြစ်ကြီးကိုဖြတ်မှကျမတို့စာတင်ပေးရမယ့်ရွာ ਉਹ ရောက်ပါတယ်ဒါကြောင့်မလို့ဒီမြကြီးကိုကျမတို့ကဖြတ်ကိုဖြတ်ရမှာပါအဲ့တော့ဒီလိုမျိုးပေါ့နော်တာဝန်ကျတဲ့ရွာကိုဖြတ်တဲ့နေရာမှာတမောအကြီးကြီးပေါ့နော်ကျမတို့တမောကြီးအကြီးမျိုးနဲ့လည်းဖြတ်လို့မရပါဘူးကျမတို့စာသင်ရမယ့်ရွာကိုရောက်ဖို့အတွက်ကဆက်လေသေးသေးလေးနဲ့ကျမတို့ဖြတ်ရပါတယ်အဲ့တော့အဲ့ဆက်လေမှာလည်းဆက်လေကလည်းရှားပါတဲ့အတွက်ပေါ့နော်ကုံတွေလူတွေနဲ့အဖြစ်ဒီတမောဆက်လေကုံမတ်ကလေးရင်းနဲ့ထိလို့ထိခင်မယ်ဒီလိုမျိုးလေးအခြေအနေမျိုးနဲ့ကျမတို့ကဒီပြန်မလို့မြကြီးကိုဖြတ်ရတာပါတခါတော့ပေါ့နော်လေမုန်တိုင်းမိပြီးတော့လှိုင်းလုံးကြီးကအကြီးနေလေကျမတို့ကလှိုင်းပုံမှာပေါ့နော်အာလှိုင်းတွေတိုက်လာတာပေါ့လှိုင်းလုံးကြီးကအကြီးတွေပဲအဲ့တော့ကျမတို့ကကျမတို့ဟိုတွားမယ်နေရာပေါ့နော်ဥတီလို့မရဘူးကျမတို့ကဒီလှိုင်းရဲ့စုံတဲ့အတိုင်းကျမတို့ကလှိုင်းစုံတိုင်းကျမတို့ခုတ်ပါတယ်ကျမတို့တွားမယ်နေရာကိုလှေဦးလှဲ့လိုက်တာနဲ့လှိုင်းကိုကန့်လန့်ခံတယ်ဖြစ်ပြီးတော့ဒီဟိုဆက်လေကြီးကမြုပ်သွားမှာပေါ့နော်အဲ့တော့ဒါဆက်လေထဲမှာဘလူဖြစ်နေလဲဆိုတော့အဲမိမကြီးတယောက်ကတခါလေဒီတုံးမသားတယောက်ကခြေတလုံးဖက်ပြီးတော့နော်ဟောအတော်ကရေမကူးတတ်ဘူးဆက်လေမြောက်ရင်တော့ကဲပါဆိုပြီးတော့သူကဒွတ်ဒွတ်ပြောပြီးငိုနေတာပေါ့နော်အဲကျမတို့ကလည်းဘာလို့မှမသိဘူးပေါ့အလုံးမှမသိဘူးကျမတို့ဘာလို့လဲဆိုကိုအဲပဆိုင်ကြီးကနေပြီးတော့ပါလာတဲ့ဖျားစာကလေးကိုထုတ်ပြီးတော့အဲစိတ်နှစ်ပြီးတော့ဒီဖျားစာကကျမတို့ကတခါစိတ်ကိုနှစ်ထားရတော့အာယုံလေးကိုချမရအောင်လို့ဒီအယုံပြောင်းနေစိတ်ပြောင်းနေဆိုရင်ဆရာကြီးတင်ထားတဲ့ဟာလေးကိုပြန်ပြည့်တရားပြုလို့ဒီပြားဆောက်ကလေးမှာပဲစိတ်ကိုအကုန်ဖြစ်ထားတယ်အဲနှစ်ထားပြီးတော့ကျမတို့ကအလူရတာကြည့်လို့ရှိရင်မကြောက်ဘူးလို့ထင်တာကျမတို့ဒူးတွေကတဆတ်ဆတ်တုံတာပေါ့နော်အဲအဲ့လာနဲ့ပဲဒီမြကြီးကိုဖြတ်ပြီးတော့ချောင်းထဲလေးရောက်သွားအောင်ခုနလှိုင်းနေရပါတော့သူမဟုတ်တလို့ပဲကားလေးငိန်တက်သွားရတာကျမတို့ဟောအဲ့တော့မှပဲကျမတို့ကရင်တိုင်းပြုံးနိုင်ပဲပေါ့နော်အဲစိတ်ထဲမှာပြောပြတာသမောရရလူကြီးကလည်းဘာတွေပြောလဲဆိုတော့အော်တဲ့ဆီယာမာလေးတွေကတော်တော်တက်တီကောင်းတာပဲတဲ့နော်သူတို့ကကျမတို့အကြောင်းမသိသေးချာမသိတော့ဘောနော်ကျမတို့အထင်ကြီးပြီးပြောတာပေါ့တကယ်တော့လည်းကျမတို့လည်းကြောက်ဒူးတုံညာပေါ့နော်အဲ့တုန်းကလည်းအိမ်တော်လည်းမကြသေးဘူးဆိုတော့ဘုံမဲ့သူမရှိသေးဘူးပေါ့အဲ့ဒါလည်းပဲကျမဒါကိုယ်တိုင်ပေါ့နော်ဖြတ်ကျော်ခဲ့ရတဲ့ဒါမြစ်တစင်းရဲ့ကျန်းနဲ့ခက်တန်တဲ့အတွေ့အကြုံလေးကိုဒါတင်ပြရတာပါဒီဟွာကို၃နှစ်လောက်တောင်ဝင်ထမ်းဆောင်ခဲ့ရတော့ကျမဒီမြကြီးကိုပေါ့နော်ခါလေအချိန်ကြီးခါခါဖြတ်ခဲ့ရတယ်အသက်အန္တရာယ်တွေလည်းကြုံခဲ့ရတယ်နော်ဒီလိုပဲဆရာမတယောက်ရဲ့တာဝန်တွေကိုထမ်းဆောင်ရင်းတယ်ပေါ့နော်လောကပြောစကားရတော့စေတနာဝါသနာအနစ်နာဆိုတဲ့ဒါနာသုံးနာပေါ့နော်ဒီနာသုံးနာနဲ့
အဲကျမတို့ကအဲတပည့်တွေကိုစတင်ခဲ့တယ်တကယ်တော့ကျမဒါလေးကိုပြန်စဉ်းစားလိုက်တဲ့အခါမှာပေါ့နော်ဒါကံကုတွေပဲရှိသေးတယ်ပေါ့နော်ကျမတို့ဒါစီနာနဲ့စတင်ပြီးတယ်ဆိုတာအဲ့တော့ကျမတို့ကဒီဟိုတေကံမရောက်တတ်မပြောက်လို့ပေါ့နော်တကယ်လို့သေသွားရင်ကျမတို့ကကံကုတလေးနဲ့ပဲကျမဘဝကိုအဆုံးသတ်လိုက်ရပေါ့နော်နော်အဲ့တော့ဓမ္မရှုထောင်လေးကကျမပြန်ကြည့်လို့ရှင်ဒီကျမ်းလက်ခတ်တံနဲ့ဒီမြစ်ကြီးကိုကျမတို့ကအောင်မြင်စွာမဖြတ်ကျော်နိုင်ဘူးလို့ကျမခံစားမိတယ်ပေါ့နော်ခုတော့ကျမဒီစေနာဝါဒနာနဲ့နာဆိုတာအဲကျမရဲ့လောဘတွေကိုစွန့်နေတာလားဆိုတာကိုသိလာတော့လောဘကိုရနိဗ္ဗာန်ကိုလည်းဥတည်နေတာဖြစ်တဲ့အတွက်ဆရာကြီးရဲ့ကျေးဇူးနဲ့ပေါ့နော်ကျမတို့ကဒီမြစ်ကြီးကိုအောင်မြင်စွာဖြတ်ကျော်နိုင်ဖို့အစဉ်သေးဖြစ်နေပါပြီလို့အဲ့တော့တပည့်တွေကိုပညာတက်စီခြင်းနဲ့စေတနာနဲ့ခုဓမ္မမိတ်ဆွေတွေကိုပေါ့နော်တရားအသိတွေသိစေခြင်းနဲ့စေနာတွေကငါစေနာမဟုတ်ဘူးတဘာဝတရားလေးပဲလို့စင်ကျင်မိတတ်လာတယ်ပေါ့နော်အဲ့လိုစင်ကျင်မိတာပဲမြေစင်းကိုအောင်မြင်စွာကျမဖြတ်ကျော်နေတယ်လို့ပြောပြရစီမဆိုင်ကျေးဇူးတင်ပါတယ်မပြုံးပြောတော့လေးနားထောင်တော့လေအဲ့ဒီတရားမလွတ်နိုင်တဲ့မြို့ကိုတရားမလွတ်မြင့်လေးကိုမပြုံးဖြတ်ခဲ့တာပေါ့နော်အဲ့တော့ဖြတ်ခဲ့တဲ့အချိန်မှာအရင်ကဆရာနဲ့မတွေ့မိရတော့ကိုကရိုးရိုးတမ်းတမ်းကံကုတူလောက်နဲ့ပဲဖြတ်တော့ပါတော့အခုချိန်မှာများအဲ့ဒီဆရာမပွားလေးလူမျိုးဖြတ်ကြော်မယ်ဆိုရင်တော့ခုနပြောလို့ကံကုတူမှာညာကုတူလေးလဲဆင့်မယ်လုံနေတာရိုးရိုးဆရာမတယောက်ရဲ့တောင်းဝန်ဆရာမတယောက်ထားတဲ့စေတနာမဟုတ်ပဲလောဘလေးကိုစွန့်နေတာဗလားလို့သိလိုက်တာနဲ့တကယ်ငယ်နော်တကယ်မြင့်ကိုနော်လွတ်မြောက်တဲ့မြင့်ကိုဖြတ်ကြော်မနိုင်တာဖြစ်မယ်လို့ညီမလေးနော်ဟုတ်ဟုတ်တယ်နော်မပြောပါမဆန်ဟုတ်ပါတယ်မဆန်အဲ့ဆိုရင်ဆက်လက်ပြီးတော့မတ်ကျူကပဲကိုရဲ့ဆရာခုနကကျမတို့ပြောလိုက်တယ်အဲကျမတို့ကလည်းအားနေတော့တော့ပေါ့နော်အဓိကဆရာတို့ကဝတ္ထုတည်တပုတ်လို့မပို့တော့ခြင်းမပို့တော့တာပါနောက်ဆုံးလည်းပို့ပေးပါမယ်အဲ့တော့မတ်ကျူကပဲဆရာပြောပါတယ်မတ်ကျူနဲ့ဆုံရတာတဲ့တကယ်အခွင့်ကောင်းနေပါတဲ့အခွင့်ရေကောင်းနေပါတဲ့အဲ့ဒါလေးကိုကျမတို့ကတန်ဖိုးထားတတ်မယ်တဲ့အဲ့တော့မတ်ကျူကြီးမတ်ကျူကိုတန်ဖိုးထားစွာနဲ့မတ်ကျူပြောမယ့်စကားလေးတွေကိုကျမတို့နားထောင်အသင့်ပါပဲ။ဟုတ်ကဲ့ပါမမဆိုင်ဟေး။အဲဆသာရုံကကျောင်းကပြောတယ်မလား။ပြောပြောလိုက်တော့ကျမတစ်ချက်ပြောမိသေးတယ်။ तू ကပြောတယ်လေ။အဲ့ဒီချိန်မှာကြောက်တယ်တဲ့။အိမ်တော်လည်းမကြသေးဘူး။အိမ်တော်မကြသေးတော့ငုံမဲ့သူမရှိဘူးလေ။ဆိုတော့ကျမပြုံးမိတယ်။တုံးကလည်းအိမ်တော်မကြလို့ငုံမဲ့သူမရှိပါဘူး။တုံးကအမေလည်းရှိတယ်ဖေလည်းရှိတယ်။ဥမာပေါ့။မိရောဖေရောအမရည်ညီမရည်ရှိတယ်ငုံမှာပေါ့။ဩသူကအိမ်တော်ကိုအဲ့လောက်ထိအောင်တောင်းမှသူကအကူရာနော်။သူတည်ဘာပြောသူဘဝဆိုတာဥကြည်လင်းနဲ့တွေ့တဲ့ဘဝကိုပဲသူကဘဝလို့ပတ်တာထားလိုက်တာဟောသူကတော့နော်ကြောအားရှိတာဘောလို့ကျမမှာတော့ကျမလည်းအဲ့လိုကြုံခဲ့ဘူးတယ်ကြုံခဲ့ဘူးတယ်ဆိုတာလေကျမကနှစ်ခါကြုံဘူးရတစ်ခါကတော့ရန်ကုန်မြစ်ကိုအဲ့လိုငါတီတာတင်းမောတွေနဲ့ကူးရတာလေတီတာတင်းမောနဲ့တညင်ဘက်ကိုသွားတာတညင်ဘက်ကနေအပြန်ဆရာတက်တော်ဖုန်းနိုင်ဆရာအပြန်မှာညညထဲမှာပေါ့နော်သူကပင်လယ်နဲ့လည်းနီးတဲ့ခါကျတအားလိုင်းနေကြည့်ပြီးတော့တင်မောကြီးကတင်မောကတော်တော်ကိုခုံလှုပ်ပြီးတော့ကျမလည်းကြောက်လိုက်တာပေါ့နော်တော်တော်ကြောက်ပါတယ်နောက်တစ်ခါတော့နောက်တစ်ခါတော့အရာရီမြစ်ပဲအရာရီမြစ်ကငိုးရင်းမှာဆိုအမြဲတမ်းကြောက်စရာကောင်းတာမြစ်ပင်ကြီးကတကယ့်ကိုကမ်းမမြင်လမ်းမမြင်ပင်လယ်ကြီးလိုပဲရေကလည်းရှမ်းနေတာစောစောပြုံးပြောတဲ့ကုန်းပတ်ဖြစ်လူကြည့်ကရေဆိုတာတကယ်အဲ့ဒီကနေပြောရေကအထက်လက်ကြောင်တော့ဝင်းဝင်လာတယ်အပြင်ကလိုင်းကလေကြောက်တာပေါ့နော်အဲ့တော့ဒါမဲ့ကျမအဲကျမတရားမှကြောက်တယ်ဒါမဲ့ကျမတင်ငိုမဲ့သူအဲ့လိုတင်နိုင်လို့ဆိုတော့အတွေးတော့လည်းမတွေးမိပါဘူးပြုံးရဲ့ကွာတယ်ကွာတယ်အဲ့လိုကွာတာတော့ရှိတယ်ကြည့်နေတယ်ဆိုတော့အခုရုံပြောလိုက်တဲ့အထဲမှာလေလောဘစွန့်နေစေတနာရဲ့နောက်လောဘစွန့်နေနောက်ပြီးတော့ကျတော့အနစ်နာခံနေဆိုတာလေးတွေးလိုက်တော့လေအဲ့မြစ်ဒစင်းနဲ့ပဲတွဲပြီးတော့ဟိုဆက်ဆက်ကျွန်မပြောတဲ့စကားလေးကိုပြန်ဆက်ချင်တာမြစ်ကိုကူးဖို့အတွက်ကိုဒီဘက်မှာလှေမရှိဘူးဆိုလို့ရှိရင်လှေဖြစ်အောင်ဒ
တမမဖောင်ဖြစ်အောင်တိရက်တီမြက်တီဘာညာအကုန်လုံးကိုဖွဲ့ပြီးတော့ကြဖောင်ဖြစ်ဖွဲ့ပြီးသွားတယ်။ဘုဘတစ်ဖက်ကန်းကိုရောက်လို့ရှိရင်ဒါကိုတဲမတော်ရဘူးစွန့်ပစ်ခဲ့ရတယ်ပေါ့နော်စွန့်လွှတ်ရတယ်။ရက်စွာဘုရားဟောတဲ့တရားသည်စွဲကံရမဟုတ်ငါဘုရားဟောသောတရားသည်စွဲကံရမဟုတ်စွန့်လွှတ်ပစ်ခဲ့ရန်သာဖြစ်သည်လို့ရက်စွာဘုရားပြောတာလေးကိုပြန်ပြီးတော့ကြည့်ရသွားပါတယ်။အဲ့ဒါကတုံးပြောတာတူပါဘူး။လူချင်းဆိုတာလေးကိုလေဆိုတော့ရက်စွာဘုရားကစွဲကံဖို့မဟုတ်ဘူး။ပြာလဲခဏခဏပြောဘူးတယ်လေ3ကတော့3ရမယ်လေကို3ရမယ်မစွဲထားနဲ့3တာ3ပါမစွဲနဲ့စားတယ်ဆရာကြီးပြောလို့မကြခဏပြောဘူးပါလေအဲ့ဒါလေးကိုကျမပြန်ပြီးတော့တတိယသွားတာပေါ့နော်ဒါလေးတစ်ချက်ဖြည့်ခြင်းနဲ့နောက်တစ်ခုကအဲမတော်စန်းစန်းလာပြောခဲ့တာနိဗ္ဗာန်ကိုသွားတဲ့လမ်းမှာစုံတွဲသွားလို့မရဘူးရဲ့ကျမအဲ့လိုဝမ်းသာပြောတာဆရာပြောတာဆရာပြောတာဟုတ်တယ်ဆရာပထမပြောတာအခုကမမဆန်းကဆရာပြောတာကိုပြန်ပြောတာပေါ့နိဗ္ဗာန်သွားမယ်လမ်းမှာစုံတွဲသွားလို့မရဘူးဆိုတော့ဩအပြိုကြီးဖြစ်တာခက်ကောင်းကောင်းပေါ့နော်ဩကျမကလေစာရီလဲအများကြီးဖတ်ခဲ့ပါတယ်ရုပ်ရှင်တွေလည်းအများကြီးကြည့်ခဲ့တော့အခုပြောရင်းကနေပြတော့တရားကိုမပေါက်ခဲနဲ့ကျမစာအုပ်ထုတ်ကိုသွားတည်ရတယ်မဆန်းရင်စာအုပ်ကဘာလဲဆိုတော့ကျာပြင်းသစ်ပြင်းသစ်စာရေးဆရာတယောက်ရေးတာပြင်းသစ်စာရေးဆရာကျမသူ့နာမည်မှတ်မိပါတယ် Andre Shi တဲ့သူရေးတဲ့စာအုပ်ရဲ့ခေါင်းစဉ်က Straight is the gate တဲ့straight က S T R A I T straight ပဲကျင်းကျင်းမြောင်းတော့ပေါ့နောက် the gate ကတော့ gate ပေါ့နော် G A T E gate ပေါ့ဆိုတော့အဲ့ဒါဒီခေါင်းစဉ်လေးကိုအဲ့ထဲမှာဝိတုထဲမှာလည်းပါတယ်ဝိတုထဲမှာဘယ်လိုပါလဲဆိုတော့ဒီထဲမှာအမျိုးသမီးလေးကိုမျိုးသားကချစ်ရေးဆိုရယ်လက်ထပ်ခွင့်တောင်းတယ်မြို့သမီးလေးကမြို့သားလေးကိုချစ်တယ်ဒါပေမဲ့အကျင့်ချင်းအခါကာခွင့်တောင်းတယ်အကျင့်ချင်းအခါကာညင်းတယ်ညင်းတဲ့အကြောင်းပြချက်ကစိတ်ဝင်စားဖို့ကောင်းတယ်သိလားသူချစ်တော့ချစ်ပါလေတဲ့ဒါပေမဲ့တဲ့ဘုရားသခင်စီကိုသွားတဲ့လမ်းညင်းမြတ်မှုစီကိုသွားတဲ့လမ်းဟာအင်မတန်ကျဉ်းမြောင်းတယ်အဲ့တော့ gate ကအဲ့လိုကျဉ်းမြောင်းတဲ့အတွက်နှစ်ယောက်သွားလို့မရနိုင်ဘူးတယောက်တည်းသာသွားလို့ရပါလေတဲ့ဩအဲ့ဒါကြောင့်မကျင်းတယောက်တည်းသေးတာတဲ့နော်ဟုတ်ကဲ့ဘကျူတူထားခဲ့တာပေါ့အဲ့တော့လေဖတ်ပြီးကြတဲ့ဟာမဖြစ်ဘူးငါနှစ်ယောက်သွားလို့မဖြစ်ဘူးတယောက်တည်းဝင်လိုက်မှဆိုတော့တိတ်ကလေးပေါ့နော်အဲ့ဒါကိုတတိယမိပါတယ်ရှင်မောက်ကဲဟုတ်လားရှင်မောက်ဟာနည်းနည်းတော့လားရှင်ဟုတ်ကဲဟုတ်ကဲမကျူပြောလိုက်တော့လေအဲ့ဒီဂိတ်ကလေးကကျင်းတယ်သူမဟုတ်ပေါ့နော်ကိုကတယောက်တည်းလေနှစ်ယောက်သွားလို့မရဘူးတယောက်တည်းသွားလို့ပေါ့နော်အဲ့ဒါဆိုတော့ဘေးနားမှာဥခင်မောက်ကြီးကြီးနေတော့လေကျမကသူကစိတ်ဆိုးတော့မှာမကောင်းဆိုလေဥကြည်လည်းစိတ်ဆုံးတော့မှတင်တယ်အဲ့တော့သူတို့တော်လီနည်းနည်းလေးလည်းပြန်ပြောကြပါလေဂိတ်လေးကကျင်းတော့တယောက်စီပဲသွားတော့သွားမှာပေါ့နော်ဒါပေမဲ့ကျမတို့ဒီကျမတို့ရဲ့ဘဝမှာရေဆက်ဆုံလာတဲ့သူတွေပေါ့နော်ဒါစုံတွဲလို့ပြောရင်တော့ဒါနှစ်ယောက်ပေါ့မိသားစုလို့ပြောလဲမိသားစုအများကြီးပေါ့အားလုံးကကျမတို့ကိုပါရမီဖြည့်နိုင်တဲ့သူတွေပါဒါဖျားရှင်တဲ့ထက်ကလည်းကျမတို့သူ့မိသားနဲ့သူ့မိတ္တာပေါ့နော်အပေါင်းပါရမီဖြည့်ခြင်းပေါ့အဲ့တော့သွားတာတော့ဂိတ်မှာတယောက်ချင်းပဲဖြတ်ပါမယ်အဲ့ဒီဂိတ်လေးကိုရောက်ဖို့ဖြတ်နိုင်လို့တော့ပါရမီဖြည့်ဖက်လေးတွေကတော့လိုပါသေးတယ်ထင်ပါတယ်လို့အဲ့တော့မတ်ကျူရေအချိန်လေးရှိပါသေးတယ်ပါရမီဖြည့်ဖက်သေးတယ်လေဒါပေမဲ့မတ်ကျူကပြောတာကမျိုးသားရေမဟုတ်ပါဘူးဒီနေ့တင်လိုက်ရတွေ့ပါတယ်မတ်ကျူညီမလေးရောက်လို့တွေ့ပါတယ်နော်အဲ့တော့မတ်ကျူရဲ့ညီမလေးတွေလည်းပါရမီဖြည့်ဖက်နေနေရှိနေပါပါနော်အဲ့တော့ပါမီရေပြောရင်တော့အရန်ပြောချင်နေပြီမမတော်ဟာသူကညီမမမဆိုင်ညီမဆန်ကလည်းမပေါ့မဝါရောင်းဖို့ကြည့်တယ်မဝါရေ1 by 1တော့မယ်လို့1 by 1တော့ဒီဘက်ကလည်း1 by 1 okay နော်သူ့ကိုဥစားပေးလိုက်ရင်ဝင်ကွမ်းနောက်ကလိုက်ဝင်ပေါ့ပြပြပေါ့နော်အတွဲလိုက်ပါတော့ခေရသွားကုန်ကူပါလိုက်ကိုစေရသွားနောက်ပါလိုက်ဟုတ်တယ်ဟုတ်တယ်အဲ့လိုပဲအတွဲလိုက်လေးဟုတ်ဟုတ် okay မမဝါဆက်လက်ဆွေးနွေးပါ okay ဟိုဒီမြစ်တရင်တဇင်းကိုဖြတ်တယ်ဆိုတော့ဒီမြစ်ကိုမြစ်တဇင်းကိုကြည့်မယ်ဆိုသူကတည်ငိမ့်တဲ့ခါတို့တည်ငိမ့်တာတို့ဒီခြေပြန့်တာတို့ရှိတယ်လို့ဒါကြတော့လေခြေပြန့်တာမဟုတ်ပဲခြေမြောင်းတာတွေခက်ထန်တာတွေအချိုးအခွေ့တွေနောက်ပြီးတော့ဗလိုင်းတွေရင်စီးတန်တာတွေဒါတွေလေအခွေ့ကောက်တွေလေမြစ်ကမြစ်ကသဘောဟာရှိတာပေါ့နော်အဲ့တော့ကျမတို့မှာဒီမြစ်ကိုဖြတ်တဲ့ခါမှာအမြဲတမ်းရဲ့တာယာနေတာလည်းမဟုတ်အမြဲတမ်းပဲဟိုအန်ဒီရီကမမြင်နိုင်တဲ့အန်ဒီရောမြင်နိုင်တဲ့အန်ဒီရောရှိတယ်ပေါ့နော်ဟိုကျမကတော့မြစ်ကိုဖြတ်တယ်ဆိုတာဘာလေးတစ်ခုပဲလဲဆိုတော့ဗမော်ကနေပြီးမှကျောင်းတော်ရွှေပေါ်ကျွန်းကိုသွားတော့အေယာဝီမြစ်ပေါ့သူကလက်တက်ထဲဝင်ရတာနေတွေ့အဲ့ဒါတော့စီးဘူးတယ်အဲ့တော့ကိုအုပ်စုလေးနဲ့ကိုကြတော့လဲပြောတာပေါ့နော်ဟိုဘယ်လိုပြောမလဲစားစရာတောက်စရာတွေယူသွား
ပြီးတော့မရောက်ဘူးတဲ့ဒေတာကိုသွားရမယ်ဆိုတော့လေသွားခြင်းနေတာပဲလောဘလူလည်းမသိဘူးတက်ကြွလန်းဆန်းတာပဲအားလုံးอ่ะပေါ့နော်နောက်မစီဘူးဓာလေးလက်စီးမယ်မမြင်တဲ့ရှုခင်းလေးတွေလည်းမြင်ရမယ်ငှက်ကလေးတွေပြန်တာလည်းတွေ့ရတယ်အော်လီဗင်လင်းချင်းတွေတိုက်တာလည်းတွေ့ရတယ်ဆိုခြေနဲ့နေကြတာပဲအဲဒီလီဗင်လင်းချင်းတွေတိုက်တဲ့ခါကျလူတွေကနှစ်သက်တယ်ဒါပေမဲ့တစ်ခါကျတော့သူကမိုးချုပ်သူကမြင်တော့လောတာပေါ့နော်မိုးချုပ်လာရင်လင်းချင်းတွေလာတတ်တယ်ဆိုတော့လေအပြန်နောက်ကြအောင်သတိပေးတာပေါ့အဲ့တော့ဒီမိုးရီမောင်မဲလာလို့လေပြေလေးလင်းနီလေးတွေတိုက်တော့မယ်ဆိုတော့အရိပ်ပြပြောက်လေဟိုကကြောက်သွားတယ်အဲ့တော့အော်ကျမတို့ကတော့မသိဘူးအမြင်တန်းကတော့တမတ်သေးဒီလိုပဲအောင်းမိမှာအဲ့တော့မြစ်တင်မှာလေဒီတိုင်းပဲသွားတဲ့ခါမှာမမြင်နိုင်တဲ့အန်တီမြင်နိုင်တဲ့အန်တီရယ်ဆိုတာဘယ်ချိန်မှာလိုင်းဘူးတွေထားလာမှာလေဘယ်ချိန်မှာဝေကရည်နဲ့တွေ့မှာလေဘောမှာလေဒီလိုပဲဒါတွေကိုမသိဘူးကျမတို့ကဒီဟိုနေမှာပေါ့နော်မှုန်နှမ်းရပြီးလဲရှိနေရှိမယ်နောက်အကွေအကောက်ဒီမှာကြောက်ဆောင်နေတိုက်တဲ့ခါမှာလေဒီတိတ်မောက်နိုင်တယ်ဟိုတကယ်လို့ဒီပေါ်နေပေါ့ဒီလိုကူးတဲ့ခါမှာလေလှေပဲဖြစ်ဖြစ်တမောပဲဖြစ်ပေါ့ဒီဥဆောင်ပြီးတော့ဟိုမောင်းနေတဲ့ပဲ့ကန်ရှင်ပေါ့သူကအရေးကြီးတာပေါ့နော်သူ့ရဲ့ကျွမ်းကျင်မှုပေါ့ဘယ်အကွေကြိုင်ဘလို့တက်နေလော်မဲဘလို့ရှောင်းမဲတိတ်မဲသူ့ရဲ့ဆုံးဖြတ်ချက်ပေါ့နော်ဆုံးဖြတ်ချက်အချိန်အစမှန်တာကြီးအရန်ကြီးကြီးရဲ့ဘာဖြစ်လို့ဆိုကျွန်တော်ကိုယ်တော့ဟိုနေမှာဘယ်လိုပြောဟိုနေမှာဒရင်းစာမှာဖတ်လိုက်မိတဲ့ငငယ်တော့ဟာဒီကတိုးရတင်ပေါ်ကြီးပေါ့ဒီတိုးရတင်ပေါ်ကြီးကမြုပ်သွားတဲ့အခါမှာအမတန်ကိုလူတွေအသက်ဆုံးရှုံးခဲ့ရတယ်။ဘာလို့လဲဆိုတော့တကယ်တော့လေဒီတိုးရတင်ပေါ်ကပါတဲ့ပဲ့ကန်ရှင်ရဲ့ဆုံးဖြတ်မှုပေါ့။ तू ကဒီတင်ပေါ်ကြီးရဲ့သဘောကတော့ तू ကရှောင်းနိုင်တိမ့်နိုင်ခဲတယ်။ तू ကတိုးရတင်ပေါ်နေနေရတော့ဒါကိုကနေပြီးတော့မှဒါဖြတ်မမောင်းမင်းနဲ့အချိန်အစဖြတ်ကြည့်ပြီးတော့ဟိုမမအိုနေမဖြတ်ရင်မလွတ်နိုင်ဘူးဆိုရင်သူ့အနေနဲ့ကဒါဟိုတခုတူပေါ့ဆုံးဖြတ်နေတယ်ပေါ့ तू ကတော့ဘလို့ဆုံးဖြတ်လိုက်ရလဲမသိဘူးအဲ့ဒါယူလွတ်မယ်လို့ထင်လို့ဆုံးဖြတ်လိုက်လားတိုက်အဲ့မှာတိုက်ပြီးတော့မှအသက်အန္တရာယ်ဘဝပေါင်းများဆိုတာဆုံးရှုံးသွားခဲ့ရတယ်အဲ့တော့တကယ်တော့ပင်လယ်ထဲမှာဖြတ်တဲ့အခါမှာဟိုဒီဘက်နောက်ဘက်ကူးတဲ့အခါမှာတတရာရောက်သွားရင်တော့အော်ဘာမှမဖြစ်ဘူးအောင်ရတကယ်တော့ဟိုစစည်းရဲ့ဟိုကတကယ်အန္တရာယ်အများကြီးပါပဲအကျွန်မဘာတွေးမိလဲဆိုတော့ကျမတို့ဓမ္မဘဝမှာလေကျမတို့ကစင်းရခတ်တဲ့ချုပ်ငင်းရအောင်ရောက်ချင်တဲ့အတွက်ဒီတရားဓမ္မယူဖွေးရှာတယ်တရားရည်သိဖို့မှန်ကန်စွာအထုံးနိုင်ဖို့ကျမတို့လမ်းညွှန်မဲ့ဟိုနင်းပေါ့နော်ဟိုဒီတရားတွေကိုရှာဖွေးရဲ့ဓမ္မရဲ့ပဲ့ကန်ရှင်ကောင်းရဖို့လေရှာဖွေးတယ်အဲ့ကမှအခုကျမတို့ဒီဝိသုဒ္ဓိမဲ့ဓမ္မလောင်းကိုရောက်လာတဲ့အခါကျတော့ကျမတို့ညီကောင်မောင်မအများရဲ့အားလုံးကိုကျမတို့ရဲ့ဓမ္မပဲ့ကန်ရှင်ဆရာကြီးကိုရှာဖွေးတွေ့ရှိထားတာအတူကျမတို့ကဟိုမဆန်းနာပြောသူကုသိုလ်ကောင်းတယ်ကုသိုလ်ထူးတယ်ဆိုတော့အဲ့လိုလေခံစားမိပါရဲ့ဘာလို့လဲဆိုတော့ဒီဆရာကြီးကဆရာကြီးကိုကျမတို့ဓမ္မအားလုံးရဲ့ပဲ့ကန်ရှင်လို့ကျမစိတ်ထဲမှာမြင်မိရဲ့အားလုံးကလည်းဒီလိုပဲဟိုဟိုနင်းပေါ်ခံယူထားမိလို့ထင်ပါရဲ့ဟိုဆရာကြီးကကျမတို့အသည့်ရောအကျင့်ရောနေ့စဉ်ကျမတို့ကိုတွန်းအားပေးပြီးတော့ပဲ့ကန်နေရဲ့ဆရာတောင်းရတော့တကယ်ကြည်ပါရဲ့ကျမတို့ဘက်ကတော့တကယ်ကိုလိုက်မမီပဲနဲ့တောင်းရင်ကြည်တာကြီးများပါတယ်တောင်းဆရာကြီးရဲ့ဒီတွန်းတင်မှုအောက်မှာကျမတို့စီယုံညောစံဥမကွဲတိုက်မပြက်လိုက်နိုင်ဖို့အဲ့အဲ့ဒါလေးကိုပဲကျမအားလုံးကိုလည်းဖြစ်စေချင်တယ်ကျမလည်းကြိုးစားပါမယ်အဲ့ဒါလေးကိုကျမစိတ်ထဲမှာဒီပဲ့တိုင်ရှင်းဆိုတဲ့ဟိုမော်နီမဆန်လေးပြောထားတဲ့ဟာလေးကိုလေကြည်ကြဲပြောထားတဲ့ဟာလေးကိုလည်းတတိယကျမတို့ရဲ့ဓမ္မပဲ့တိုင်ရှင်းရဆရာကြီးပါပဲအားလုံးကလည်းကျမနဲ့ထပ်တူပဲခုနရှိနေတယ်ကျမထင်ပါလိမ့်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါမမဟုတ်မပြုံပြောတာရယ်မချူပြောတာရယ်မဝါလို့ပြောတဲ့အချိန်မှာကျမပြန်ခံစားရတယ်ပေါ့နော်ကျမတို့ဟာနော်အဲ့လိုပြန်ခန်းစားရတဲ့အားဆိုရင်ဥပမာပေါ့နော်ဦးမြင့်ဆိုတာဒီတဲဟိုခွင်းမြင့်ဟိုတဲတော့မြင့်အကျယ်ပေါ့နော်အဲ့ဒီမှာဖြတ်သွားတဲ့အခါမှာတိမ်တိမ်မွေ့မွေ့လေးရှိပြီးတော့ကြောက်ဆောင်နေတယ်ဒီမှာတွေ့တဲ့အခါမှာခက်ထန်ကြမ်းတမ်းတော့ပေါ့နော်တနည်းပြောမပြောမှာမြင့်ကိုဖြတ်တော့ဟာကြောက်ခဲ့တာပေါ့ကြောက်ခဲ့တယ်ငုံမဲ့သူမရှိလေစိုးရိမ်ခဲ့တာပေါ့နော်ဒါအောင်မတ်ကျူကလည်းကျမလည်းကြောက်ခဲ့ပါလေလို့တစ်ခေါက်ပြောပဲအဲ့မှာကျမအားလုံးပြန်ချုံလိုက်တော့ဆရာနဲ့တွေ့တာကျမတို့အရန်ကန်ကောင်းနေစလားအဲ့ဒီမှာကျမတို့ကကြောက်တယ်ဆိုတာလည်းအစွန်တပါပဲမကြောက်ဘူးဆိုတာလည်းအစွန်တပါပဲတိမ်တိမ်မွေ့မွေ့လေးကျမတို့ဘဝတန်တရားကိုဖြတ်နိုင်တယ်ပေါ့နော်ဓမ္မတွေ့လို့ဘဝတန်တရားကိုတိမ်တိမ်မွေ့မွေ့လေးဖြတ်နိုင်နေဆိုပါစို့အဲ့လိုတိမ်တိမ်မွေ့မွေ့လေးဖြတ်နိုင်ခြင်းကလေတိမ်မွေ့ဆရာလည်းအစွန်တပါလို့မြင်လိုက်တယ်နောက်တစ်ခုကကြောက်ဆိုင်ကြောက်ခဲလို့ပေါ့ကျမတို့ရဲ့မျက်မှောက်ပြောရင်တော့လောဘဒေါသမောဟဆိုင်းနေတဲ့တကယ်ကိုခက်ထန်စွာနဲ့ကျွန်တော်တို့ဖြတ်ကြွရတယ်။ဒါပေမဲ့အခုဆရာနဲ့တွေ့တော့လေအဲ့ဒါလေးမရှိတော့ဘူး။ဘာဖြစ်လို့လဲဆိုဆရာကပြောတယ်လေ။ကြောက်စရာလည်းမလိုဘူး။မကြောက်စရာလည်းမလိုဘူး။တင်ငွေတော့လည်းတတ်မဲ့စရာမလိုဘူး။ခက်ထန်တာလည်းစိုးရင်စရာမလိုဘူး။တစ်ခုပဲ
ိတ်ထဲမှာတစ်ခုလေးပဲသွင်းလိုက်ပါတဘာဝတရားအဲ့လိုတဘာဝလို့သွင်းလိုက်တာနဲ့ကျွန်တော်တို့ဆောဆောကလောကမှာရှိနေတဲ့စန့်ကျင်ဘက်တရားကျွန်တော်မှပျောက်သွားပျောက်သွားပြီးစိုးရွံ့စရာတည်းမရှိပါဘူးတိုက်တိုက်ဆန်ဆန်ဒီနေ့ကျွန်မအမိအကြီးကျယ်ဖြစ်ပါလေမနေ့ကလည်းဖြစ်တယ်ရေတောက်ရေအံဖြစ်ပြီးတော့စိတ်ထဲမှာညာနည်းနည်းကောင်းသွားတယ်လို့ထင်တာပေါ့နော်ကျွန်မညာလည်းလည်းမအိမ်နိုင်ပါဘူးအော်မအိမ်နိုင်ဆိုတာဒါကကိုကအကြောင်းကောင်းကိုဖြန်ဖန်တီးနိုင်အောင်ဒီဆိုင်ရတာပေါ့နော်အဲ့လိုမျိုးဒါပေမဲ့လေရိုးသားစော်တကယ်ပြောရဲဆရာကျမကိုလမ်းညွှန်တယ်ငါအမေဆိုတာဖြုတ်တယ်မိဘဂျေစုဆိုတဲ့ဟာလေးနဲ့ပဲမိမိပြုတ်တဲ့ပြုတ်ထိုက်တဲ့ဟာလေးပေါ့နော်ထပ်ပြောရင်တော့ကိုယ့်ရဲ့လောဘဆုံးတာလို့စေတနာညာစေတနာညာကုသို့အဲ့လိုနှလုံးသွင်းအဲ့ဒီအချိန်မှာကျမဒီမနက်မှာဆိုရင်ဒါအကောင်းမလေးတယောက်လည်းဖြားနေတဲ့အတွက်ကြောင့်အနောက်မှာအလုပ်လည်းတက်လို့ရတယ်တပတ်မှာအမေကိုကြည့်ရကျမအလုပ်လုပ်နေတဲ့အချိန်မှာကောင်းမလေးထောက်ပေါ့လေအမေအမြန်မီအမြန်မီမောပပကလေးတကယ်ပြောရင်ဆရာသိကျေစုတင်တာကျမတုံလောက်တာမှဖြစ်သွားတုံလောက်တာမှဖြစ်သွားပဲနိကိုလုတ်ဆရာရှိတဲ့အလုပ်ပြီးတော့ဆက်လုပ်ပြီးမှအမေစီရောက်ပါတယ်အဲ့ဒီအချိန်ကျတော့နည်းနည်းအမောပြန်နေမှာပေါ့အဲ့ဒီအချိန်မှာအမေကတရားဆက်ပြတယ်အမေလို့မောတလားပင်မန်းလားအမေကလေသိတရားပြေးပါတခဏတော့သူဖောက်ပြန်လိုက်တယ်။ဘာမှဖြစ်ဘူးသမီးကြီးနဲ့။အမေလိုခန္ဓာရှိရင်ကြုံရမှာနော်။အကောင်းဆုံးနှလုံးသွင်းမယ်နော်ဟုတ်လား။နောက်ဆုံးအချိန်ထိလေဒီလိုတည်ငြိမ်စွာပဲသွားမယ်နော်မင်းနော်လို့ပြောပြလိုက်။ဒါဘုရားကျေးဇူးတင်တယ်ဆရာကျေးဇူးတင်။ဘာပဲထည့်လိုက်ပါလဲ။ကျမဓမ္မမိတ်ဆွေညီမလေးပြောချင်ပါ။တဘာဝလို့ထည့်လိုက်ပါ။တဘာဝလို့ထည့်လိုက်ပြီးတော့ကျမတို့ကသူ့ဟာသူအကြောင်းတိုက်ဆိုင်ရင်ကြုံရမှာပဲ။အကြောင်းပြေဆုံးနဲ့သူကသူကြော်လွှားသွားမှာမင်းဆိုတော့တီတီငင်းငင်းနဲ့တကယ်ကိုဖြစ်ကြုံနိုင်သွားခြင်းဒီဒါကြီးမားလာတဲ့ဆရာရဲ့ယေရှုဖြစ်တဲ့အတွက်ကြောင့်ကျမတို့ဓမ္မမာရီကြောက်တာတွေချစ်တာတွေဒါတော့စကားဝိုင်းလေးကိုသွက်လွက်စာနဲ့ပြောသွားတာပါနော်အဲ့ဒါဒီမှာနောက်ဆုံးတစ်ချက်ပေါ့နော်လင်းတာလေကိစ္စမရှိဘူးနောက်တာလေကိစ္စမရှိဘူးတော့ဟုတ်တယ်အာမိုးပါလေသူ့တဘာဝနဲ့သူပဲနေဘူးလေသူ့တဘာဝကျမအမေယောဂဖြစ်တဲ့68နှစ်မှာအမေကြွကြွမယ်ကြွတဲ့အချိန်မှာလည်းကျမတို့တင်းငင်းစွာပဲဖြတ်ကြွအောင်မှာပဲမပြေဘူးအဲ့ဒီလိုဒီတဘာဝလို့တစ်ချက်မြင်ပြီးတော့ကိုလူတင်လူထိုက်တဲ့မိဘကျေးဇူးကိုဖြည့်တင်ဖြည့်ထိုက်တာတော့မှရူးရုံမတော်ပဲနဲ့စေတနာရေလောဆန္ဒရေညာကုသိုလ်တွေနဲ့သွားမယ်ဆိုပြီးအမေကိုအကြောင်းပြုပြီးတော့လေကျမတို့အများကြီးအမေကကျမတို့ကောင်းတာလေးဖြစ်စေခြင်းနဲ့မိဘရဲ့ဆန္ဒလေးကိုပဲဖြည့်တာဖြစ်သွားပါလိမ့်မယ်။အဲ့ဒီတော့နောက်ဆုံးကျမတို့ဘာပဲကြုံပါကြုံပါတဘာဝဟာတဘာဝပါလို့ထားလိုက်ရင်ကျမတို့ဒါညစ်တစင်းကိုကြော်ဖြတ်ခြင်းဆိုလေတန်နေရကိုငင်းချမ်းစွာနဲ့ကြော်ဖြတ်နိုင်မယ်လို့ဒါကျမအမြင်လေးကိုကျမပြောပြခြင်းဖြစ်ပါလေ။ဆရာကျမတို့မိသားစုရဲ့ဒီဓမ္မမိသားစုမှာဆရာကထပ်မံပြီးတော့ကျမတို့ပြောနေတဲ့စကားတွေရဲ့မြောက်များစွာဘလောက်ပြီးတော့ဆရာစကားတစ်ခွန်းကျမတို့ထွက်တာအဟောတံမိုးရှိတဲ့အတွက်ကြောင့်ဆရာဆက်လက်ပါဝင်ဥဆောင်ပါဝင်ပေးပါလို့ဖိတ်ခေါ်ရစီဆရာယေရှုလည်းတကယ်တင်ပါလေလက်ဆက်ပြလို့အမှုကြီးဖြစ်ခေါ်ပါလေမန်လောကမှာတံမိုးရှိတယ်လည်းမဟုတ်ပါဘူးတံမိုးမရှိဘူးလည်းမဟုတ်ပါဘူးအသုံးချတဲ့ဟန်တံမိုးရှိတယ်ရယ်အသုံးမချတဲ့ဟန်တံမိုးမရှိတာပါပဲလောကမှာယောဂပြောက်သွားရင်ဆေးမီတော့တာပဲဟလားဒီလေးစားလေးလို့ယောဂပြောင်းရင်လည်းဆေးမီတော့တာပဲရေယောဂကိုပေးစံမြူစားကောင်းလို့စားရင်တော့ဆေးလည်းမမီတော့ပါဘူးအဲတော့မြတ်စွာဘုရားတို့ယန္နာတို့အဖြစ်ခင်ရတော့ဒီစေနာတွေကကုသိုလ်တွေဖြစ်ပေနဲ့အကုသိုလ်တွေကုံသွားတဲ့အခါမှာဒီစေနာတွေကကုသိုလ်လို့လည်းမမီကြတော့ပါဘူးအဲတော့လောကမှာစဉ်းစားတိုင်းကကောင်းတယ်လို့လည်းတစ်ဖက်ဆုံးကိုစဉ်းစားလို့မရတယ်လို့မကောင်းဘူးလို့လည်းအဲ့တပည့်ဆုံးစဉ်းစားလို့မရပါဘူး။အလေးတွေကဆရာတို့မနက်ကနေ့မနေ့အင်္ဂလိပ်စာဆက်ရှင်လေးမှာ light ဆိုတဲ့ align HD lights မလင်းဆိုတဲ့အလေးကိုဆွေးနွေးကြတဲ့အခါမှာသူတို့ကဒီအမှောင်ကိုကြတော့မကောင်းဘူးပေါ့နော်။နေဝဲကောင်းလို့ပြောတယ်မောင်ညမကောင်းဘူးအလင်းကြကောင်းတယ်လေအဲ့လိုကြီးစူတောင်းနေပြောကြတာဟုတ်အမောင်မကောင်းဘူးအလင်းကကောင်းတယ်ဒါဟုတ်ပါဘူးလို့အလင်းရဲ့တန်ဖိုးကလည်းအမောင်ရှိမှတန်ဖိုးရှိတယ်လို့အမောင်မရှိရင်အလင်းကတန်ဖိုးမရှိဘူးလို့ဒီအမောင်ကြီးကိုဘာနဲ့တူလဲဆိုဇက်လိုက်မင်းသမီးတွေမင်းသမားတွေကြတာကောင်းတယ်ဟုတ်ဗီလိန်ကြမကောင်းဘူးလို့ဖြစ်နေဗီလိန်ရှိလို့မင်းသားမင်းသမီးကပိုကောင်းသွားတာလို့အမောင်ရှိလို့လည်းအလင်းရဲ့တန်ဖိုးကပိုကြီးသွားတာပါလို့အဲတော့
ောကမှာမကောင်းတာရှိမှလည်းကောင်းတဲ့တန်ဖိုးတစ်ခုဟာဖြစ်လာတာပေါ့နော်အဲ့တော့အမှောင်ကိုလည်းကျွန်တော်တို့ကကျေးဇူးတင်ရမှာပါလို့ကျွန်တော်တို့ကအဲဒီလိုလေးပေါ့အမှောင်ကိုမကောင်းဘူးဆိုပြီးအမှောင်ကိုကျေးဇူးတင်ရမှာဒါမှမဟုတ်ကျွန်တော်တို့ကဒင်နာဆိုင်တောင်မှာကန်ဒယ်လိုက်ဘာလို့ကန်ဒယ်လိုက်လဲဆိုတာဒီကန်ဒယ်လိုက်ရဲ့တန်ဖိုးကအမှောင်ရှိမှသူကပို့ပြီးတော့တန်ဖိုးရှိရအခန်းကြီးလေးနေတဲ့မှာကန်ဒယ်လိုက်ကတန်ဖိုးမရှိသလိုကြီးဖြစ်နေအဲသူကမေးတောင်မှိန်သွားအောင်အမလို့ကျွန်တော်ကဒင်နာတွေမှာသကန်ဒယ်လိုက်ဆိုမီးရနည်းနည်းမှောင်ထားရတယ်ဆိုတော့အမောင်လေးရှိမှဒီအလင်းလေးရဲ့တံမိုးကကောင်းလာတာအဲ့တော့လောကမှာဒီဘယ်ဟာမှကျွန်တော်ကမကောင်းဘူးလို့ကောင်းတယ်လို့ဒီတစ်ဖက်သက်ဆုံးဖြတ်လို့မရပါဘူးဟုတ်လားဒါလေးတွေကိုကျွန်တော်အမြတ်မြတ်တတအကျင့်သုံးပြီးတော့ကောင်းတာလည်းသိရမယ်မကောင်းတာလည်းသိရမယ်ပေါ့နော်အဲဒီနှစ်ခုလုံးကိုသိပြီးမှပဲကျွန်တော်တို့ကဘယ်လိုဖြတ်တန်းကြမလဲဆိုပြီးအားလုံးကိုuse stroke သွားတာပါအဲ့တော့မြင်းတစင်းကိုဟိုဖြတ်တန်းတဲ့အခါမှာလည်းကျွန်တော်ကမြစ်ကိုဖြတ်တန်းချိန်မှာကောင်းတာကြီးလည်းတွေ့ရမှာဖြစ်တယ်လို့မကောင်းတာကြီးလည်းကျွန်တော်တွေ့နေရမှာပါပဲဒါပေမဲ့နှစ်ခုလုံးကိုကျွန်တော် use stroke နိုင်ရမယ်ကျွန်တော်တို့က use stroke ပြီးတော့ဘဝတစ်ခုကိုဖြတ်တန်းတဲ့အခါမှာကျွန်တော်ကောင်းတဲ့အတွေ့အကြုံလေးလည်းရှိလို့ခါသိမဲ့အတွေ့အကြုံလေးလည်းကျွန်တော်ရှိနေမှာပဲဒါပေမဲ့အဲ့ဒီအရာတွေရှိနေပြီလေကျွန်တော်ကဘဝက moment တွေရက်နေလို့မရဘူးကျွန်တော်အသက်တွေရက်နေလို့မရဘူးအဲကျွန်တော်တို့ဆက်လက်ပြီးတော့မြင့်တစင်းလို့ပဲကျွန်တော်တို့ကကိုယ့်ကိုယ်ကိုမြင့်တစင်းလို့ပဲဆက်လက်ပြီးတော့ဖြတ်တန်းနေကြရတာဖြစ်ပါတယ်ဖြတ်တန်းပြီးတော့ဖြတ်တန်းနေကြရတာပဲကိုကိုယ်တိုင်မြင့်ဖြစ်တယ်လို့ကိုကိုယ်တိုင်လည်းဒီမြင့်ကိုဖြတ်နေရတာဒီနှစ်ခုလုံးဖြစ်ပါပဲတပြိုင်တည်းလုံနေရတာဟုတ်လားကိုကိုယ်တိုင်မြင့်ဖြစ်တယ်လို့ကိုမြင့်ကိုပဲကိုကဖြတ်ရုံးပြီးတော့ဖြတ်တန်းနေကြရတာပါအဲတဖက်ကန်းကိုကူးနေကြတာအဲကျွန်တော်တို့ကအဲတော်တော်လေးရောစမ်းကြတယ်အဲတခါကြကိုကိုရင်မြစ်ဖြစ်ပြီးတော့ကိုယ်တိုင်ဖြတ်တန်းနေရတဲ့အာမျိုးဖြစ်နေတယ်အဲတော့ကောင်းတာလဲကြုံတွေ့ရမှာဖြစ်တော့မကောင်းတာဒါကိုကျွန်တော် use stroke ရမယ်အဲကျွန်တော်ကမကောင်းမှုဆိုဖြစ်လဲစွန့်ကလို့မရဘူးဒီမကောင်းတာကိုလဲကျွန်တော်အဲ့အချိန်မှာမကောင်းတာနဲ့လဲဘဝနေမှာအဲမကောင်းတဲ့အတွေ့အကြုံတွေကျွန်တော် bitter experience တွေရှိခဲ့ကြမှာပဲအဲ့အချိန်မှာလဲဘဝကဆက်နေတာလေဘဝအဲ့ငါရက်နေမှာမဟုတ်ဘူးအဲကျွန်တော်တို့ကြည့်ရမယ်ဘဝဖြတ်အဲ့တော့ဖြတ်ကျော်ခြင်းဆိုတာဖြတ်ယုံနဲ့ဖြတ်တာမဟုတ်ကျွန်တော်ကြော်နိုင်တဲ့ပါဝါလေးလို့တယ်ဖြတ်တာကတော့အမှုမဲ့မဲ့လည်းဖြတ်တန်းနေပါပဲဟိုင်းနေလည်းဖြတ်တန်းနေပါပဲအိမ်နေလည်းဖြတ်တန်းနေပါပဲအခုစကားပြောနေတဲ့အချိန်မှလည်းကျွန်တော်ကဖြတ်တန်းနေတာပဲဒါပေမဲ့ကျော်တယ်ဆိုရဲစကားလုံးလေးဆရာမကြီးကိုအားလုံးကိုကျော်ဖြတ်ရမယ်ဆိုတာကျွန်တော်အခက်ခဲတွေကောင်းတာကြီးလည်းကျော်ဖြတ်မှာဖြစ်တယ်လို့မကောင်းတာကြီးလည်းကျော်ဖြတ်ရမယ်ကောင်းတာလေးတွေကိုလည်းကျွန်တော်ကအဲ့နားမှာငြိမ့်ပြီးတော့အဲ့နားရက်နေလို့မရဘူးကျွန်တော်တို့ကအဲ့အချိန်မှာပဲတစ်ဆက်တည်းကောင်းတာလေးတွေလည်းကြုံတွေ့နေရတဲ့ခါမှာလည်းတစ်ချိန်တည်းမှာပဲကြော်ဖြတ်နေတာကျွန်တော်ကကြော်မကြော်ဖြတ်လို့ကျွန်တော်တို့ကဒီကြော်ဆိုတဲ့သဘောမျိုးလေးကိုနားမလည်လို့ဟုတ်လားကျွန်တော်ကစုပ်ကင်ထားနေတာမကြော်ခြင်းဘူးကောင်းတာလေးကြအဲ့နားခိုးနေနေတာပေါ့နော် comfort zone လေးဖြစ်နေတာကျွန်တော်ကဒီအသက်ရွယ်ကျန်တဲ့ comfort zone ကိုတန်းတားတယ်အမနည်းနည်းအိုတော့သိပ်ပြောမကြောချင်တော့ဆရာမကြီးမကြောချင်မနဲ့တော့ comfort zone လေးနဲ့ဖြတ်တန်းခြင်းနဲ့အဲ့တော့ဆရာမကြီးရဲ့ဟာလေးကိုကျွန်တော်ဖြတ်တာနဲ့ကြော်တာလေးကိုနည်းနည်းလေး emphasize လေးလုပ်ပြတာပါဟာလားကျွန်တော်ဘုံကမှာတော့ကျွန်တော်အခုအချိန်မှာဖြတ်လက်ဖြတ်တယ်ကြော်လဲကြော်နေရတယ်အဲကျွန်တော် struggle လုပ်နေရတာပါဘဝတစ်ခုကအဲ့တော့ကောင်းတာရင်လည်းတွေ့ရတယ်လို့ဆိုးတာရင်လည်းတွေ့ဒါပေမဲ့ထည့်ရုံနေမို့ကြော်ဖို့ထီကျွန်တော်ကြိုးစားတယ်ဟဲ့ဟလာအလုံးကို transcend ပေါ့နော်အလုံးကိုကြော်ဖြတ်ရမယ်မဖြတ်ကြော်ရနဲ့ကြော်ဖြတ်တယ်နည်းနည်းပြဿနာရှိတယ်ဆရာဒါပေမဲ့လည်းဆရာမကြီးတို့လိုပဲကျွန်တော်တစ်ဖက်ကမ်းရောက်တန်းနဲ့အလုံးကစွန့်ထားခဲ့ရတာဒါကြီးကိုသိမ့်ပိုင်းလို့မရဘူးကျွန်တော်ဘာလို့အဲ့တော့ကျွန်တော်တို့ကသိမ့်ပိုင်းချင်တယ်ရွှေထီးဆောင်ခဲ့တဲ့အဖြစ်လေးတွေလည်းပြန်ပြီးတော့ပြောလို့ဆိုလို့မစုံဘူးအဲ့မှာကိုဘလို့အဲကောင်းခဲ့တာဘလို့လုတ်ပေးခဲ့တာဟမ်ဘလို့တော့နေခဲ့ရတယ်ဆိုရွှေထီးဆောင်တာပေါ့နော်အဲကျွန်တော်ဟုတ်လားအဲ့တော့မကောင်းတာကြီးဆိုလို့ချင်းလည်းကျွန်တော်တို့ကအဲ့ဒါတွေကိုကျွန်တော်အခုနောက်ပိုင်းဗာလေးပြောလို့ဆိုတင်ညာအဲ့ဒါတွေမှတ်တာတင်ညာပဲဒီတင်ညာတွေကကျွန်တော်ကို manipulate လုပ်နေတယ်လို့ကျွန်တော်ဒီလိုလေးဆိုလိုက်တယ်တင်ညာတွေကကျွန်တော်တို့ခြေလဲနေတယ်ကျွန်တော်ဘဝတွေကိုအဲ့တော့တင်ညာကခြေလဲနေတာကိုကျွန်တော်အခုခုပဲတစ်ဖက်ကန်းကိုရောက်တဲ့အခါမှာဒီတင်ညာကိုကျွန်တော် use ပြန်လုပ်တာဒီကိုဖြတ်တဲ့အခါမှာဒီခန္ဓာ၅ပါးဆိုရယ်ဟာရယူစ်ပြန်လုပ်ရမယ်ကျွန်တော်ကရှိတယ်လေခန္ဓာ၅ပါးဒီကောင်ကိုပဲယူစ်လုပ်ပြီးဖြတ်တန်းရတာပဲအဲကျွန်တော်ကခန္ဓာ၅ပါးကိုပဲဖောင်ဖွဲ့ပြီးဖြတ်တန်းမှာဆရာမကြီးအမိုက်တွေတော့ဟုတ်တယ်ခန္ဓာ၅ပါးအမိုက်တွေလေအမိုက်တွေတည့်ရတဲ့နေဖောင်ဖွဲ့မှာကျွန်တော်ကလေဒီခန္ဓာ၅ပါးအမိုက်ပဲမှာတော့ဒါပေမဲ့ဒီခန္ဓာ၅ပါးနဲ့ပဲကျွန်တော်ဖြတ်တန်းမှာဖြတ်တန်းတဲ့အခါမှာစော်တက်တွေနဲ့ညံနဲ့ဖြတ်တန်းမယ်ကံနဲ့တော့မဖြတ်တန်းဘူး
ကဲနေဖြတ်တန်းလဲတော့ဆရာမကြီးပင်လေထဲမှာမျောပြီးတော့လေကဲမမြင်လမ်းမမြင်နဲ့ဆုံးမမဟုတ်တော့ဘူးကျွန်တော်တို့ကဲနဲ့သာဖြတ်တန်းမယ်ဆိုရင်တော့အဲ့တော့ညင်နဲ့ဖြတ်တန်းမှသာတစ်ဖက်ကန်းကိုကျွန်တော်တို့ဟိုရောက်မယ်ရောက်တဲ့ခန္ဓာတော့ဒီခန္ဓာကိုပဲဖောင်ဖွဲ့မယ်ဒါပေမဲ့ဖောင်ဖွဲ့ပြီးမျောမလိုက်ဘူးမျောလိုက်ရင်ပင်လေထဲကဒီခန္ဓာကြီးနဲ့ပဲကျွန်တော်တို့ကကဲမမြင်လမ်းမမြင်ရောက်သွားမယ်ဒီခန္ဓာမောင်အဲ့တော့ညင်နဲ့ပဲတစ်ဖက်ကန်းကိုရောက်အောင်ညတော့ညင်လို့တယ်အဲ့တော့ညင်နဲ့ကျတော့အားလုံးကိုကျွန်တော်တို့ကြော်ဖြတ်ရမယ်ဘောနောဖြတ်တန်းကြော်ပြကြော်ဖြတ်မယ်အဲ့တော့ကြော်ဖြတ်ပြီးရဲ့ခါမှာလဲဒီခန္ဓာငါးပါးထားပြခဲ့ရမှာအဲကျွန်တော်ကဒီခန္ဓာငါးပါးကို use လုပ်ရုံနဲ့လုပ်သွားမှာဟုတ်ကဲ့ဒီခန္ဓာငါးပါးကိုကျွန်တော်ခေါင်းပေါ်တင်တင်ထားခြင်းတာအဲသူ့ကိုပဲလိုလိုက်နေရတာဘောနောကျွန်တော်တို့ကခန္ဓာငါးပါးကိုပဲလိုလိုက်နေရတာအဲသူ့ကအဲ့တော့ခန္ဓာငါးပါးကိုခေါင်းပေါ်တင်ထားသလိုဖြစ်နေပြီးခုခန္ဓာငါးပါးကိုကျွန်တော်နောက်ပိုင်းအခုနောက်ပိုင်းက train လေးပြောင်းတယ် use လုပ်ရမယ်ဟုတ်လားဒီတင်ညာလေးကို use လုပ်ရမယ်အဲ့တော့ဆံမာကြီးတို့မှာနှစ်ခုရှိတယ်ဒီတင်ညာလေးတွေနဲ့အဲဟုတ်လားလောကသဘာဝကို use လုပ်ပြီးတော့တင်ပြတော့စာပေတစ်ချို့တောင်တစ်ခုကနေဒီစာဖွဲ့တယ်ဆိုတာတင်ညာကို use လုပ်တာအဲကိုလူချင်းနဲ့ပန်းနိုင်တစ်ခုကိုဒီစာရီနဲ့ဒီမှတ်မိတာတွေတင်ညာတွေပဲတင်ညာတွေကိုကိုယ့်ရဲ့အတတ်ပညာနဲ့ use လုပ်ပြီးတော့အဲဒီ public ကိုပေါ့နော်လူတွေအတွက်အတွေ့အကြုံလေးတွေသူစဉ်းစားစရာလေးတွေဒါတွေကိုတင်ညာနဲ့ use လုပ်ပြီးတော့ဆရာမကြီးတို့ကအတင်ပြပေးတာလောကဟိုကတတ်နိုင်တယ်များကျေးဇူးပြုပေးတာကိုယ့်ရဲ့အတတ်ပညာလေးနဲ့ဟုတ်လားဒါပေမဲ့ဖတ်တဲ့လူတွေကအဲ့ဒီတင်ညာတွေနဲ့သူဘဝသူကဘာဖြစ်တာသူ create လုပ်ပြန်ရောပြဿနာနည်းနည်းရှိတယ်အဲ့ဒီအတည်းကကိုယ်လွှမ်းမိုးသွားပြန်ရောအဲအဲ့တော့လွှမ်းမိုးခြင်းမခံရပဲနဲ့ဒီတင်ညာကိုပဲကျွန်တော်တို့ကလောကအတွက် use ပြန်လုပ်ရမယ်မိမိအတွက် use ပြန်လုပ်ရမယ်ဒါမို့ရှင်ဒီတင်ညာတွေရဲ့ကိုယ်ကိုလွှမ်းမိုးတယ်ပြောမဆုံးဒီတင်ညာတွေကပဲအတိတ်ရွှေထီးဆောင်တာတွေကိုဘလို့နစ်နာခံခဲ့ရတာတွေအာဒါတွေနဲ့ပဲဆိုတော့ဒီတင်ညာကို manipulate လုပ်နေအဲ့တော့ဒီဟာကိုကျွန်တော်တို့မခံတော့ဘူးအဲ့တော့ကိုကပဲ use ပြန်လုပ်မယ်ဒီတင်ညာကိုပေါ့နော်အကိုရည်ရွယ်ချက်တွေပေါက်မြောက်အောင်ဘလို့လူတွေကိုပြောပြရမလဲဘလို့တွေကူညီဆောင်ရှောက်ရမလဲအဲဆိုရဲဟာတညာတွေပဲကျွန်တော်ကအတတ်ပညာတွေကတညာတွေပဲဒီတညာတွေကို how to use it ဆိုတာကြအတိဖြစ်သွားတာဟာဟလာအတတ်ပညာတွေကတညာပဲဒီတညာကိုပဲကျွန်တော်တို့ကဘလို့အသုံးချမယ်ဆိုတာကြတော့အတိပညာဖြစ်သွားတာပေါ့နော်အဲဒါကြောင့်မလို့ဆရာမကြီးပြောသလိုတစ်ဖက်ကန်းရောက်ရင်တော့အားလုံးကိုစွန့်ခဲ့ရမယ်ပေါ့နော်အားလုံးကိုကြော်ဖြတ်ပြီးတော့ထားခဲ့ကြရမှာပေါ့နော်နော်အဲအဲ့တော့အဲထားခဲ့ကြမှာဆိုတော့ဘာလို့တော့မှာနှုတ်ဆက်ရတော့မှာပေါ့နော်အဲတဖြည်းဖြည်းနှုတ်ဆက်ခြင်းလည်းနီးလာပြီပေါ့နော်ဆရာတော့အဲအားလုံးကိုနှုတ်ဆက်ဘိုင်ဘိုင်လို့ရတော့မှာပေါ့နော်အဲတော့ကိလေသာကိုလည်းဘိုင်ဘိုင်လို့လို့ခန္ဓာကိုလည်း use လုပ်ပြီးဘိုင်ဘိုင်လုပ်ကြမှာပါဒါမှမဟုတ်အားလုံးကိုနှုတ်ဆက်ခဲ့ပါတယ်အမြူလေးလောက်အောင်မတ်ဆာဒါလေးပြင်လိုက်ပါဟုတ်ကဲ့ပါဆရာရဲ့နန်းညွန့်ချက်အတိုင်းကျမတို့ဒီခန္ဓာ၅ပါးရဲ့ manipulate လုပ်ခြင်း abuse လုပ်ခြင်းမခံရပဲနဲ့ the right way နဲ့ use လုပ်နိုင်အောင်တနည်းပြောရင်ဆရာပြောပါတယ်သုံးတာသုံးတာအစွဲမှနေအဲ့ဒီဟာလို့လေကျမတို့ဒီစကားပိုင်းမှာရှိတဲ့သူတွေအားလုံးကဟိုတကယ်ကိုလိုက်နာပြီးကျင့်သုံးပါအောင်နေအဲ့ဒါနဲ့ပတ်သက်ပြီးတော့မတ်ပြုံကပြောချင်တဲ့အရာလေးရှိပါတယ်။မတ်ပြုံကတော့တုတ်တန်နေနဲ့လည်းပြောတတ်ပါလေ။အဲ့ဒီတော့မတ်ပြုံကြီးနော်ဆရာအခုလမ်းညွှန်သွားတယ်။နောက်ဆုတ်ကြိုက်မထားနဲ့။သုံးလားသုံးမစွဲနဲ့ဆိုတာလေးကိုမတ်ပြုံကတုတ်တန်နေနဲ့သင်ပြမယ်လို့တော့ထင်ပါတယ်လို့နော်မတ်ပြုံကြီးပြောပြီးပါဦး။ဟုတ်ကဲ့။ယေစုတင်ပါတယ်မမဆိုင်။ခုကျမတို့ကနော်လောကတွေကမြစ်ကြီးဘို့နော်ကိုယ်တိုင်ဖြတ်ကျော်ခဲ့ပြီးပါပြီအခုတော့သေကံမရောက်တတ်မပြောက်တော့ကျမတို့နောက်ထပ်ဖြတ်ကျော်အောင်မှဓမ္မနယ်တွေကတန်တရာမြစ်ကြီးကိုဖြတ်ကျော်ဖို့ပဲရှိပါတော့တယ်အမရဲ့အဲ့တော့အမပြောသလိုပဲကျမကဘာတုတ်တန်းဆိုတော့ဘာလေးကိုသွားသတိရလဲဆိုတော့ဩဃတရဏတုတ်မှာဘို့နော်နှစ်သားတစ်ပါးမြတ်စွာဘုရားကိုသူကမေးတာဒီတန်တရာဝဲဩဃကြီးဘို့တဲ့ဘယ်လိုဖြတ်ကျော်ခဲ့တာလဲတဲ့နော်သူကအဲမေးကြတာဘို့နော်ဒီတန်လျာဝဲဩခဆိုတာကြီးอ่ะเนาะတခုလေးเนาะဝဲဩခ၄မျိုးရှိပါတယ်လို့เนาะဘာတွေလဲဆိုရင်ကာမဩခဗောเนาะဘောဩခဒိဋ္ဌိဩခနဲ့အဝိစ္စဩခဆိုတဲ့ဒီဩခဗောเนาะဝဲဩခကြီး၄ခုကျမတို့เนาะစီတထားတယ်ဗောเนาะဒီဝဲဩခ၄ခုကျမတို့ကြော်ဖြတ်အမှာပါเนาะကာမဩခဆိုတာကတော့ဒီမြင်ကြားနံစားဆိုတဲ့အာယုန်တွေမှာနှစ်သက်ဆွဲလန်းနေစဉ်ဒီတတ္တဝါတွေကို
နင်းမြုပ်ဖြစ်တယ်ဗောနော်ဒီကာမဩဃကြီးကတပတ်ကန်းကိုရောက်အောင်ကျမတို့အခုဖြတ်နိုင်မှာဘူးနောက်ဘဝဩဃဆိုလဲဘဝတွေကိုဗောနော် Twitter ဆွဲလန့်နေမယ်ဆိုရင်နိဗ္ဗာန်ရဲ့ကုန်ထက်ကိုကျမတို့တက်နိုင်မှာမဟုတ်ဘူးနောက်ဒိဋ္ဌိဩဃဆိုတာအမျိုးမျိုးသောမှားယွင်းတဲ့အမြင်တွေအယူဆတွေပေါ်မှာကျမတို့စုပ်ကင်ထားမယ်ဆိုနော်လွတ်မချပဲစုပ်ကင်ထားမယ်ဆိုရင်တော့ဒီတန်တရားဝေဩဃကြီးကိုလေကျမတို့မဖြတ်ကျော်နိုင်မှာမဟုတ်ဘူးအဝိစာဩဃဆိုတာနော်အကြောင်းကျိုးနားမလဲတာတွေခုနအမတို့တဘာဝပြောနေတယ်ဒီတဘာဝကြီးကိုနော်ကိုယ့်ရဲ့ဉာဏ်နဲ့ရှင်းရှင်းလင်းလင်းမသိခဲ့တာတွေသစ္စာလေးပါးကိုမသိတဲ့ဒီမောဟတွေဒီကြောင့်နော်ဒီတန်တရားမြင့်ပြင်ကြမှာမဟုတ်နော်ဒီလိုင်းကြီးရဲ့လွတ်ရအောင်ကျမတို့ကမကူးနိုင်ဘူးလွတ်ရအောင်ရှောင်ပြီးမကူးနိုင်ဘူးဒီအောဝဲဩဃကြီးစုတ်တာခံရပြီးတော့နိဗ္ဗာန်ကံကိုမတက်နိုင်မြန်ပါဘူးအဲ့တော့ဒီနှစ်သားကနော်နှစ်သားတစ်ပါးပေါ့နော်သူကဖျားရှင်ကိုသူကဘယ်လိုမျိုးရှောက်လဲဆိုသူကသူကတဲ့ဒီဝဲဩဃယူလေဩဃဆိုတာလည်းသိဒီဩဃကမြတ်စွာဘုရားလွန်မြောက်ခဲ့တာလည်းသိသူမသိတာကတော့ဒီဝဲဩဃယူဘယ်လိုဖြစ်ကျော်တာလေးကိုပဲသူမသိတာနော်မိရေကအဲနှစ်သားကမာနနဲ့ပေါ့နော်ဖျားရှင်ကိုအဲသူကသိတာအများကြီးပေါ့သူမသိသိနေတာလေးကနဲ့သူမသိတာလေးကနည်းနည်းလေးပေါ့အဲအဲ့လိုမျိုးလေးမြတ်စွာဘုရားကိုမေးတဲ့အတွက်အဲမြတ်စွာဘုရားလည်းအဲပြန်ဖြေလိုက်တယ်ဗောနော်နှစ်သားကိုငားတဲ့ရက်လည်းမနေဘူးတဲ့အားလည်းမထုတ်ဘူးတဲ့အဲ့လိုနှီးမျိုးနဲ့ဒီတန်တရားဝဲဩဃကြီးကိုဖြတ်ကျော်ခဲ့တယ်တဲ့အဲ့တော့နှစ်သားကပြန်မေးတယ်ဗောနော်အားဆိုရှင်ဖေကနော်ရက်လည်းမနေဘူးအားလည်းမထုတ်ဆိုတာဘယ်လိုမျိုးလဲဆိုငါရက်နေမြုပ်မှာဗောတဲ့အားထုတ်ရင်မြုံးမှာဗောဆိုတော့နှစ်သားဟာဒီလိုမျိုးဗောနော်အဲပုဂ္ဂိုလ်ဒူးမျိုးနဲ့အဲသူတွေ့ရတာဗောနော်အမတန်မှအဲဝမ်းသာပီတိဖြစ်တယ်သူရှစ်ခိုးပြီးတော့ပြန်သွားတယ်ပေါ့နော်နားလဲလားမလဲလားတော့မသိဘူးပေါ့နော်အဲ့တော့ဒီရက်လည်းမနေဘူးအားမထုတ်တာကျမလည်းအရင်ပဲစိတ်ဝင်စားခဲ့တယ်နော်ကျမအဲ့ဒီစကားလေးကိုပေါ့နော်ရက်လည်းမနေဘူးအားလည်းမထုတ်ဘူးဆိုတော့ဘလူးပြန်ဖြတ်ကျော်ခဲ့လဲဆိုတော့ကျမလည်းစဉ်းစားခဲ့ဘူးရယ်ပေါ့နော်အဲ့တော့ပါကျုပ်ဆရာတို့ကြီးကဘလူးဟောလဲဆိုတော့နော်တဏဆိုတဲ့ဒီလိုချင်တဲ့စိတ်တွေနော်ဖြစ်လို့ရှိရင်ရက်သွားတယ်ပေါ့နော်အဲ့တော့ဝဲဩကမှာမြုပ်မယ်တဲ့ဒါကြောင့်မလို့တဏဖြစ်ပြီးတော့လေရမနေဘူးတဲ့သူပြောတော့ရှင်းပြတာလေးရပါတော့မှားရုံးနဲ့ဒိဋ္ဌိအမြင်နဲ့လှုပ်ရှားကုခတ်မယ်ဆိုရင်လေမျောပါသွားမယ်တဲ့ဒိဋ္ဌိနဲ့လေကုခတ်မနေဘူးလို့ဒါဟောကြားခဲ့ပါတယ်ဗောနော်အဲနောက်တစ်ခုကတော့ကျမတို့ဒီတန်တရားဝဲဩဃယူဗောနော်ဆရာပြောသလိုပဲအဲအစွန်းနှစ်ပါးကလွတ်ပြီးရောဗောနော်မျက်စိမှပရိပရာဏံနဲ့ဗောနော်ဒီခုနကျမပြောတဲ့ခင်းဗောနော်သီလသမာဓိပညာဆိုတဲ့မိခင်လမ်းနဲ့ကျမတို့ကဖြတ်ကျော်ရင်တော့ဒီတန်တရားလောကကြီးကလွတ်မြောက်မယ်လို့ထင်ပါတယ်။ဒါကြောင့်မို့ကျမတို့ရောဘလို့ကူးမလဲ။ကျမတို့ဆရာကြီးတင်ထားတဲ့နော်စေတနာလေးတွေနော်ဝေဒနာလေးတွေတညာလေးတွေနဲ့ပဲကူးမလား။နော်လောဘဖြစ်ရင်ဖြစ်မှန်းသည့်ဒေါသဖြစ်ရင်ဖြစ်မှန်းသည့်မောဟဖြစ်ရင်ဖြစ်မှန်းသည့်ဆိုတဲ့နော်ခုနခုနခွေးသိကောင်မကြီးနဲ့ပဲကူးမလားပေါ့နော်။ဒီတဘာဝတရားတွေကိုကျမတို့ကအတုံးချစင်ကျင်ပြီးတော့ကုခတ်ရမယ်လို့ကျမတို့မြင်မိပါတယ်မရဲ့။ကျေးဇူးတင်ပါတယ်မကျေးဇူးတင်ပါတယ်အခုမပြုံပြောရတဲ့တုတ်တန်ကြီးအရာပေါ့နော်ကျမတို့ဓမ္မညီမတွေအားလုံးတဏှာကြောက်တယ်ကျမတို့မရနိုင်ကြရအောင်ဒိဋ္ဌိကြောက်တယ်ကျမတို့မမျောရအောင်ပေါ့နော်ခုနဆရာလည်းပြောပါတယ်တဏှာနဲ့ကောင်းတာလေးနေနဲ့ကံဒီကံဒီပဲလိုက်ပြုနေမရနိုင်ကြပါနဲ့တနည်းအားဖြင့်ဒိဋ္ဌိနဲ့လည်းမင်းလေကြီးအဆုံးရှိတဲ့မင်းလေကြီးကိုမျောသွားတဲ့ဘဝလေးနဲ့မရောက်ခွင့်နဲ့တကယ့်ကိုဖြတ်ကျော်နိုင်အောင်ကျော်ဖြတ်နိုင်အောင်ကြိုးစားပါမယ်။အဲ့မှာမပြေမဝင်နဲ့ကျမကတခုထပ်ဝင်လာတာပေါ့နော်။ကျမတို့တရားလုပ်ရင်လည်းမတိမဖြစ်ဘုံငါပါလေးပေါ့။ဒါဝတ္ထုထဲမှာလည်းပါပါတယ်။ Tom နဲ့ Gil ပေါ့နော်။ဒါမှမကြည့်ရဘူးသူပါ။ဟိုဘဝပေါ်လေးနှစ်ခုပေါ့ Gil နဲ့ Tom ပေါ့နော်။သူတို့ကအတ္တတွေနဲ့ပထမ Tom လေးကသူ့ဟာသူအလုပ်ဆိုပြီးအတ္တနဲ့အမြင်ခဲ့ကြတော့ Gil လေးကမိခင်ကသားလေး၉နှစ်ရဲ့သားလေးရှိပါတယ်။ Rock နဲ့ဟို၆နှစ်သမီးလေးဝီလာဆိုပြီးရှိပါတယ်မတ်ဂျူရဲ့ဝတ္ထုလေးမှာဒါဆရာဝတ္ထုဇလန်လေးပြောဆိုလို့အဲ့တော့မိခင်ကတော့မိခင်စိတ်ဓာတ်နဲ့သားတွေသမီးတွေကိုတာယာချမ်းမြေ့စွာနဲ့လှုပ်ပေးခြင်းနဲ့ပြီးရင်အိမ်တော်ကြီးလေးကိုစီစီပင်ပင်လေးလှုပ်ပေးခြင်းပဲမဲ့တော်မလေးကသူ့အတ္တနဲ့ပဲသူတကူအတွက်ပဲသူပြေစဉ်းစားခဲ့တဲ့တကြောင်ပထမအိမ်တော်ကြီးကမတာယာလို့ရှိခဲ့တာပေါ့နော်ဒါမှမဟုတ်လေဟိုကိုဖြစ်ခြင်းလို့တိရိကေဟာမဖြစ်ခဲ့ကြအောင်ဒါမဲ့အကြောင်းတစ်ခုခုကြောက်တော့ဖြစ်လာတဲ့အချိန်ကြတော့မှဒါစီလုံးမြင့်တို့အတ္တတွေဖြုတ်လိုက်ပြီးတော့နော်မိသားစုချင်းချင်းမှအဲ့လိုစီလုံးမတဲ့အခါကျတော့ကောင်းနေဆိုတော့အဲ့ဒါကတော့ဝတ္ထုပါကျမအဲ့ညာဘယ်မှာအစွမ်းမရဘူးဆိုတဲ့ဟာလို့ပေါ်ပြီးတော့တမတာ
cuma lu pin lepas apa tu? Tanya apa tanya kiri tu apa tu? Tati di poten ni am lu apa? Eri mah bunga awas sural eh, jogi lu cuma lu mesu di alun tipi dah apa? No, tadi yo tada ye, waria ye, tadi ye, temadi ye, pinya ye, bawa. Eri lu tua lekam ha, cuma lu asuhan lu mian, no asuhan lu mian bener, atane tua lu mian. Alon balance pi apa? Kena siap yau dulu, berhama asal yang lu mian. Tapi jom cuma dua kali, tada kau ni suwe mele. Ali tada tik kau malu miskin ni, cuma dua pasi tua le suwe. Kini kami yau bo, no? Alu eh, oh, beri hati kau mian le. Dah temati di le dong kego, beri ane mian le. Ti nama dia le bu mian, ali lu so. Ali mana cuma dua, dah arah siaroh ini biarlah bouncing nabo. Balance pi arah. Solo di mana cuma lu tanya awak oga jiwu cete kama, beyan su asomi ya benny bono, jele meni bu, no, oh, solo em tahu, tanya bi, oh, kain le em tahu ni, lu le em tahu ni, ti umi we, ti sulo, biodo lu bono, cuma lu tati de ti, tati de ti bono, eraliu, cini temi ayah alu tati de ti, tati de ti ni bio, cuma lu mah, oh, kau ne sura ayah rong asomi ya si ni. No, cuma lo beri ala ni kan mampu punya, tak dalam punya, tak dalam nanti macam ni. Beri ala ni ala, tamadi ni nongke biro. Oh, udah sahaja biro. Sedih pun yang lama, erah ni dia tadi tawa. Ayo, cuma lo tadi kan nausu bua. Kalau cakap ni biro ini, oh, beri ala ni, tamadi ni, tak dalam ni, jenjana ni. Alia tadi udah, senjata macam ni tawa biro. Cuma lo tanya awak awak kah? Kain ni macam apa? Kulit ni macam apa? Tiup ni ber tiup yo. Tadi ada kuku tadi ni ni tiup ni. Tiup ni tiup siapa biayi ni jore? No, tiup ni ber tiup ni tiup ni tiup ni. Siapa siapa nasi mac ni ni bercemaru. Siapa dah duka cuni ni? Tadi apa orang kau? Jauhkan nengja om, jauhkan jaya om. Mama wah, kalau ni ni jauh cemaru. Mama wah biar macam tu biar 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 cemaru. No, saya juga yang cukai ni berita kuah me, itu berita galai. Alu, sekarang awak ni pergi dah, pawan bego le, cuma lu down sumar he. Mama awal itu pekoh biasa. Sebab tu tu biasa macam tu. Ha, awal ni, cuma ni ni tu nara, ni ku ku ye sura, ku pergi kampar, no, ku pergi kampar kampar sini. Aduh, cuma lu di pergi ni, ku pergi kampar ku ye. Cuma ni ni tu macam ni, cuma lu di ku di leh si. Jadi dia pohon itu, aku bagian ni pun, jauh dia juga, no, dah tu sabi dia ni, ni kuli aku. Kalau cuma lo beran cio, dah lupin lupai dia dia awal luar malu. Tiba kan beran cio, cuma lo ah, ikan air ada soal ni, oh betul dia ni bah, ni ni no dia cio. Acah ini pohon ni dia dia kacau lo tu anjir pihal. No cuma lo mah, atau ni anu cie dia ni, cina luar ni ada, cuma lo ni ni tu sen ni ada ni. Kalau nak kuat le. Ujung baru ada dinya si na, sya, si ko si pono. Adi malay, ujung baru ada masih bayu nu, tarayu nu, kanayu nu, cahayu nu. Dari yang lahiru, ujung baru tu, tadi ada kari masuk sini. Ujung baru ada ring kanai tu kari pina. Adi ujung baru di jambi ada dia tuve kan kari dia hubak kanu, kubu hubak kan suara ujung baru si kemaroh. Tanya kan suwe, tu kah sini kah ding tu ni yang, kuah ni, bo tuve kanu ujung baru sini kah ding ni ni pina ni ni yang bo. Kalau dinya itu buat mesti, baru di kunang awak, mungkin siapa pahamnya ni. Oh, terus lirik, oh nampak belum jom eh, oh terus lirik, macam ini kan yang halus solusi, nampak ni juga. Oh, mungkin pahamnya cuma solusi, nampak bukan cuma baru lekukan ni. Eh, itu cuma aku ada yang awal dulu ni muda, cuma PTR itu naja pahamnya atau mungkin kita apa, kalau cuma dinya dapat buat hal ini, loh sih cuma kansami dua, kalau mesti sih cuma ini. Okay, Jesus temari, macam ye, macam ni le, pawan bila oh. Okay, ni aje jadi aku macam bawa macam ni, siapa le, terus aku cuma lu popio tua baby, siapa orang sekarang ni le, cuma lu tinggal di dalam sekarang ni je, nak cakap tik ni lu pon, siapa orang, siapa tak kau yang, nak demi apa, cuma lu itu aku, ya barai, siapa orang itu terima, cuma di. Sekarang tila ya rapor, no. Cenaruk kurang ya. Ia disem, cenaruk kurang lembih disem sete. Ia kurang le, kukan ni ame, tak jauh ni ame. Sekarang ni cuma
ตุ๊ดิเกเนี่ยด้วยปั้นมีไล่ไปแล้วเลยสรเจ้ามารู้อิงก็เลยด่าโหเลยไม่จักนะตุ้ยจิมีเนี่ยไม่เนี่ยเจ้ามาไม่เตียวเลยฉิดตัดด่าโหกูก็ได้มีดิเซนขึ้นนี่เลยแม้รู้ไอ้หลุตุ้ยไม่จิมีพอเนาะเสียอะกูไอ้หลุเปล่าไล่เลยเจ้ามาพระผู้ใหญ่วุฒิเลยตะบกเว้ยสิเลยไม่ตันน่ะแม้จิเนี่ยวุฒิว่าไอ้นั้นแม้บลาติน่ะแม้จิเลยส่วนเนี่ยตุ้ยไอ้ดีๆวุฒิอ่ะบาตาบ้องสงเนี่ยบาตาปัญญาเลยแล้วตุ้
ချိန်မှာကျမဩကျမတို့မြတ်စွာဘုရားဂေါတမဗုဒ္ဓအကြောင်းများပါလားမသိဘူးလို့တွေးမိတယ်ပေါ့နော်အဲ့တော့ဆိုင်ဆရာဂျာမန်ဆိုင်ဆရာဟမန်ဟက်ဆာတဲ့သူ့ကိုဘာသာပြန်တဲ့သူကဆရာကြီးပါတယ်ကူပါကွယ်လွန်သွားပါပြီဆရာကြီးကအဲ့တော့အဲ့ဒီဝိထုကိုဖတ်လိုက်တဲ့ချိန်မှာသူကဒီတိဋ္ဌာထဆိုတာကျမတို့ထင်တယ်လို့ဂေါတမဗုဒ္ဓမဟုတ်ဘူးဂေါတမအဲ့တော့တွေ့ဆုံနေဒီသူကယမနာလေးတပါပေါ့နော်ယမနာလေးတယောက်အဲ့တော့သူကသူ့နာမည်ကသိတတ်တာတိတိမြောက်ချင်းကိုရှာပြေတယ်ငိမ့်ချမ်းချင်းကိုရှာပြေတယ်ဆိုတော့အဲ့မှာအဲ့ဒီထဲမှာသူကမြစ်ကိုဖွဲ့ထားတာသူဒီမြစ်စီကနေမှငိမ့်ချမ်းချင်းကိုတွေ့သွားတာမြစ်တစင်းကိုသူကရောက်သွားတယ်မြစ်တစင်းကိုရောက်သွားပြီးတဲ့နောက်မှာအဲ့မြစ်တစင်းမှာ growth ဆရာဖြစ်သူ့ရဲ့ယမနာဒီချမ်းသာမှုတွေပါလေအကုန်လုံးစွန့်ပြီးတယ်နော်မြစ်စီကနေစကားအတန်ဒီနားထောင်နေမြစ်ပြီးတသားလေးဖြစ်သွားတယ်ဆော့အဲ့စကလုံးလေးတွေဖတ်ပြီးတဲ့နောက်မှာကျမတိတ်နားမလဲခဲ့ဘူးပေါ့နော်မြစ်ကဘာဖြစ်လို့ကျမဗုဒ္ဓနဲ့သူနဲ့တွေ့သွားတယ်တိတ်တထဒီဗုဒ္ဓဂေါတမနဲ့တွေ့တယ်တွေ့ပြီးတဲ့နောက်ဂေါတမရဲ့ဒီတရားကိုသူနားသေးတယ်ဒါပေမဲ့သူကိုယ်တိုင်ငြင်းချမ်းခြင်းကိုမရဘူးဆိုတော့ကျမစိတ်ထဲမှာတိတ်မကျေနပ်ဘူးပေါ့နော်မြစ်ကနဲ့တွေ့တာတောင်သူငြင်းချမ်းခြင်းကိုမရဘူးလားပေါ့အဲ့တော့ तू อ่ะဘယ်ကြမှာရလဲဆိုတော့မြတ်စွာဘုရားဆရာနေပြန်လာတယ်။ဘုရားကတော့ तू ပြည့်စုံတဲ့မှာအင်မတန်ကြီးညိုစရာအကောင်းဆုံးစရာ तू လက်ခံတယ်။ဒါပေမဲ့ तू ဒီအစွဲတွေကိုလက်မခံတဲ့ तू ဖြစ်တဲ့အတွက် तू ပြန်လာတယ်။ပြန်လာပြီးတော့မြစ်ဘေးနားမှာ growth ဆရာဖြစ်ဘုရားစီကိုသွားတဲ့မြတ်လူတွေကိုပို့ပေးခြင်းနဲ့ तू อ่ะလူတွေဆရာနေပြတ်တော့ဟိုတဘာဝတွေလူတဘာဝတွေလူစိတ်တွေလူကိလေသာတွေပေါ့နော်အဲ့ဒါတွေကို तू လေ့လာရင်းကနေပြီးတော့နောက်ဆုံးမှာမြစ်စီကနေသင်တက်မြောက်ပြီးတော့သူလွတ်မြောက်သွားတယ်ငြိမ်းချမ်းသွားတယ်ပေါ့နော်အဲ့တော့အဲ့ဒါကိုသိနားမလဲခဲ့ဘူးအခုဆရာပြောလိုက်တဲ့အချိန်မှာကျမကိုတကယ်ဟိုမီးခလုတ်ကလေးဖွင့်လိုက်တယ်လို့ပဲလေကိုရန်ဒီမြစ်တစင်းဖြစ်တယ်ဒါပေမဲ့ကိုရန်ဒီလည်းသူ့ချက်နေရတယ်ဆိုတော့အဲ့ဒီမှာသိတတ်ထဝတ္ထုကိုကျမတော်တော်လေးသဘောပေါက်သွားပါတယ်လို့ဆရာကိုကျေးဇူးအများကြီးတင်ပါတယ်လို့ကျောက်ကိုယူသေးစွာကြောပါတယ်လို့ကျမနောက်ဆုံးနေနဲ့ပြောချင်ပါတယ်ရှင်ဟုတ်တယ်နော်မကျူလေးဆရာပြောလိုက်တဲ့အခါကျမကျမတို့ကိုယ်တိုင်ကကိုယ့်ကိုယ်ကိုမြင့်လို့လည်းမြင်သွားတယ်အရင်ကကိုကတော့ general သုံးနေတာပေါ့နော်တန်တရားဝဲခရဲ့ကြောဖြစ်မယ်အခုကျတော့မြင်လိုက်တာမြင့်ကလည်းနောက်ဆုံးကိုယ်ပဲလို့ပြောပြီးကိုယ်ကလည်းခန္ဓာ၅ပါးပဲပေါ့ဗျာနော်ဒီခန္ဓာ၅ပါးလေးကိုပဲအတုံးပြုပြီးတော့ဒီခန္ဓာ၅ပါးလေးကိုအတုံးပြုပြီးတစ်ချိန်တန်းစွန့်ပြီးမှကျမတို့ငြိမ်းချမ်းရရမယ်ဆိုတာပြီးလေဒါဆရာဒီနေ့ပြောတဲ့စီမှာမှတ်မှတ်ရရကျန်တာပေါ့နော်ဒါကျမတို့မြင့်ရဲ့မြင့်ကိုကြော်ဖြတ်တာရဲ့နောက်တစ်ခုထပ်ပြီးတော့ပြီးတာ pleasure and for ပေါ့နော်အဲ့တော့ကျမတို့ဘောကမှာတာယောင်ပဲပဲတွေ့မှာပဲဆရာကကျမတို့ကိုတကယ့်ဟိုမိမောင်းထုတ်ပြတဲ့လင်းလင်းအောင်ပေးလိုက်ပါတယ်နော်တရားဝဲတွေ့ရင်လေလောကကိုကျုပ်ပြူပါတရားဝဲမဟုတ်ပဲနဲ့အဖြစ်တွေ့ရင်လေဟိုလက်မှိုင်မလျှော့ပါနဲ့ never give up ပေါ့နော်ဒါကျမအမြဲပြောနေတာဘရောမှမလျှော့ပဲနဲ့ကျမတို့လောကကိုကျုပ်ပြူပါအဲ့ဒီတော့နောက်ဆုံးပြန်ချုပ်လိုက်ရင်တော့ကျမတို့အကျိုးပြုနိုင်အောင်ကျမတို့ဓမ္မလမ်းမိသားစုတွေစူးစမ်းပါမယ်ဆရာကနောက်ဆုံးနေ့အမိနဲ့ကျမတို့ကိုထပ်မှန်ပြီးတော့တင်အပြန်တိတ်ခုံ message လေးလို့မျိုးပဲဆရာစီကအမွေလေးတွေကိုထပ်ပြီးညှောက်ပေးပါအောင်ဆရာเสียบ่ามาไปไหนบ่าวเสียมาบ่ามาไม่ใช่เออบ่ามาไม่ใช่อันนี้ก็บ่ามาไม่ไปไหนเนาะบ่ามาตื่นมาเหมียวๆเล่นจักบาเนี่ยเออดีคุณอ่ะปอนเนาะเสียเปียวอินเนี่ยกูกูได้มีตะซิ้นหลุคันซ้าไล่ย่าป่ะอะแล้วโหบ่าลิเปียวจินน่ะเลยเสียมาเอ้ยโหจนเราอ่ะโหอเมียนเนี่ยจนเราเปียวแก่เลยโหยีปิ้นนี่ได้สีใบเนี่ยยีวินชุบโหยีชั่นจ่าหลุไร้ติดิปัญญายังไม่ผิดแก่တဲ့အကမီဒီစ်ဖြစ်တယ်ပေါ့နော်။ဗန်ဒီကျွေးကြပြတေးရွက်ကျွေးကြတေကိုင်းကျွေးကြမြေကြီးဝကြတာပညာဖြစ်ခဲ့ ਉਹ နျူတန်ဖြစ်တယ်။ဒီတဘာဝတရားလေးတွေကပဲပညာတွေဖြစ်သွားတာ။သူကလည်းမြေတစင်းကိုကြည့်ပြီးတော့မြေထဲကမြေတစင်းကသူ့အတွက်ဘာဖြစ်သွားပညာရဲ့တစ်ခုဖြစ်သွားတာ။ဒါပါပဲ။ဆရာပြောချင်တာအဲကျွန်တော်ကပြောရင်းနဲ့ကိုယ့်ကိုမြေတစင်းလို့ခံစားပြီးတော့ဒီထက်ပညာရဲ့တစ်ခုလို့စိတ်ထက်ခံစားလိုက်ရတာကိုဟုတ်ပြီဟုတ်လားမြင့်ရလဲဘဝတစ်ခုပဲမြင့်တစင်းကလဲအဲ့တော့ကိုဘဝကလဲမြင့်လို့ပဲ
အဲ့ဒါဒါပေမဲ့လည်းကိုကိုရင်မြစ်ဖြစ်ပြီးကိုကိုရင်ဖြတ်ကူးနေရပြန်ရောပြဿနာကဟုတ်လားအဲကျွန်တော်တို့ကဒါလေးကိုစိတ်ထဲမှာဟိုကျွန်တော်ခံစားတတ်တာပေါ့နော်ကျွန်တော်အခုကခံစားတတ်တဲ့ဘဝပဲရှိသေးတယ်ကျွန်တော်အဖွဲတွေလိုတရားမရသေးဘူးပေါ့နော်အဖွဲတရားတော့မခံစားတော့သူကအခုမှလွတ်မြောက်သွားကြပြီပေါ့ကျွန်တော်ပဲခံစားတတ်ပြီးကြံခဲ့တာဖြစ်နေတာဟုတ်လားကိုပဲခံစားတတ်တာဖြစ်နေတာပေါ့နော်ဆရာမကြီးအဲ့တော့ဘာပဲပြောပြောဆရာမကြီးဖတ်ဖူးခဲ့တယ်ပေါ့နော်ကောင်းပါလေသိတတ်တတ်ဆိုရလေးနဲ့အဲဒီသူလည်းမြစ်ချီရနေပေါ့သင်ကြားတက်မြောက်ပြီးလွတ်မြောက်မှုတစ်ခုရတယ်ဆိုတဲ့ဟိုကတဘာဝတရားတစ်ခုကနေပညာရဲ့တစ်ခုဖြစ်သွားကျွန်တော်ကဒီတဘာဝတရားပဲအဲ့တော့ဒီတဘာဝမြင့်နဲ့သူ့ဘဝနဲ့စိမ့်ပြဖြစ်သွား you know different မြင့်ကတခုသူကတခုခုမြင့်နဲ့သူနဲ့စိမ့်သစိမ့်ဖြစ်သွားတဘာသူ့ကိုယ်သူတဘာဝလို့မြင်သွားတာဆရာမကြီးอ่ะဒါလေးပါမခက်ပါဘူးဟုတ်လားဆရာလည်းကိုယ့်ကိုယ်မြင့်တစ်စင်းလို့မြင်သွားတယ်ဆိုတာတဘာဝတခုလို့ပဲမြင်သွားတာပါခံစားသွားတာပါနော်အဲ့တော့ကိုကူကိုတဘာဝနဲ့မြင့်နဲ့ကိုနဲ့တူသွားဆိုတဘာဝတရားလေးတစ်ခုဖြစ်သွားလို့ရှိရင်ဒီတဘာဝတရားလေးကအလွန်လှပပါတယ်ဆရာမကြီးကတဘာဝတရားလွတ်လပ်ခွင့်နဲ့အပြည့်ရှိပါတယ်ဘယ်သူမှချုပ်ချယ်ပါဘူးကျွန်တော်တို့ကသူ့ပိုင်နဲ့ကိုပိုင်နဲ့ဆိုတာ limited ဖြစ်သွားချုပ်ချယ်သွားပြီကျွန်တော်တို့နော်အဲ့တော့တဘာဝတရားလေးတွေကလွတ်လပ်ဆိုတာစစ်စစ်ခွင့်ပေးလိုက်ပါဩရေကာတာတွေမစောက်ပါနဲ့ဩဆရာမကြီးအချိန်ဖြစ်သွားရင်ကျွန်တော်သဘောပေါက်တယ်နော်အဲ့တော့ရေကာတာတွေမစောက်ပါနဲ့လေမြေကြီးကိုလွတ်လပ်စွာစီစဉ်ပေးလိုက်ပါလို့စီစဉ်ပါတယ်လို့ဆူတောင်းလိုက်ပါတယ်ဆရာမကြီးရဲ့ကဲပါဆရာဒီနေ့လေးရလေကျွန်တော်တို့ထူးခြားတာဒီတစ်ခုထိုက်ရတော့ပေါ့နော်ဆရာနဲ့တွေ့တဲ့အချိန်မှာကျွန်တော်တို့ဖခင်ကနေပြောခဲ့တဲ့ the law of nature နော် the law of nature ကိုရခဲ့ပါတယ်ဒီနေ့တော့ the law of river ကိုရလိုက်တာလို့ကျွန်မခံစားလိုက်ရပါတယ်အဲ့တော့ရလာတဲ့ဆရာဦးစုလင်ပေးထားတဲ့ the law of river လေးကိုအကြောင်းပြုပြီးတော့ကျန်တဲ့ပြိတ္တတွေကလည်းအခုဆိုလက်ညှိုးတွေထောင်သားကြပါပြီအရင်ဆုံးညီမလေးမခင်ရင်ပါဝင်ပေးမယ်ဆိုတဲ့အတွက်ကြောင့်ကြိုတင်ကျေးဇူးတင်နေပါတယ်နော်ဆရာအတွက်လည်း The Lord of River လေးကိုအားလုံးရင်နေတိတ်ခုံလေးကိုယူသွားကြပါဟုတ်ပါတယ်ဆရာကြီးနဲ့တကွမမတို့အားလုံးဓမ္မမိတ်ဆွေများအားလုံးမင်္ဂလာပါလို့အရင်ဆုံးနှုတ်ခွန်းဆက်ချင်ပါတယ်နေဒီနေ့ New Generation လေးဖြစ်တဲ့သူမလေးတယောက်ကိုခေါ်ထားပါတယ်သူနာမည်ကအိမ်မော်ဝင်းပါမလေးတမီးလေးအိမ်မော်ဝင်းရရှိတယ်နော်သူ့ကိုလည်းနောက်မှပဲ member လုပ်ပေးပါမယ်ဟုတ်သူကအတန်ရောရုပ်ရောပိတ်ထားမယ်လို့ထင်ပါလေဟုတ်မိုင်အမမတို့ဆွေးနွေးတာလေးရလေးနေရတဝက်နဲ့ပေါ့အခုမှခဏမှပြေးလိုက်တော့နိုင်ဝလောက်တော့ပြေးလိုက်တယ်အဲ့ဒီမှာဆရာပြောတဲ့အဲမြစ်ဆိုတာကြီးကိုလေဟိုအပေါ်ပေါက်သွားပါတယ်ဒီကိုတိုင်းနဲ့ဖြစ်နေတယ်ဆိုတော့ဆရာရဲ့ flow လေးပါပဲဒီကိုတိုင်းဆိုတာကအိုင်ပေါ့နော်အဲ့ဒါလေးကိုသွားပြီးမြင်တယ် what am I အဲ့ဒါလေးကိုသွားပြီးတော့တွေးလိုက်ပါတယ်ဆိုတော့နေရဖြေပါတယ်ကြားမေးတယ် what am I နေရပါနေလဲကိုကလည်းအဆင့်ကနည်းနည်းလေးဟုတ်လာပြီဆိုတော့ရုပ်နဲ့နံပေါ့ဩဟုတ်လိုက်တာဩကိလေသာမရှိကြတော့ဘူးပေါ့နော်အာဆရာဆရာဟုတ်တယ်ရှိတယ်ရှိတယ်အပြည့်အပြည့်ဆရာခဏလေးပြန်ပြောမယ်ကဲတန်ဖြေမယ်ဆရာကိလေသာနဲ့ရုပ်နဲ့နံပါဆရာဆရာကျင်းပ်ပြီလားအလိုပေါ့နော်အဲ့ဒါ what am i လေးကိုသွားပြီးတော့ပေါက်တယ်မြစ်ကလေးကိုဆရာကိုယ်တိုင်နဲ့ဖြစ်နေတယ်ဆိုတော့ဒီ i လေးအစားထိုးကြည့်လိုက်တာပေါ့အဲ့ဒါဆိုတော့ကျမတို့ကဒီဟာဆိုရင်အဲဒီဖြစ်နေတဲ့ကိလေသာနဲ့ရုပ်နာနဲ့ပိုင်းပေါ့လွယ်လွယ်လေးပြောမယ်ဆိုရင်အရင်ဆုံးတော့ဖြစ်ကျော်အားမှာကကိလေသာကိုကြော်လွှားပါ့မယ်ဗုဒ္ဓရဲ့လမ်းစဉ်အတိုင်းပေါ့ကိလေသာဆိုတဲ့သမှုတရားကြီးကိုပေါ့နော်ဒါနည်းနည်းလေးထည့်ပြစေအစ်တကလေးလေးအဲ့ဒါလေးကိုအရင်ကြော်လွားဖြစ်ကြော်မယ်လို့ခန့်စားလိုက်ရပါတယ်ပြီးတဲ့အခါမှာကြက်ရှိနေတဲ့ရုပ်နံကိုပေါ့နော်အဲ့ဒါလေးကိုလည်းတဆင့်နေနဲ့တိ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 ပြီးတော့တိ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 ပြီးတဲ့အခါမှာအမားတို့ဒီနီနီတို့ဓာယူလည်းတဆင့်နေနဲ့ပြန်ပြီးဖြစ်ကြော်ရမယ်လို့ဒီလိုလေးခန့်စားလိုက်ရပါတယ်မမအဲ့ဒါမှလည်းသွားပြီးတော့အကြောင်းကျိုးလေးကိုသွားပြီးတော့ဟိုမြင်လိုက်တယ်မမရေဒီကိလေသာဆိုတဲ့အကြောင်းတရားကြောင့်ပဲဒီယုံနံဆိုရင်ခန္ဓာကြီးဆိုရင်ဒုက္ခတစ္ဆာကြီးอ่ะအကြောင်းအကျိုးတဘောလေးပါပဲအဲ့ဒီမှာလဲသူ့ကိုအကြောင်းအကျိုးပဲကိုလည်းမပါအောင်သူ့တဘောနဲ့တူပါပဲအဲ့ဒါလေးကိုဖြစ်ကျော်ဖို့အတွက်ဆရာပြောပါတယ်ဒီဘာနဲ့ဖြစ်ကျော်မလဲတဲ့
เสียให้ดีฟลูเลียตัวนี้หัดที่บาร์เลยเสียให้ขันซ่าบาร์เลยเสียเสียที่เอาเดมเอาเบาหนีหนีเล็กขันซ่าบาร์เลยเสียอะไรเนี่ยนักหนีเลยมีอะไรก็เลยหิวเท้าหน้ารอดนักคุณเลยเปลี่ยนไปยินดีบาร์เลยเสียที่นี่ป่วยเปลี่ยนอะไรได้ใช่ไหมเนี่ยยาวได้ใช่ไหมไปพูดอะไรได้ค่ะมาเสียอะไรเปลี่ยนอะไรเจมีสุราอะไรกูได้มุขิตลูกขันซ่ายาดีเลยไปก่อนหน้าเลยนักที่เชื่อเปลี่ยนบาร์เลยกูได้ เจ้าอาเม่เนี่ยเราเนี่ยเอฟเฟซไซส์ลงเลยด่าเราที่เราเจ้าเรียกมานี่รูปอะไรต้องจำเนี่ยสุดเรียกมาเจ้าเจ้าบ้าเลยไม่กินชิบะสุดเลยตีลาตมารีปีนี้ชกเลี้ยวเจ้าเดียร์นี่เนี่ยนี่รูปเชื่อซีเม่สุดเอเจนี่สุดเลยในบ้านเนี่ยตุเรียกูเลยทุกทบทุกเชลาบีรอเจ้าเจ้าเนี่ยเนี่ยนี่ไรด่าเลี้ยงเงาเวบีด่าวะแล้วทุกคนเงาเวเจน่านี่มีอะไรไม่ไหนไม่สุดเลยนี่มีอะไรยิ่งท้าวะเนี่ยด่าเลี้ยงเราไหนไม่สุดเลยไหนไม่ โยกาสวาหุเนี่ยโยดาวีซาลาวโยกาที่บอกว่าเรามาเก่าบอกว่าจะคุยเรื่องน้ำลายบอกว่าจะคุยมาเรื่องตัวซาลาวมาทำไมจะเจ้าไหนไม่ตัวโยกาบอกเนาะไอ้ลูกมีมาเป็นยังไงไอ้ไหนไม่เจนเน่เจนเน่สุดาตีลาวโยราวาคุณว่าตัวที่เสียดายนี่สุดรอนี่มีมีตัวชาเลยสาวมามาสุด reference มามาสุดรีเฟรนซ์เอาดีสิเราไม่มีอะไรไปเลยมันเด็กอ๋อนี่สุดรอตัวบ้านยี่ห้าเลยสุดรออันไหนแม่มีเด็กบ้านเลยเนี่ยแต่น้าเนี่ยอะไรเลยคุณย่าวิจิมาเลยอาลูกจะเชื่อไหมเสียอาลูกจะเชื่อไหมจอยเนี่ยเชื่อหรือเปล่ารู้ย่าเราไม่เชื่อโน้เซ็งเขมาเลยอาลูกจะสุดเดี๋ยวมาเลยโอเคที่เดียวสุดรอเนาะทำไมเนี่ยชอบวิ่งย้อนจากก่อนเลย นี่มาแค่นี้เลยว่าเจสุติมาเลยเนาะยังไงมาเราเลยยุ่งนั่งกี่เดือนเนี่ยมีอังกฤษบ้างไหมอาลุงก็จบแค่ไหนอังกฤษบ้างไหมพี่มามาตีเนาะมาตีเอ้โหก้าวสูงเนาะคอนทริบิวชั่นหมดเนาะจะมาเราด้วยจะแม่เนี่ยเลี้ยวเลยไปแต่อาลุงจ้าจ้าอย่างมาเสียเนี่ยดีกว่ายังงงจะมาละ นาดมาไม่สวยรู้เจสุทุติมาเร่รูปเจ้าจารุวาเร่ทีนี้มามาซานุมามาวารุมาจูรุมาเปียวนุเปียวตัวจาราลีดีมีด่างกูเก้ามามาเร่เจสุติมาเร่ทีรอลำยี่ดิซิงกูตั้งเงี้ยตั้งเงี้ยบาเล่สุรอตัวสาวเด็กโอวิโอทุกคนเนาะแต่รอที่มาสุลุชิ่งยี่ดิซิงกูแค่จอจิ้งสุรอจมารู นี่กูแค่เดียร์มาลูอะไรอะไรอะไรแค่นี้ลูกเสียงเนาะเจ้ามากูไม่รู้ดอกนี่เย่หัวกันดีกว่ากันกูแค่เจ้ามาเจ้าไม่มาปนเนาะด่าเลวเลยเจ้าจะมาเลยอะไรอะไรแค่ลูกเสียงเนาะเพราะว่าพี่อาสมามไม่รู้ดอกที่ได้มาเว้เจ้ามารู้ว่าเดียร์ลูกเด็กขามาอะไรลูกชิดจะด่าลิชิดเลชิดจะด่าเลยสุดอ อะไรอ่าอะไรตัวเนี้ยเราตีวีสีนาลีเราตีวีอาที่อะไรตีวีอาเมียนาลีเลวเอามาจ้าอะไรเลวเอามานานาลีเลวเอามาซาอะไรเลวเอามาสอนี่กูฮัลล่ะเลี้ยอะไรแค่นี้จะรู้ก่อนเนาะไอ้ลูกสุดรอแล้วส่งกูจะมาบอกก่อนเนาะถ้าจะมาลูกนี่กูทำอะไรแค่เดือดรู้ไปกูว่าตะคุ่นคู่ตะเคี้ยกูเรื่องทบบ่เอา รู้จักสิจมาเรตัญญาสุเลติชาดหัวปองกูรู้แกอะไรเราสมเพศเช่นไหนอ่ะปนเนาะตัญญาเว็บพี่ๆสีนาเว็บพี่ๆที่กายวิญญาณเว็บพี่ๆปนเนาะไอ้ลูกเลี้ยนี่เนี่ยจมารู้นี่กูจบแค่จ้าบ้างเนี่ยจบแค่บีบีสุลุชินเลยพะลุจ้าบ้างเนี่ยสิบ่นี่กูอดงจ้าบ้างเนี่ยกูน่าเสียเบี้ยวดูปนเนาะอาตัญญาเรื่องสีนาเรื่องอะไรถ้าก็บาปพี่ลูกเลี้ยสิบ่ โอ้ดามาตาเราเด็ดหัวเลยตัญญาวะล่ะตัญญาลีวะล่ะทารินเจ้ามันนี่เว้นเนี่ยตัญญาอุจมารุต้องชาจาวะเนาะตัญญาลีวบลูต้องชาจามเลยอากูดูดีอะไรเนี่ยอุปนิสสุขาเลยตัญญาจังบุเนี่ยอุปนัยนะโอ้ตัญญาลีวะล่ะเท้าเว้งาดีอะไรหัวไหนเนี่ยสุอาตัญญาจะขับยังล้อมบุญยังเนี่ยไอ้ยอตัญญาลีวต้องชาไรลุชิ่งจมารุวะอาญาเมลสุญิ อะไรมีแต่กูต้องชาอะไรลูกเสียงเลยมีการนี้เราจูบอยู่อะไรฮะล่ะที่มาว่าพ่อหนี้ที่พ่อหนี้ย้อนไหนเนี่ยน้อที่อันนี้พี่เรามาล่ะที่ลุงงานนี้ลุงไหนเนี่ยที่ลุงต้องชาจะดูเอ๊ะจมารู้ว่าตัญญาดีสีนารีวิรนารีกูต้องชาอะไรอย่างนี้อาเชื่อลำเนี่ยสุดหนี้ยิ่งมือเลี้ยวยาลำนี้ยิ่งมือเลี้ยวยาลำอีสุดลูกเสียงเนาะจมารู้ฮะเพราะว่ามา
ล่ะที่ท่าวยาติยายาพี่รอบัวมาปีนี้เนี่ยบัวเลยโอ้ဖြတ်တန်းနိုင်มาဖြစ်ပါတယ်အခုဆက်လက်ပြီးတော့မနှောင်းနှောင်းကလည်းဆက်လက်ပြီးဆွေးနွေးပါလေဦးမယ်ဟုတ်ကဲ့မမတိလည်းကျေးဇူးတင်ပါတယ်မမတိပြောတယ်လို့ကျမတို့ခန္ဓာ၅ပါးကိုအတုံးချအပ်ပြီးတော့ညံနဲ့အတုံးချပြီးတော့เนาะလိုရာခီးကိုအမြန်ဆုံးရောက်နိုင်အောင်ချမ်းမြေအောင်ကြိုးစားပါမယ်နှောင်းနှောင်းရေးကြိုတင်ပြီးကျေးဇူးတင်ပါတယ်ညီ
ဒီချေ ये အဲ့မိမိလည်းမင်းညာနေမကောင်းလို့ပြောနေကြလို့လေအများဆုံးတတ်တာကျမပါသေးရှင်ဟုတ်မင်းတို့ကဖိတယ်ညာကျမပါသေးရှင်ဟုတ်ပါပေါ့နော်ဒီနေ့တစင်းကိုကြော်ဖြတ်ခြင်းအဲကောင်းစင်နဲ့ဆွေးနွေးကြတဲ့ချိန်မှာနားထောင်နေနေပေါ့နော်အဲ့မှာမက်ပြုံပြောရတာကြတော့သူကပြတ်မလွတ်မြစ်လို့ပြောရတာပေါ့နော်ပြတ်မလွတ်မြစ်လေးပြောရတာမှာဆရာကကြတော့ဒီနေရင်စရာမြစ်လေးကိုပြောရတာပေါ့နော်အမှပြတ်မလွတ်မြစ်ကကြတော့
ဘယ်လိုလဲခန်းစားလိုက်မိလဲဆိုတော့ဩဒါကိလေသာမြက်ပေါ့ယုံနာခန္ဓာနဲ့ကိလေသာမြက်နော်ဒီမြက်ကလေးဟာသူကဒီတိုင်းမဲ့လိုက်တဲ့စီစဉ်သွားတယ်ဆိုရင်ဘယ်ရောက်သွားမလဲဆိုတမုတ်တရားထဲကိုစီစဉ်သွားမယ်။ ဟုတ်တယ်ထဲကိုစီစဉ်သွားမယ်ဆိုလို့ဆိုရင်သူကလွန်မြောက်ဖို့ဝင်ခွင့်ရောအဲအဲ့ဒါကြောင့်ဒီကိလေသာယုံနဲ့မြက်ကလေးကဒီပေါ့နော်ဒီနေ့ရာဒီလောကတမုတ်တရားထဲကိုစီစဉ်သွားမယ်ဆိုလို့ဆိုရင်30တထောင်ဝယ်ခဲ့တဲ့ထဲနေကျွန်တော်တို့မလွတ်နိုင်တော့ဘူးအဲအဲ့တော့ကြတော့တကယ်လို့ဒီပေါ့နော်ဒီကိလေသာကြီးတောင်းမြက်ကလေးကခန်းချောက်သွားမယ်ဆိုလို့ဆိုရင်သူကဒီ30တထောင်ပေါ့နော်
ကျွန်တော်မှလည်းညီမလေးတကယ်ကိုလည်းနောင်နောင်လေးပြောတဲ့အရာကလည်းမတို့တတိထားမယ့်အရာတွေပါကျေးဇူးတူတင်ပါတယ်အခုဆက်လက်ရေကျွန်တော်ချီချူအားပေးမယ်ဆရာကြီးကဥက္ကမြမှာအရှိတူဆောင်နေရတာဟာနော်ဆရာကြီးတကယ်ကိုလည်းဆရာကြီးရောမမတေရောကာရဝပြပါတယ်ဆရာကြီးရဲ့အနှစ်ပြည့်တဲ့ဓမ္မမြောက်လည်းနားထောင်မှုအားလုံးအားဆောင်မြောင်နေပါတယ်ဆရာဟုတ်ကဲ့ကြားပါလားခင် ကြားပါတယ်ဆရာဆရာကြီးဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်ကတော့ပထမဆုံးဗာရင်ညာတွေပေးပါတယ်နှုတ်ဆက်ချင်တာပါအားလုံးကကျွန်တော်မျက်နှာလေးတွေကြည့်ပြီးမပြုတ်မြင်ရတယ်ကြာခုပြောလဲမပြုတ်မြင်တော့ဒေါ်စန်းစန်းလာမြင်ရတယ်ကြာနေလူတော့မမြင်ရသေးဘူးခင်ဟုတ်လားနှုတ်ဆက်ချင်တာအဲ့တော့မဝါတို့ဂျူးတို့ပေါ့လေဟိုတကယ်တကယ်ဘယ်ဟွာကြီးတွေပေါ့ ဒီကဲဒီကဲဟိုကြီးဒီပေါ့တကယ်တကယ်ဟုတ်ကဲ့မကျူးလဲမသိဘူးကျွန်တော်ကအလုံးနှုတ်ဆက်တာပါကျွန်တော်အလုံးသဘောကျလို့ပါသူတို့ပြောနေတာလေးတွေတကယ်တရားဓမ္မကိုပြောနေတာလေးသူသဘောကျပါတယ်ပြောတာဒါလေးကိုတည်းဖြစ်နေတာလေကျွန်တော်တို့ဒီခေတ်မှာသူတို့တွေ့ရတာလေးတွေအတော်ဝန်းတာပါတယ်ဟုတ်ကဲ့အလုံးတရားဓမ္မကိုဆွေးနွေးနေတာတရားရဲ့ဒါ အဲ့မြည်ရေစင်သွေးလေးတွေကိုကျွန်တော်တို့ကစိတ်ထဲမှာဟိုစိတ်ထဲမှာခန္ဓာထဲမှာရောက်ပြီးတော့ဘယ်လိုဖြစ်နေလာလဲသူကျေးဇူးတင်ပါတယ်ဒီဥစ္စာကလည်းကျွန်တော်တို့ဒီပွဲလေးဖြစ်လာတာလည်းဟိုပွဲပေါင်းမြောင်များစွာအညီအမျှသိပါတယ်ဆရာရဲ့ဒါဟို activity ပေါ့လေဆရာရဲ့လိုရလေးတစ်ခုပေါ့လေကျွန်တော်တို့စခဲ့တာကြာပါပြီလွန်ခဲ့တဲ့15နှစ်တည်းကဟိုလုပ်တယ်ဆွေးနွေးပွဲတွေလုပ်တယ် ပြီးတော့အဲ့လိုတင်ကြားရေးတွေလုပ်တယ်ပေါ့လေဒါကိုတင်ကြားရေးလေးတစ်ခုလို့ဆိုလိုက်တော့ကျွန်တော်တို့ကတင်ကြားတာဒီလိုရိုးရိုးတန်းတန်းတင်ကြားတာဆိုကျွန်တော်တို့ကတွက်နေတာဟိုတကယ်တမ်းတင်ကြားတာဟိုအောက်တန်းလေးတင်ကြားတာလို့ကျွန်တော်တို့ကဟိုဘယ်လိုမှမဟုတ်ဘူးကွာဒါကတော့ကြီးတင်ကြားရေးကကျွန်တော်ကဟိုဘာဖြစ်လဲဆိုတော့လူအတတ်ပေါ့လေလူကြီးတွေ ဘွဲ့လုံးအဲ့လိုပုံစံဟာအဂျူကေးရှင်းနဲ့လာနင်းပေါ့အဲ့တော့တင်ကြားရဘာဖြစ်လဲဆိုတော့အခုကလေဟိုတူဝေးဖြစ်ပါတယ်တင်ကြားရကျွန်တော်တို့တင်ကြားတဲ့ခါရတဲ့လူကွာကွာသူဘယ်လောက်ရှိတယ်ဆိုတာပြန်ပြီးတော့ပြောတာပေါ့အဲ့တော့ဆမီနာလို့ခေါ်မလားပန်နယ်လို့ခေါ်မလားဒါလေးတွေပေါ့လေဒီဥစ္စာအတော်မြင့်ပါတယ်ဘွဲ့လုံးဘွဲ့လုံးကျွန်တော်ကတော့ဘွဲ့လုံးဆိုတော့မာစတာနဲ့ PhD ပေါ့လေဒါ PhD level လို့အောင်းမိပါတယ်ဆွေးနွေးတဲ့လူတွေဘွဲ့လုံးနေလို့ကျွန်တော်အောင်းမိတယ်အဲ့လိုပဲကြီးတဲ့ကောင်းတဲ့လူတွေလည်းရှိမှာပေါ့လေဒါကတော့အဲ့တော့ကျွန်တော်ဒီဥစ္စာလေးဖြစ်လာဖို့ကလွန်ခဲ့တဲ့10နှစ်15နှစ်တည်းဆရာလုဆောင်ခဲ့တဲ့ဆရာရဲ့လုဆောင်ချက်တွေပေါ့လေဒါကိုတစ်ခုပြောချင်ပါအဲ့တော့
เออที่จ้าเนี่ยอารมณ์กูก้องหนึ่งเนี่ยเปล่าล่ะเออก้องเปล่าล่ะเลยเนี่ยตัวเราก้องมาเนี่ยจันโอ้ก้องมึงก้องนี่อยู่แล้วเนาะพี่มาเสพอยู่เปล่าเนี่ยทุกทีเนี่ยทุกทีเนี่ยดีดีแล้วเนี่ยมาจันโอ้รู้ว่าที่ติงใจมาบาลเลสโรที่ย่าหัวเลยเดี๋ยวพอไปเอ็มยันตัวเปล่าจังเลยมันดีกูจ้าเราเชียนนารีมูกเจียมเองอาเปล่าเนี่ยยังไม่สโรที่จันโอ้รู้เย่โอ้ลานาสโปลิจันโอ้รู้เย่ ปฏิเสธเองกูว่าเอ็มมาจูซาบิงาพลอยพี่ว่าไม่สุระเสียนี่ว่าพี่ว่าไม่สุระเอออดีตจุลยุศยาพันธุ์ที่เป็นอะไรเดี๋ยวว่าเออบาลเลสุจันโอ้รู้ว่าเป็นเอ็กทีฟแลนนิ่งจันโอ้รู้ว่าตัวนี้เดี๋ยวว่าเอ็กทีฟแลนนิ่งสุระเร่โอ้เลยดีวิชาชีพโอ้เลยมาสเตอร์ด็อกเตอร์แลนนิ่งไทม์สไตล์ตัวนี้เดี๋ยวว่าเออจันโอ้รู้คุยยังพี่ว่าไอ้หนูดูซะก้องสิงห์ไปเรื่อยๆตัวก้องหนึ่งเนี่ย เป็นลูกก้องเลยสุดตัวเลยนี่ยึดไปกังกูเรียบร้อยแล้วตัวเรฟเฟอร์เรนซ์ตัวนี้ล่ะบาลเลสโรนั่งงานยาสายเสียนี่เอาไปจันโอ้นั่งงานยาสายเสียนี่เอากูจันโอ้ว่านั่นเป็นลูกที่สุดอมมีบาร์เลยตัวตัวที่นี่เลยดีเลยจันโอ้เป็นลูกตัวเลสโรพอเสียกูน่ะพี่เรดีมีอยู่บ่เลยตัวเอ็กซัมเพลียมีเทม่าบาชีเลย อุบะกันที่เวกันชีเออมีเทม่าไลน์ดูท่านี่เลยยี่ยี่สี่ไวไลฟ์สโตรี่ไอ้ไวไลฟ์ตัวเลยดูดูสั่นแล้วฮะจันโอ้ดีเดียวชีไม่บีเลวเออชีไม่บีเราขันนักวิ่งไม่บีเลวขันนักวิ่งอยู่ยี่เนี่ยนั่งถ่ายตัวไลน์ดูยี่เนี่ยนั่งถ่ายเออตัวว่าอุบะกันที่เวกันตีนี่เลยเออไลน์ดูจันโอ้ว่าโอ้ วิลิดามาลูมาพี่เด็กกิลิดาวไลน์ดูเนี่ยนั่งถ่ายตัวเออตัวรู้มาเลยตีด่ากันตัวว่างารู้ว่าจะไปกันไม่เอาเด็กจะไปกันมาไหมนี่นี่เรื่องสุดตีด่าเออเดาใจเนี่ยบีโรมาใจเนี่ยเตะบีโรมาจูอันนี่ด่าเลวเดินไล่ตัวเลยตัวเล็กจะไปกันหัวกันตีนี่เรื่องปุ่นละมาไปเข้ามาเลยแค่เออจันโอ้ว่า มีสุราหัวกันที่เวกันสิเด็ดเวกันมากี่ลิตรเลยสิเด็ดหัวกันมาในบ้านนี้สิเด็ดบ่เลยไลน์ดูสุราจันโอ้รู้เอ็กกี่ลิตรรู้ว่ากี่ลิตรรู้รึมั้งตีทำลูกดาวโลมาโดดามัวฮารุเลยมั้งตีวุ้ดรู้สิเทม่าเด็กคุดกรอพี่นี่เรื่องสวัสดีเลยเออจันโอ้ว่าโอ้จุ่ยเรื่องจุ่ยเลยจุ่ยจุ่ยบาร์เลยเออดาลิโอจุ่ยจุ่ยบิดออกมาหัวกันสายเสียเรื่องเลยโอ้ ตัวเอกเบสยามันเนี่ยว่าอุสระจันโอ้เนี่ยน่าเลยไล่ไปเลยไอเดี๋ยวมาเสียกามีมองทูบยาเลยเนาะมีมองทูบยาเราหัวกันดีเวกันหัวกันดีเวกันเนี่ยเราจะจ่ายยี่ยี่ส่วนไลน์ดูทันนี่เลยไลน์ดูทันนะงารุกูขันนายลูกเว้ยขันนางาบายุนนันบาดายูทูบยาเด้ไอเดี๋ยวมากิลิดาลูไลน์ดูทันนี่เด้ โอ้ที่ไลน์นี่เบลูจ่ายอุปชามาเลยสุราลีอยู่เลยเสียมีมองทูบีอาด่าเลยดรอกเอามาเลยทีละเออจันโอ้ว่าไอเทม่าจูว่าเบียวเลยเทม่ามาสุดูเบียวอะไรดรอกเอามาเลยตัวเล็กชิดมาโอ้ชิดกูชิดเดสุราตัวเดียวเทนี่จีเน่บ่เลยเดียวเทนี่จีเน่มีจีนี่เดียวเทกูรู้ไม่อยากกูละทำไปเบียวเลยตัวเออที่เนี่ยกูรู้ไม่อยากกูละสุร รถสั้นๆล่ะมาเบียวนัวเลยสิครับพี่ดาร์เออจันโอ้จันโอ้เบียวหรือล่ะที่มีกูกูเมื่อสุดจันโอ้รู้ไหมกันที่เบกะมีกันยี่บ่ไลน์บูทันนี่เลยยี่กิลิดารีบ่เลยเออตัวกิลิดารีอู้จันโอ้มีจีซีนี่เดี๋ยวลูกยงจีบาร์เออเราจูอาบาลูกูเมื่อสุดบอกเลยบาร์ทัลี่ตัวเราเข้ามาเลยจูอาเบียวหรือล่ะ ชีเดียบยี่สิบเนี่ยเนี่ยโอ้ดูกูดูกูติดดงเรื่อยเนี่ยพองเพื่อบีโร่ยันเทบีโร่กูอ่ะไม่ปุ่มยันเทเรศว่าดูเส้นยี่มาเนี่ยที่นี่มาจันโอ้รู้ว่ายันเทเรศว่ากูอ่ะไม่กูอ่ะมาโดดดันเนี่ยกูรู้มียันเทบีกูอ่ะมาสรบ้านเนี่ยกูอ่ะไม่เลยสรบจันโอ้รู้ว่าดีดีตัวแกกี่ลีดาวโร่เนี่ยเนี่ยเนี่ยดูเร่อะไรมาพองเพื่อเรดูพองเพื่ออะไรไปเลยอ่ะ ไอ้มาเส้นเลี้ยงพองเพื่อไหมไลน์ดูขันเนี่ยด่าเลยไลน์ดูขันเนี่ยสรุปจันโอ้รู้ว่าปานนี้นั่งสาวสาวดูเล็ดรอตีนี่บางวิธีละที่มาเส้นเลี้ยงกูอ่ะไหมประมาณแม่ดูดีอ่ะแม่ตัดดีอ่ะแม่อะไรเย่
mess to read the gate, three woodia, pinya, sure the gate, and heavy guam, piladman, pinya, volley, early in a guamelo, genoa, a juan, if you are do chum, your red, a little coma, eh? Now, you know, my bum volley. My junior, no, do I to wear Jesu de Mare, Barons of Dua de Gay, oh, how new, who lose in any a yaw, a chagan, if you ma. And so, Yavagan, if you all go see a master, who be seen at a daily, let you better to come, right? No, we do something like connect my beauty. My being your room, my being a wake up, wake, wake, oh God, John, be over, and my maradilla. So, no, do a palace or where was a look, my milk, the other. Milk, yes, Rabba, Mam Lube, Kilizari, milk, or a milk dava. Look, dead, the other, General. Dana, Dana, what will loan him, Melu, Dana, let's look, we don't look at the other. My mumu, Dana, then Osunja, Levanja, Vido, Osuma, muted, Hepsidova, and Malum, mute the Azra, Bauna, the other, the leader of Comare. And Mawa, Mawa, you're a lady, Drocomare, and Mawa, you're a lady. Tania, well, oh God, Tama, Bum, you're the Ruba, Villa, Sueline. And oh, Dalide. Now, Mawa, two years over, and Obiruma, Dosansala, Canarankana and Yura of Palace, Lova Doda Moha, Lova Doda Moha, Dali, Lu Jones, or the Pagan, your John Bolidi, Genorua, where all gas, Nitema, Yishim, and where all gas, Shishima, Shimawa, Ero Dosansala, Semaito Sana, let Dali, where all gun and Dungara, Nitema, where all gas, Pili Daria, Genorua, Yishim, Who can I'm a pianist? She have your ruby. Pilida, Lova Doda Moharia, Tania Le Viroma, General Lova Doda Mohane, a pianist. Ero the through science here in Yogale, Chisalane, Mabile Resalani, Tale Lova Doda Moha, Vilu, Copche Chavir, no soon, you know, the lovely neve to Neneshi Domajolu, and General No Sabare, Lubio. Okay, Vasian, see how the carwa be barret, the shichama vasi. You don't sell a bido, Nimali eva, no? Near a maru api needed my eva. No, take over it. Okay, see, I did a gua, see, I some see a mamma alone at the mummy to me, alone, oh, mingalava, look, no somebody, she. Male, go my idea, tande a mijiu, a mule, you chatan to avon lady, day out the music, your toja, chamale, pioche, and a sick lady, peep you. Chama shoot only and it wins soon with up to parish. I go meet the same or all, meet the same of Chacho James or Chamaro, Chama shoot on if you meet the same or kill it on it. Things are chimare. ကိလေသာဆိုတဲ့မြကြီးကိုဘယ်လိုဖြတ်ကျော်ကြမလဲပေါ့အလွန်ရေစီးတန်လာတဲ့မြကိလေသာမြကြီးပေါ့နော်ဒါဟုတ်တိဟိုဖြတ်ဖို့ဆိုတာကျမတို့လိုရိုးရိုးပူပူစင်တွေအတွက်ကတော့ဒီကိလေသာမြကြီးကိုဖြတ်လဲမဖြတ်နိုင်ပါဘူးကျော်လဲမကျော်နိုင်ပါဘူးကျမတို့ကဘယ်လိုဖြစ်နေလဲဆိုတော့အာယုံနဲ့ထွားရပေါ့နော်တိုက်ခတ်တို့တို့ပြောလိုက်ရရင်တော့အာယုံနဲ့ထွားရတိုက်လိုက်ရင်မြင်စိမ့်ဖြစ်လိုက်တယ
Laitane. We did not counsel net, Kanza, may say the na, Kayagan, Wazigam, no canine, a twin sisso Laitane. Kamia be Kilita, Mijida, who see when to our roll. Upaman in a beyond line, Jamaludia, Gumi and Lay. A do look like that, Tinya. A do bear look like that, Tinya, and Ubada. I look like Dan, Lare, Malabu, Babu, Malamati, Ware, Paine, Chinkong, Macau, Chandare, Sinere, Ari, Asa, Ari Harin, the Kare, with an ah, Kanza like you. With an ah, Kanza like that, Dine, say the na, the Kare Kayagane, Kayagane, Pio, me, Alu, say so be like Kayagane solution. Say so be like that, was he gane up your harin, say so be me. Menogane, a pondrani, jauni, polam, and menoganema. A line let lare pony polam, a wine let ware pony polam. May say I bones and a pione, a kuchamalu bones and mulipo. A little pondran lady pony. And as a regime or jamarua, ubo, kilita, now quemujau, the kilita, mijido, mochin, and your parol. We met Rila to Rogambo, you did, my dilumapo, to go.
อายุเนี่ยตัวอ่ะไต่ไล่ตาเนี่ยตะคาเนี่ยโอ้นี่ตัวมีไส้ปิดไล่ตาเนี่ยมีหน้ายาวจ้าเองอะตันนายเองอะนั่นสู้ว่าอุปาทานโกมะกะติญญามาตรุเยติญญาอีอ่ะอำนกันติญญาอีဖြစ်နေတာโอ้အဲ့တော့အယောင်းနေအတန်းနေအနဲ့နေကရုပ်ပဲတည်နေတာနမ်းပဲဆိုတာအကြောင်းကျိုးပဲဆိုပြီးသူကပြီးသွားသူကအဝိစာဆိုတဲ့ခေါင်းကနေဖြုတ်ချပြစ်လိုက် จมารุโบลิงกะซาดโลบ่ไถกะนี่คาเรคางโหไถไล่ตาเนี่ยไฉกโกปิดไล่ตาเนี่ยอารมณ์แลอ่ะดโลบ่เนาะอะไรอวิสสาคางโหฉู่ฉไล่เนาะตีเลตาสู่ราเนี่ยเลยบ้ามาลากุไม่อ่ะลากุไม่ได้จมารุเหมียวเสียกิเลตาแล้วไม่ရှိอูบ่เนาะกิเลตาฉုတ်တယ်ตัวกั่นแล้วฉုတ်เออแต่เจ้าหมูโหลตัวอ่ะโหบะโลပြောอ่ะมั้ยဆိုกิเลตา ตาโซ่แล้วเมจิ้งไม่ใช่มาဖြတ်เสียแล้วไม่รู้จ่อเสียแล้วไม่รู้ปะเนาะเอ้จม้าสู่จ่อเนาะโหไม่อยากดีไม่อยากรู้ดิจ่อเลยบะโลผิดเนี่ยแล้วสอมีนไส้ผิดไล่ตาเนี่ยติญญามาឧបทานกัดไล่ไปแล้วนี่ถ้าเกิดพวกกูตัดตัวอยู่นี้เนี่ยโหรู้ผิดผิดตัวเราเนาะเอ้ผิดผิดพี่တော့มาอาดาลูหมอกูลูหมอกูปုံตระนเนี่ยอย่างนี้เอ้ไอ้โหลမျိုးนี้ติไปไล่ได้คาจะเปลี่ยนเนาะนี่ตัวคาตะดีเลอ่ะตะดีเลเนี่ยสอ อุบาทานลาลุไม่อย่างเอ้อแล้วก็ดีอุบาทานဆိုတော့กิเลสตามีจี้ကိုจม้าอ่ะแหละไอ้ดีติญญาอธิยောက်ตัวได้หลูอ่ะแหละบ่เนาะโหจ่อเสียแล้วไม่รู้ဖြတ်เสียแล้วไม่รู้ปอนเนาะดีโหลนี้ผิดตัวเราจม้าอ่ะนี่ซึ้งซ่ามีดาปอนเนาะอ๋อแต่เจ้าหมู่แหละมีดิซินเนี่ยตูได้เสียอี้เสียปัญญาတွေကိုย่าอยู่ပြီးတော့ဘဝတဲမှာ အတုံးချခွင့်ရပြီကိလေသာတွေကိုဖြတ်လဲမဖြတ်ရဘူးကြော်လဲမကြော်ရပဲနဲ့ဉာဏ်နဲ့ဖြတ်တန်းခွင့်ရသွားလို့ဆရာကြီးဒေါက်တာဂျေဒေါက်တာဆိုးလွန်လည်းဒီနေရာနေပြီးတော့ဂျေဆုအထူးတင်ပါတယ်ရှင်ဂျေဆုပါမမအေးဆက်လက်ပြီးညီမလေးဆိုစင်ကာပူကနေအားပေးနေတဲ့ညီမလေးဆိုဖိတ်ခေါ်ပါတယ် โอเคဆရာကြီးနဲ့တကွာဆရာဆရာမများဓမ္မလေးဆွေများအားလုံးမိလာပါတကယ်တော့ရန်ကုန်ကဆရာဆရာမများအားလုံးဆရာဆရာမကြီးများအားလုံးကိုချီးကျူးတာပါတကယ်ဒီကောင်းစဉ်လေးကအစပေါ့နော်တော်တော်လေးကိုကြားဆန်တာပေါ့မြစ်တစင်းကိုဖြတ်ကြော်ခြင်းအားလုံးပြောသွားကြတာကတော့အားလုံးနဲ့ချီးကျူးနေတော့လေဟိုဝင်ပြီးတော့ချီးကျူးတာပါအဲကျွန်မကြားတော့ဗာလီပြောခြင်းလဲဆိုတော့ဆရာပြောတဲ့စကားလေးပါပဲမြစ်ကိုသွားကြည့်လိုက်တာဘ
ကျွန်တော်ပဲပေါ့ကန်တဖက်ရှိရပေါ့နော်ဒီလိုကျွန်တော်တို့ကလည်းမြန်မာလေးလူပေါ့နော်ခေါင်းကလူလားလက်ကလူလားပေါ့နော်ဆိုတော့မြင်းနဲ့ကိုယ်နဲ့ပါရဲဖြစ်သွားတယ်ဆရာသဘောတရားကိုမျက်စိရဲ့အဲ့လိုလူမြင်လိုက်တာပေါ့နော်နောက်တစ်ချက်ကကြတော့မိကလည်းအဟန်တားဖြစ်တယ်ဟာလားတခါလေကြပြုံးလို့သဘောပဲကန်းကိုသွားစားတင်ရမှာဒီနေ့ကြည့်အဟန်တားကြီးအဲ့လိုပဲကျွန်တော်တို့ကလည်းဆရာလေးဒီဟာလေးပြော
ไม่รู้เชียงลุกเนี่ยลุกในเนี่ยเนี่ยเลยอ่ะนี่วิ่งลุกตัวเลยดีกว่าคู่ตัวเลยยากเลยเสียสนาลีก็ไล่ด่านเลยเป็นยามาสุดคู่ตัวเลยยากเลยสวาลีเลยเสียคนอาเซียนยากเลยเนี่ยสิ่งเนี่ยน่าจะรับมาแล้วก็จะรอเสียเนี่ยน่าจะเรียน มาเรื่องยีลูกเอ๋ปอนะมีเอ๋ว่ากันในเวสเซนตัวละกี่ลีตันเนี่ยไล่ตันเนี่ยฮัลโหลอ่าใจไล่ตาแต่พัฒน์เด็กวันนั้นมาใจผู้สูงเชิงภาษากับพ่อผมเนี่ยมันตีว่าจะขาดไปป่าวอะไรเด็กเออจะมาเรื่องยีลูกชัดเจนไหมซาปอนะซันเตย์เองก้าวมาลาปอนะป่าวรู้สึกว่าคุยว่าเสียเอ๋ยังไปถ้าไปถ้าเรื่องยานี้เนี่ยปอนะคุยยานี้พี่อังกฤษจะดีก็จะมาเรื่องยีลีตานี่ซันเตย์ไล่มาตานี่ลุลัดเดนยานี่ยาตอนนี้เรื่องยานี่ฮัลโหล แอลูมิโนดีดอทักษะสวยนี่ได้บ้างโอเคอารมณ์เบี้ยวจ้าอะไรอย่างนี้จะมาด้วยไงเลยอุดได้เลยอยากยิ้มอะไรเลยไงเลยอยากมาเลยนะที่สุดจะมาเลยเด็กเจสุดจะมาเลยนี่มาเลยแต่มาดูด้านที่ยังมีเนี่ยส่งยีเนี่ยยีเนี่ยดูส่งเส้นน้ำมีมือเป็นเนี่ยแต่แกยีเนี่ยโจ้จะอัดทุกอย่างสันต์เช่นลูกเสียเลยจงใจเกเรตัวเจ้าสูรีเลยตัดดีไปเลยเด็ดตัวเจ้าแต่ไหนเนี่ยยีเนี่ยเลี้ยเนี่ย ที่เกี่ยวกับชูซาบิสันต์เป้าหมายสลับไปด้วยนี่มาเลยเชอร์กูเนาะเชอร์ยี่เปียวบ่าวนี่มาเองเสียยี่ตะก้าเสียเสียมาอ่านลงแต่มาไม่สวยมาอ่านลงมิงกลาวาเช่ติชาซันไม่เลี้ยงดีกองจะมาวีติชาพยองไปเลี้ยงดีกองจะมาวาติรู้สุดทางมาเลยเช่ที่สุดนี่มีแต่สิ่งอี Piajo Jin Sure, Siamayu Juye Hali, Gangsen Alma, Takeko,
ကျွန်တော်တို့တွေဒီတရားလဲနာရတဲ့အတွက်မိတ်ဆွေကောင်းတရားနာမိမိကိုယ်တိုင်လဲနှလုံးသွင်းတက်မှတ်ခြင်းဆိုတဲ့ဒီကောင်းစင်လေးတွေအောင်မှာပြောရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်အန်ဒီဝန်နူရောပေါ့နော်ပြောသွားတဲ့ဟာလေးတွေအဲ့ဒါလေးမှာကျွန်တော်တို့တွေဒီဟိုမြတ်စွာဘုရားအလောင်းတော်ကစေနကမင်းသားပေါ့နော်အဲ့ဒီတတိဝရိယတွေနဲ့တကယ်ကိုအိန္ဒြေတွေဘိုးတွေနဲ့ပေါ့နော်ကြော်ဖြ
ကျွန်တော်တို့ကမမတို့အားလုံးနဲ့ဓမ္မမိတ်ဆွေများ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 အားလုံးနဲ့
tin pe lo pinya ye ta khu nei ne chano ro de thi a son na pa lut pi ro myesi ma pri pra so de mit te we ko chano ro tin ka ya de atwe a son na pa ma shi ni de a ya le de ma chano ro de thi a le lan ko shao tat la nai ga ba de di myes so de a ya wo chano myat swa phya ni pi ro ta le wo pyo de a kha ma so yin tantaya we o ka so pi ro ma pyo de a kha ma chano ro de ye Tantaya Rema Lenny, the Akama, Sayaga, Tinoro Kanangabagu, Nitaku Nepio the Lube, Tinoro Kanangavati, the Bawa Tayajia, Petare, Kanangavaga, Nagoregua, Long Nera, the Bawa Tayaya, Erago, Tinoro Rega, Nesina, Nakao Shaku, Say Sure, Ajarine, Tapiro, Loba Dota, Moha Sure, Hitch Chalbama Sire, Ayama, Tombane, Tinoro, Legere. Era jamu, a cool nene, tenororia, loba leu, saya, sunda on tempere akama, tenorore di, loba somido, a loba leu, jagere tue, di achang de ya lerico, ten sila nangevare, di misore a yama, tenorurega, kuyenle, yome, makuyenle, yopa me, sore, dime, palules, un nagorequa, the bawa diaria, lounded it, dim ye giale, nagorequa, cancha on low line. โอเคပါဘာပဲပြောပြောငါကျွေးရဝတ္ထုကိုအကြောင်းပြုပြီးတော့လူတွေများဤတမန်နဲ့တဝင်းမောင်းနေနဲ့တွေ့ကြလို့ဂျေဆုညားပါတယ်ဆက်လက်ပြီးတော့စာရေးဆရာမကျူးကိုတောင်းကြီးရဲ့စာရေးဆရာမတော်ကြီးရေးဆွေရနေပြီးတော့ဆက်မှာပြီးတော့ချစ်ဆော်ပြီးတော့အားပေးပါမယ်အဲ့တော့ကျမတို့အဖွဲ့လေးကဒီနေ့စကားပိုင်းလေးကလည်းမိသားစုရဲ့စီလုံးညီညွတ်ခြင်းကိုပြပါတယ်လက်မှတ်ကဏ္ဍတပေါ်ဒုက္ခပေါ့နော်ကျမတ
ဟုတ်ကဲ့ပါရှင်ဆရာကြီးနဲ့တကွာဆရာဆရာမများအားလုံးမင်္ဂလာပါရှင်ဒီနေ့ဟိုပါပေါ့နော်ဆရာမကြီးကျူးရဲ့မြစ်တစင်းကိုဖြတ်ကျော်ခြင်းဆိုတော့ထောင်းစင်းလေးနဲ့ဟောပြောသွားကြတာအကုန်လုံးအရန်ကိုတော်ကြပါတယ်တောင်းစီနေအောင်တယောက်ပြောသားရင်ဒီမတို့ပညာကြီးက အများကြီးတို့ပါတယ်အလုံးလေးယောက်စလုံးအလုံးတော်ကြပါတယ်ဆရာကြီးရောဆရာကြီးဦးအောင်ကြီးရောပါတို့ရောထပ်မံပြီးပြေးဆွဲလိုက်တယ်ဒီမတို့မှာပညာတွေတကယ်ကိုအများကြီးတိုးပါတယ်ရှင်ကျွန်မအချိန်လေးနည်းနည်းလွန်နေမှာဆိုလို့နည်းနည်းလေးပဲပြောပြခြင်းပါတယ်ဟိုကျွန်မတို့လေးဒီဟိုပါပေါ့နော် 74မှာဒီအောင်ပြီးတဲ့အချိန်မှာချက်ချင်းအလုံးမဝင်ရပါဘူးရှင်ကျမတို့စောင့်ရပါတယ်ဆရာဝန်တွေကလေအဲ့ချိန်မှာကျမတို့က ရွှေကျဲရဲ့မှာဝဲရှိပါတယ်ရှင်အဲ့ရွှေကျဲရဲ့ဝဲကအင်မတန်လူစားပါတယ်သူကအသေးပြောက်တွေများတယ်နှစ်တိုင်းလဲသူကဟိုပါပေါ့နော်စက်တမ်ဘာမှာဒီဟိုပါပေါ့တော်တလင်းလာပြီမှာလှေပြိုင်ပွဲတွေရှိပါတယ်သူတို့အဲ့ဒီဝဲကိုရှောင်ပြီးတော့ပေါ့နော်ဒီဟိုလှေပြိုင်ပွဲတွေကျင်
when we are already, you go there or so there, but not the tribute of Jali, but not a little so imbuing a day, and Wema. The Belt Nishida Barish, a group your nature at Tema, discuss your marriage, all of your daughter at Tema, Tania, where Ogas or Tema, she did will me marry, Ama, the Mori Varia, Santa Dome Solution, the way of Shawaba, the way are the Sibakam Nama Nibare, Suja, Pia, Chi and Ali Mabono, as it were, Santa, we are Nibro, who already less to Avare, and now Yelpi Solution, Bambiro, the Nigo. ဖြတ်သွားဒီဝဲဥပကြော်ပြီးတော့မှဖြတ်ပြီးတော့ဒီလွတ်အောင်သွားရတာပေါ့เนาะအဲ့ဒါဆိုလို့ရှိရင်အင်တန်ကိုကြောက်စရာကောင်းပါတယ်ရှင်အခုဒီကျမတို့တွေကဒီတရားဓမ္မတွေနားကြားလိုက်တဲ့အခါမှာတော့ကျမဘာကိုတွေးမိလဲဆိုတော့ခုနကတည်းကပြောသွားတဲ့အချိန်မှာဒီဝဲဥကကိုကြော်ဖို့ဆိုလို့ရှိရင်ကျမတို့တွေကဒီသတိဝရိယသမာဓိပေါ့เนาะပညာတွေနဲ့ဒီခုနကတည်းက ဒီမောင်းတော်သူများတွေကလည်းဒီပညာတွေနဲ့သူတို့သတိဝရိယတွေနဲ့ဖြတ်တန်းပြီးတော့ဒီဝဲယူဖြတ်ဖြတ်သွားကြပါတယ်ရှင်အဲ့ဒါကိုကျမတို့တွေကလည်းဒီကျမတို့တွေဘယ်လိုဖြတ်တန်းကျော်လွှားမယ်ဆိုတာကိုဆရာမဆရာမများဆရာကြီးရစာပြောပါတော့အမျိုးမျိုးပေါ့เนาะမေခင်ဖောင်းခန္ဓာ၅ပါးကိုဖောင်းဖွဲရမယ်လို့ယက်နေလို့လက်မဖြစ်ဘူးဒီအားထုတ်လို့ရှင်လည်းမျောသွားနိုင်တယ်ပေါ့เนาะအမျိုးမျိုးဟို တို့ပါကြောင့်ဆရာတော်ကြီးဟောတဲ့တရားတွေအစကျွန်တော်နားရတဲ့အများကြီးကျွန်တော်ဟိုပညာတွေတိုးပါတယ်ရှင်အဲ့ဒီအတွက်ကျေးဇူးများကြီးတင်ပါတယ်လို့မင်းရောက်ဆွေးနွေးခြင်းဖြစ်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ခါရဝပြုပြီးတော့ဒီနေ့ကျွန်တော်ပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ခုနကကျွန်တော်တို့ပြောခဲ့သလိုပဲမတ်ကျူရဲ့မြတ်တဆင်းကိုဖြတ်ကျော်ခြင်းကိုအကြောင်းပြုပြီးက
look at the boy. Tini, the Lord of Rivali, Ujade, Twachate, Tomaru Buam, Takeo. Oh, a sad so we see them nip in the chat, damn hope in it. Nyan so mamati, Yotago, Nico, a leal like the Toram hope in it, and Yan so Najamaru, Buaki, and Yabi, Sienna cut the Nyan out, Josan and Jabba me, look, Yonchi Bale, Erodini, a canama, Jesus didn't take their book with it, alone, Najama, Jesus de Mare, said Lepi, a canamu pite, see out, Jimmy, Jama, said Lepi, and Ovalupare, see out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 , Jesus demarai mama sahih, permauzwa lucian seni pajawe asih. Kalau tu dosu ini, mana dia Jesus ye? Umau dengan dosu ini, mitazu mah, mahatar mah suri kat zat mahyo. Sebenarnya kereta ini sedang tuai, lumi tetapi ngar tahun je. Selebihnya, apa dosu yang kau dosu ngah? Cumi awa Jesus ye? Kau ni ni luai masan san mian mitazu senggupu mah, mahatar mah suri kat zat mahyo. Transfer mana visa dia lumi tetapi je. Selebihnya, dalam nama Isya Wood Ma, Mahatma Zodikar Zat Mayu berbunyi kereta ini sejauh. Selebihnya, udahnya, kalau ada kini muda zuma, kini adalah natau nasional ma, jaya do, tunggal tunggal jauh, mengelar ni pale suci. Mahatma Zodikar Zat Mayu, transmovane muda terdetiknya, saya ini juga usulnya, mabuza terdetiknya. Selebihnya, ukuran tri. Tolong ya kemau bida zuma, madar ma dori kada saat emayu transformane mizer terdengui nanti je. Selebih itu umian tu bida zuma setiaji doa usulnya terma buza nanti je. Madar ma dori kada saat emayu transformane mizer nanti je ada gol tu dan bawa he. Kami semua taru umur nanti gue jawab ya. ตาดูตาดูตาดูเลยพี่เราจะนั่งดูธรรมะสกาวเองกูมีอะไรนั่งมีมาธรรมะไม่ใช่เนี่ยกูมีแต่อยากแข่งกูเลยเช็คดูตัวเดียวเองเจ้าหนูรู้ซึ่งมีเดี๋ยววันนี้ใช่ไหมมีเมียมีเงาไหมที่เอาใจพี่เรากูมีวุฒิบาร์เลยถ้าเกิดเราจะนั่งดูดีไม่รู้ละอะไรกิจการที่มาสรุปเช็คดูตัวเองเอาไว้เบื่อกูมีแต่อยากแข่งกูเช็คบาร์เลย เราก็เสียใจเนี่ยที่อารมณ์เนี่ยเสียใจอยู่ลิซาโดอาเทียนะดูมันเนี่ยที่มาเลยยี่จีเด็กเสียใจเนี่ยที่มาเลยลูกซึ่งวิดีโอเลี้ยงผู้น่าบีบาลูไม่ได้ใช่กันหรือเปล่าเลยอะไรลูกซึ่งวิดีโอผู้น่าที่มาเลยเจ้ารู้ว่าดีอารมณ์ว่ามีเดือนเนี่ยมีอารมณ์ว่ามีเดือนเนี่ยด้วยเราเจ้ารู้ดีมาไม่ใช่อารมณ์กูเนาะลิซาโดอาเทียนเรามีเดียดีที่อาร์ตมาสุนิจเนี่ยเรื่องนี้จ้าที่ดีเลยเนี่ยเช่นยี่นี่แรงเบื้อเจ้ารู้ว่ามีเดีย
messenger group ဒီမှာလည်းအသေးစိတ်ကိုကျွန်တော်တို့ကကြီးညာထားပြီးပါတယ်